ဒီနေ့ဓမ္မသတ္တဝါလူကိုရောစိတ်ပါဓမ္မခန္ဓာကြပါသည်လို့နှုတ်ခွန်းဆက်မေတ္တာပို့တာရင်ဒီနေ့2003ခုနှစ်စက်တင်ဘာလ3ရက်မကွေးမြို့ကရုဏာရှင်များနိုင်ရင်ကြီးမှုအသိရဲ့တနည်းကြီးနှစ်ပတ်လည်အသိမှဓမ္မဒါနတရားအစု အမတ္တဒါနအမြဲနိဗ္ဗာန်အတူဓမ္မဒါနပါပိဿတုတို့ဤရလလို့အမည်ပေးထားတဲ့တရားတော်နဲ့ဓမ္မဒါနတရားအတူပြည့်စုံမှဖြစ်ပါတယ်တရားသူရှင်အနေနဲ့တရားသူမသိသိခင်တရားသူခံပုဂ္ဂိုလ်များအနေနဲ့တရားသူမခံယူခင်တရားပိုင်ရှင်ဖြစ်တော်မူတဲ့သဗ္ဗေနိမြတ်စွာဘုရားရှင်ကိုတို့ဘုရားရှင်ရဲ့ อรหันต์กุณโฑปวงญาณชินชื่อสวดสิกขุกุโสจะยาอารมณ์แม้แล้วที่ทําให้เราไล่ส่งจ้าบาอรหันต์กุณโฑเนี่ยชื่อเป็นตัวမျိုးตัวမျိုးกูจะเข้าสู่ฌานได้บาเมกูจะเข้าใจนี้ได้3รอบปวงญาณจะยาบาเมอรหันต์กิเลสตาจิตสนอมุโดเมสวาพะยา ဆရာရှင်ရဲ့အရဟံဂုဏ်တော်ပေါင်းများစွာပြီးဖြစ်တဲ့အတွက်လက်ဥပဒေထားတာလေးကိုချထားပြီးတော့မျက်လုံးလေးကိုပြင်မထားပဲဖွင့်ထားပြီးတော့ထိုင်နေရတဲ့ပုဂ္ဂိုလ်နဲ့ပုံစံတစ်မျိုးကြောင်းရောပုံစံတစ်မျိုးကြောင်းပြီးတော့သက်တာတဲ့ဣရိယာပုဒ်နဲ့ချမ်းသာစွာတရားများယူနိုင်ကြပါသည်ဒီနေ့ဟောမယ့်တရားကောင်းဆင်တာပါတယ်လေ ကောင်းစင်ကပေးဆက်သူတို့ဤရလရန်ကုန်မြို့၌ဤမှုအသိရဲ့နှစ်နှစ်ကြီးနှစ်ပတ်လည်အိမ်မှဖြစ်နေတရားကျော်သူအကယ်ဒမီကျော်သူပေါ့လေတရားကျော်သူကသူရေးထားတဲ့ဆောင်းပါးတွေရေသူဇနီးရှင်စီွက်ရေးထားတဲ့ဆောင်းပါးတွေရေစာရေးကျမ်းမှာတမ်းမြောင်ရေးထားတဲ့ဆောင်းပါးတွေရေ တခြားစာရေးကြတဲ့ရေးထားတဲ့ဆောင်းပါးတွေရေစုပေါင်းပြီးတော့စာအုပ်တို့ထုတ်ချင်ပါတယ်သူတို့ထုတ်မဲ့စာအုပ်မှာအရှင်မြတ်ကမှားစာရေးပေးပါဆိုပြီးတော့တရားကျော်သူကဥစဉ်ကိုလာလျှောက်ပါတယ်ဆောင်းပါးမောင်ကြီးရဲ့စာအုပ်ကောင်းစဉ်ကဗာလဲလို့မေးလိုက်တော့ပေးဆက်နေသည်များပေးဆက်နေသည်များဆိုတဲ့ကောင်းစဉ်နဲ့စာအုပ်တို့ထုတ်မဲ့
ပိဿာနေပြီများလို့ကောင်းစဉ်စက်ထားပြီလေအတွင်းထဲမှာတော့ပိဿာနေပြီများဆိုတဲ့ဆောင်းပါတစ်ပုဒ်မှမပါပါဘူးဆောင်းပါအလုံးကိုခြုံငုံပြီးတော့နာမည်ပေးထားတာပေါ့သူသောကပိဿာနေပြီများဆိုတော့အမှားသာရည်ကြည့်တဲ့အခါမှာလေပိဿာနေပြီများဆိုတဲ့သကလုံးလေးကိုပဲခံစားပြီးတော့ညင်မြတ်သောပိဿာခြင်းဆိုတဲ့ကောင်းစဉ်နဲ့အမှားသာတစ်ပုဒ်ရည်ပေးခဲ့ပါတယ်ဒီနေ့တရားဝဲကလည်းနာယေကြီးကိုအသိရဲ့တနည်းဖြင့်ပြပတ်လည်းအထိတ်မှတရားဝဲဖြစ်တဲ့အတွက်အဲ့ဒီနာယေကြီးကိုအသိရန်ကုန်မြို့ရဲ့တနည်းဖြင့်ပြပတ်လည်းအထိတ်မှဖြစ်တဲ့ထုတ်ခဲ့တဲ့ပိဿာနေပြီများစာအုပ်မှာဥစဉ်ရေးခဲ့တဲ့ညမြတ်သောပိဿာရှင်ဆိုတဲ့အမှားသာဆောင်းပါးကိုခြေခံပြီးတော့ပဲတရားတော်ကိုဟောမှဖြစ်ပါတယ်အဲ့ဒီအမှားသာဆောင်းပါးလေးကိုပဲခြေခံပြီးဟောမယ်ဆိုပြီးတော့ရန်ကုန်ကနေပြကံညောင်းပေါ်လေညောင်းလေးစိတ်အသွာလင်းရင်ပေါ်မှာအဲ့ဒီဆောင်းပါးလေးတစ်ထောက်ပြန်ဖတ်လေးစိတ်ကညောင်းလေးစိတ်ကနေဒီနေ့ကြောင်းမကွေးကိုအလားကားပေါ်မှာဘာကြမ်းလေးဒီကျွမ်းရင်ကောင်းမလဲဆိုပြီးတော့စဉ်းစားအစအဆုံးလည်းမစဉ်းစားဖြစ်ပါဘူးဒီနေ့ကြောင်းရောက်တော့အထက်တန်းကျောင်းကျောင်းရဲ့ဦးဇင်းတို့ပညာရှင်တို့သောက်ဆုပ်ခဲ့တဲ့အမတ်တည့်ခြေကပညာအထက်တန်းကျောင်းရဲ့ဦးဇင်းရဲ့မယ်တော်ကြီးအလုပ်လုပ်ခဲ့တဲ့မတုံးချင်းကမိသားအဲဒါကြောင့်ရဲ့အဲ့ဒီအကြောင်းဒီအကြောင်းမှာကလေးတွေကိုဩဝါဒတရားဝယ်ဟောပြီးပါဆိုပြီးတော့လမ်းမှာကျူတဲ့ဘုရားစီးလျှောက်တာနဲ့နာယီကိုမှုသင်မှာဟောမဲ့တရားမစဉ်းစားနိုင်တော့ဘူးကလေးတွေကပြောရကောင်းမလဲလဲစဉ်းစားဖြစ်တော့တယ်နော်အဲ့တော့ဒီနေ့ပါဟောရကောင်းမလဲမသိဘူးပိဿာသူတို့ဤရှာလတ်ပိဿာရဲ့ရှာလတ်ရဲ့ကောင်းတဲ့ပေါ်တို့တော့ဟောကြည့်ရမှာပေါ့လေနော်ကောင်းတဲ့ပေါ်လာတယ်လို့စိတ်ထဲပေါ်လာတယ်လို့ပါးစပ်ထဲတိုးလာတယ်လို့ပြောကြည့်ရမှာပေါ့။နိုင်ဝက်လည်းပြည့်မယ်ရှင်မရဲ့။ပေးဆက်ရင်ရလက်ရင်တနည်းပြောရင်တော့အလွယ်ဆုံးပြောရင်တော့ပြီးတာရင်ရတာ။ပြီးရင်တော့ရတာပဲဟုတ်လား။ဘာသိပဲလဲပြောတာ။ပြီးရင်ရတာပဲဆိုတာကပြောသူရဲ့နှလုံးသွင်းနားထောင်သူရဲ့နှလုံးသွင်းပုံမူတည်ပြီးတော့အသိပဲလေအများကြီးရှိတယ်နော်။ပြီးရင်ရတယ်ဆိုတာမှန်တယ်မလား။မှန်ညာလို့သာမှန်ရနော်။ပြီးရင်ရတယ်ဆိုတဲ့မကောင်းတဲ့အသိပဲလေအများကြီးရှိတာပေါ့။ဒါပေမဲ့အဲ့ဒီမကောင်းတဲ့အသိပဲလေမပြောတော့ပါဘူး။ကိုယ့်အကူသဘောပေါက်ပြီးသားပဲရချင်ရင်ပြီးတာပေါ့။ပြီးရင်ရတယ်ကံကံရဲ့ရှင်ရှုတော်ကမ္မတက္ကဋ္ဌဉာဏ်ရှုတော်ကကြည့်မယ်ဆိုရင်ပြီးတဲ့အရာမှန်သမျှပြီးလိုက်တဲ့အလုပ်မှန်သမျှအချိန်မီအလဟတဖြစ်မသွားဘူးပြီးတဲ့ရနောက်ကမှဘာလိုက်လာတယ်ရတာလိုက်လာတယ်ပြီးလိုက်တဲ့ဆိုတော့လက်ထဲမှာတော့ပုံသွားတာပေါ့ဒါပေမဲ့လုံးဝပုံသွားတာတော့မဟုတ်ဘူးရှားဖို့အတွက်ပုံသွားတာလက်ွက်ထဲမျိုးစဘာတွေပြဲလိုက်တယ်ဆိုရင်လက်ထဲမှာမျိုးစဘာတောင်းတဲ့မှာစဘာတွေကုန်မသွားဘူးလားကုန်သွားတယ်ဒါဖြင့်ဆုံးရှုံးပြီပေါ့ဘာလို့မဆုံးရှုံးတာလဲဟောပြန်ရမှနေလို့ပြဲတာပေါ့နော်ကျတော့လောဘကြီးတာပဲလောလောဆယ်တော့စဘာတွေကိုယ့်လက်ထဲမရှိတော့ဘူးစဘာတောင်းတဲ့မရှိတော့ဘူးဒါပေမဲ့ကုံသွားတဲ့လူစားကြဲအစာပေါင်းများစွာသာလွန်နဲ့ဘလုံးမမနိုင်ရှင်တော်အောင်ကိုသာလွန်နဲ့စဘာတွေပြန်ရမှာပြီးရရတယ်ဆိုတာအဲ့ဒါပြောတာပါနော်ယူယူပြောတာပါဆန်းဆန်းမတူပါနဲ့ပြီးရင်တော့ရမှာကြီးပါပဲပိဿာနေပြီများဆိုလို့ပြီးပဲပြီးနေရတယ်ဆက်ပဲဆက်နေရတယ်ဘလုံးမရမှာမဟုတ်ဘူးတော့မထင်ပါနဲ့ပိဿာရင်ရလက်တည်းလာမှာပဲပိဿာစုတို့ဤရလက်ပြီးရရတဲ့ဆင်းရဲတွေမှာရခြင်းလို့ပြီးတာလည်းရှိတယ်ပြီးခြင်းလို့ကိုပြီးတာလည်းရှိတယ်အခုတရားနာပိဋကများလည်းပြီးတာတွေပါလို့ရှိဘူးလားရခြင်းလို့ပြီးတာလားပြီးခြင်းလို့ပြီးတာလားပြီးခြင်းလို့ပြီးတာဒါဖြင့်မရခြင်းဘူးပေါ့လေဟောရလေရခြင်းလေရခြင်းလို့ပြီးလဲရမှာပဲပြီးခြင်းလို့ပြီးလဲရမှာပဲရခြင်းလို့ပြီးတဲ့အပြီးကရလာပြီဆိုရင်အဲ့ဒီရလာတဲ့အရာက
ရည်ရွယ်မမီဘူးစံချိန်မပြည့်ဘူးအဆင့်တန်းမမြင့်ဘူးဘာလို့လဲဆိုတော့လောဘကဖြစ်နေတာအတ္တကိုရှည်တန်းတင်ထားတာပေးခြင်းလို့ပြတာကြတော့ရမှာပဲပေးခြင်းလို့ပြလို့ရလာတဲ့အရာကအရည်ရွယ်စီတဲ့စံချိန်ကြည့်တဲ့အဆင့်တန်းမြင့်နေအလောဘကဖြစ်ပြီးပြတာကအတ္တကိုနောက်မှထားပြီးတော့ပြတာကအတ္တကိုနောက်မှထားပြီးတော့ပြီးတာကဒါကြောင့်ရကြလို့ပြီးမှလားပြီးတယ်လို့ပြီးမှလားဩအရည်ရွယ်မိတာလူတင်နေတာပေါ့နော်ပြီးခြင်းလို့ကိုပြီးမှအရည်ရွယ်မိတယ်ဆိုတော့ရည်ရွယ်မိအောင်ကတော့ပြီးခြင်းလို့ကိုပြီးလိုက်မှဖြစ်ပြီးတော့အဲ့လိုဖြစ်ကုန်တာထင်တယ်ပြီးရရတဲ့ဆိုတဲ့အကြောင်းအကျိုးဘယ်လိုမှမဖောက်မပြန်ဘူးပေါက်ပြန်မသွားနိုင်တဲ့မှန်ကန်တဲ့အချိန်ကသဘောတရားအစ်အမှန်သဘောတရားကိုသိထားမှတော့ရခြင်းနဲ့စိတ်ဘာလို့ဝင်နေဦးမလဲပြီးခြင်းလို့ကိုပြီးလိုက်တော့ပေါ့နော်ပြီးဆက်သူတို့ကြီးရလာပြီးလို့ရှိရင်တော့ရမှာပါပဲပြီးဆိုတဲ့ဇလုံးလေးကိုတခြားဇလုံးလေးနဲ့တွဲပြီးတော့ပြီးကန်းနေပြီးဝီနေပြီးစားနေပြီးအပ်နေပြီးဆက်နေစသည်အဖြင့်အချိန်နဲ့ဖြစ်ဖြစ်ပေါ်မူတည်ပြီးတော့အမျိုးမျိုးသုံးလို့ရပါတယ်။ကိုယ်လက်ထက်ကြည့်ပြီးသူတစ်ပါးလက်ထက်ချဲ့ပေးတာကိုပီးကန်းနေလို့ခေါ်တယ်။တစ်ဖက်သားအကျိုးရရှိခြင်းနဲ့စေတနာမေတ္တာသန့်သန့်နဲ့ပီးကန်းတာရှိသလိုကိုယ်အကျိုးစီးပွားအတွက်ညှိုးလင့်ပြီးတော့ပီးကန်းတာလည်းရှိပါတယ်။သူတစ်ပါးအကျိုးရရှိခြင်းနဲ့စေတနာသန့်သန့်လေးနဲ့ပီးကန်းတာကိုတော့ဒါနလို့ခေါ်တယ်။ရလတ်တခုကိုယ့်ရဲ့ကိုကျိုးရလတ်တခုကိုညှော်လင့်ပြီးတော့ပေးကမ်းတာကိုတော့ဘာလို့ခေါ်မလဲမလျှောက်တတ်ပါဘူးကြီးမလုံးနဲ့လေစဉ်းစားဦးမှာပေါ့အဲ့ဒါဆိုတော့ဦးဇင်းတော်ကလည်းမဟုတ်တတ်တော့ဘူးပြောအောင်ပေါ့သူတစ်ပါးအကျိုးရရှိခြင်းနဲ့စည်ရနာနဲ့ပေးခဲ့ကြတော့ဒါနာကိုအကျိုးရရှိခြင်းနဲ့စိတ်နဲ့ပေးရကြတော့ကိုယ်ကြိုးရစီခြင်းနဲ့မျောလင့်ခြင်းနဲ့ပြီးတာကြပြီးကန်းတာကြတော့လက်ထိုးတယ်လို့ခေါ်တယ်ပြီးကန်းတယ်ပြီးကန်းတယ်ဆိုတာနှမျိုးရှိတယ်နော်ကိုယ်ကြိုးဘာမှမမျောလင့်မနဲ့တစ်ဖက်သားအကျိုးရစီခြင်းနဲ့မေတ္တာစိရနာသန့်သန့်နဲ့ပြီးကန်းတာကဒါနဒီဆုံးတရားအကျိုးရလက်ကိုမျောလင့်ပြီးတော့ပြီးကန်းတာကြတော့လက်ထိုးတာအကျယ်တွင်းတော့မပြောတော့ကိုယ့်ကိုယ်တိုင်ဉာဏ်နဲ့ချဲ့တော့နော်ဘလူပဲဖြစ်ဖြစ်ပြီးရင်တော့ရပါပါပဲပြီးဝီတယ်ကိုယ့်ရဲ့ပိုင်ဆိုင်မှုကိုကိုတူတယ်မသုံးဆွဲပဲနဲ့သူတစ်ပါးကညဝင်ပြီးတာကိုပြီးဝီတယ်လို့ခေါ်တယ်ကိုယ့်ရဲ့စိတ်လူသားတော်ဆက်တဲ့လူကိုချင်းမြောက်ထောက်ပံ့တဲ့အနေနဲ့ပြီးဝီတာလည်းရှိသလိုကိုယ့်နဲ့စိတ်လူသားမတော်ဆက်တဲ့လူကိုတဏှာကိဏစိတ်နဲ့ပြီးဝီတာလည်းရှိတာပဲကိုယ်ကျိုးမျောလင့်ရင်ကုသိုလ်စိတ်ဖြစ်ပါတယ်ကိုယ်ကျိုးမျောလင့်ရင်အကုသိုလ်ရောနှောနေပါတယ်ပြီးစားတယ်ဆိုတာကတော့သိကြည်လားပါဘာလို့လဲနော်ကိုသားကိုသူ့သမီးနဲ့ကိုသမီးကိုသူ့သားနဲ့ချိန်မှလက်ထပ်ပြီးတာကိုပြီးစားတယ်လို့ခေါ်တယ်စကလုံးတွေနဲ့သဘောတွေနဲ့ရေးလိုက်တော့ပြီးရဲ့စားရဲ့နှလုံးလေးပဲပေါ့လေဒါပေမဲ့အတန်ထွက်လိုက်တော့ပြီးစားတဲ့ဆိုရင်စောက်စလို့သမစမနဲ့စားလို့စားတာထွက်လိုက်တဲ့အခါကျတော့ပြီးစားတဲ့ဆိုတာသိနာလက်ချက်ပြီးတာပြီးစားတဲ့ဆိုတာကျတော့ငါတော့စားလို့ပါပြီကွာမြင်မဲ့ဆက်စားတော့အဲ့ဒါလည်းပဲဘာလို့လဲတော့ပြီးစားတာခမဲဝိုင်းတစ်ဝိုင်းမှာဒွေနေစားစရာမုန်းတာအများကြီးရှိနေကြတော့ကိုကဥအောင်စားရတော့ဗိုက်တီးတင်မသွားဘူးလားဒီဗိုက်တီးကတော့ငါတော့ဗိုက်တီးသွားပြီမြင်မဲ့မျိုးကိုပဲငါပြီးစားပါလေကွာဆက်စားတော့ပြီးစားတဲ့ဆိုတာကအဓိပ္ပာယ်တစ်မျိုးပြီးစားတဲ့ဆိုတာကအဓိပ္ပာယ်တစ်မျိုးပြီးကန်းနေပြီးဝီတယ်ပြီးစားတယ်ပြီးစားတယ်ပြီးအပ်တယ်တာဝန်တစ်ခုသို့မဟုတ်ယာတစ်ခုခုသို့မဟုတ်အကျိုးရလဒ်တစ်ခုခုသို့မဟုတ်ခွင့်ရတစ်ခုခုပြီးအပ်လိုက်တာကိုအနှင်းလိုက်တာကိုပြီးအပ်တယ်လို့ခေါ်ပါတယ်
ပစ္စတ်တေကိုကျွေးမြားတဲ့ကျွေးရှင်ကိုကျွေးပြန်ဆက်တာကိုလေပစ္စတ်တေလို့ခေါ်တာပဲကို့ဘောကျေးဇူးပြုခဲ့ဦးတဲ့ပုဂ္ဂိုလ်ကိုတခြားကျေးဇူးတစ်ခုတုံ့ပြန်တာကိုလေပစ္စတ်တေလို့ခေါ်တာပဲကိုယ်တိတ်ကပြုလုပ်ခဲ့တဲ့အကုသိုလ်ကံရဲ့စူဂျိုးတရားကိုကိုယ်ကိုယ်တိုင်ကျန်လေခံစားရတာကိုလေပစ္စတ်တေလို့ခေါ်တာပဲအဲ့ဒါပိကန္နာတို့ပြီးဝီရာတို့ပြီးစားရာတို့ပြီးအပ်တာတို့ကတော့ဒီနေ့တရားရဲ့အဓိကမဟုတ်တဲ့အကြောင်းအခြေမရှင်းတော့ဘူးဒီနေ့ဟောမှာကပြီးဆက်ခြင်းအကြောင်းဟောမှာဆိုတော့ပြီးဆက်စရာလေးလေးကြီးပေါ့ကျေးဆက်တာကိုပဲရှင်းကြည့်အောင်လို့ပြီးဆက်တယ်လို့ပြောတာကျေးဇူးဆက်တာကိုပဲရှင်းကြည့်အောင်လို့ပြီးဆက်တယ်လို့ပြောတာအကုသိုလ်ဝိကျူးတွေကိုခံစားနေရတာကိုပဲသကလုံးသောက်အောင်လို့ပြီးဆက်တယ်လို့ပြောတာလူတိုင်းလူတိုင်းမှာကြီးမရှိဘူးလား။ဘာကြီးတယ်လို့အကုသိုလ်မှာကြီးလို့ထင်နေကြတာကုသိုလ်ကံလည်းကြီးပဲအကုသိုလ်ကံလည်းကြီးပဲကံမှန်မှန်ကြီးနေကြပါပဲ။ကုသိုလ်မင်းမပဲမှမပြလို့တော့မမင်းပဲနဲ့မှမပြလုံးဝမလုပ်ပါနဲ့။ဥစဉ်တို့တရားဟောတဲ့အခါမှာမင်းမပဲရှိပါမင်းတဲ့ခါကျတော့မရှိဘဲနဲ့လကားနေရင်မှမပြဆိုဥစဉ်တို့ကမဟုတ်တော့ဘူးနော်။အဲ့တော့မင်းမချီမင်းရတော့ချီပေါ့မမင်းရတော့လည်းတိုင်းမကြီးနားထောင်လေပြောရမယ်ဆိုရောက်တော့မှလားမသိဘူးနော်အဲ့တော့ကုသိုလ်ကံကြောင့်လူနဲ့ကောင်းရပြီပုံကိုရောက်တယ်အကုသိုလ်ကံကြောင့်မြေတရထန်ပြတာပြင်ပြဆိုတဲ့ဒုက္ခိဘုံတွေကိုရောက်တယ်ဘယ်ဘုံကိုပဲရောက်ရောက်ပြီးဆက်နေရတာလဲလူပြည်မှာလူဆန်းနိုင်ဖြစ်နေတယ်ဆိုတာလေပိဿတ်နေရတာပဲဆင်းရဲမှပိဿတ်နေလို့ရှိနေကြတာမဟုတ်ဘူးချမ်းသာနေလေပိဿတ်နေရတာပဲတချို့ချမ်းသာတဲ့ပုဂ္ဂိုလ်ဆိုရင်ဆင်းရဲတဲ့ပုဂ္ဂိုလ်တို့မဟုတ်အလဲလက်ပုဂ္ဂိုလ်တို့မဟုတ်သိမ့်မချမ်းသာတဲ့ပုဂ္ဂိုလ်တွေထက်တောင်အလုံများနေတယ်ပင်ပန်းနေတယ်အစာမမအိမ်မအနေမမအတိုင်းမမနဲ့မပိဿတ်ရဘူးလားပိဿတ်ရတယ်ပိဿတ်တယ်ဆိုတာကိုယ့်ရဲ့ခန္ဓာဝန်ရွတ်ဆောင်နေရတာကိုပြောတာပါပဲဒီခန္ဓာလေးစားဖို့ဒီခန္ဓာလေးဝတ်ဖို့ဒီခန္ဓာလေးနေဖို့ဒီခန္ဓာကျန်းမာဖို့ဒီခန္ဓာချမ်းသာဖို့ဒီခန္ဓာဝင်ရွှေ့ဆောင်နေရတာဟာပိဿတ်နေရတာပဲ။ကောင်းရသုတိဘုံမှာခန္ဓာဝင်ရွှေ့ဆောင်နေရတဲ့ဆိုရင်တော့ကုသိုလ်ကံကြီးကိုပိဿတ်နေရတာပေါ့။မကောင်းရသုတိဘုံမှာခန္ဓာဝင်ထမ်းဆောင်နေရတဲ့ဆိုရင်မကောင်းတဲ့ပိဿတ်ခြင်းနဲ့ပိဿတ်နေရတာပဲ ဒီခန္ဓာလေးပြင်းနေအောင်ဒီဘဝလေးရှင်သန်နေအောင်ဒီမိမှုနဲ့ယုံကံပန်းချာပြေလွှာသွားလာနေကြရတာဟာပိဿတ်နေရတာပါပဲ။ဒါဆိုရင်လူသားတိုင်းလူသားတိုင်းဟာဒါလူသားကိုပဲကွက်ပြောလိုက်တာပေါ့လေ။တတဝါတိုင်းပါပဲ။လူသားတိုင်းလူသားတိုင်းဟာပိဿတ်နေရတဲ့ပြည်ကြီးပဲ။ခန္ဓာဝင်အတိတ်ကံကြောင့်ရလာတဲ့ခန္ဓာဝင်ကိုရွတ်ဆောင်နေရတဲ့ပုဂ္ဂိုလ်တတဝါမှန်သမျှပိဿတ်နေရတဲ့ပြည်ကြီးပဲ။လူသားအလုံးဟာလည်းပိဿတ်နေရတဲ့ပြည်ကြီးပဲ။ဒါပေမဲ့ဘာကွာသွားတယ်ဆိုရင်နေကြတဲ့ပိဿတ်ရှင်နဲ့ပိဿတ်တဲ့သူရဲ့မြင့်မြတ်တဲ့ပိဿတ်ရှင်နဲ့ပိဿတ်တဲ့သူရဲ့လို့ပိဿတ်သူနှမျိုးကွဲသွားတယ်။ကိုယ်ခန္ဓာဝင်ကိုပဲရွှဲဆောင်နေဆိုရင်တော့နေကြတဲ့ပိဿတ်ရှင်နဲ့ပိဿတ်နေတာပဲ။ကိုယ်ခန္ဓာဝင်နဲ့မကဘဲနဲ့သူတစ်ပါးခန္ဓာဝင်ကိုပါမေတ္တာစေတနာနဲ့ကူညီထမ်းဆောင်ပေးတယ်ဆိုရင်မြင့်မြတ်တဲ့ပိဿတ်ရှင်နဲ့ပိဿတ်နေတာ။အဲ့လိုပြောလိုက်လို့ဒီနောင်တွေတွေကမိမဇနီးခင်ပွန်းအတွက်ခန္ဓာဝင်ရဆောင်ပြီးနေတာသာသမီရဲ့ခန္ဓာဝင်ရဆောင်ပြီးနေတာတပည့်တို့လူမျက်တာပေါ်တော့သောင်းမြူဆန်းနေတယ်နော်မွေးထားလို့ဒါကြီးနေရတယ်ဆိုတဲ့သဘောမျိုးဆိုရင်တော့လေမြင့်မြတ်တဲ့ပြည့်စုံခြင်းမဟုတ်ဘူးပေါ့ဇနီးခင်ပွန်းဒီနဲ့ဒေါ်လာနဲ့သာသမီနဲ့ဒေါ်ဆက်လာနေတော်ဆက်လာတဲ့ပုဂ္ဂိုလ်မှလည်းတဏှာကြီးသွားတဏှာကြီးသွားရင်လည်းတရမလာဆုံးနဲ့ဧည့်သည်တွေပဲလို့သဘောထားပြီးတော့ဇနီးခင်မွန်အပေါ်မှာရောသာသမီတွေအပေါ်မှာရောအထူးကံပုဂ္ဂိုလ်တွေလို့သဘောထားပြီးတော့ကျူးမွေးဆန့်ချောက်ပြုစုမယ်ဆိုရင်တော့မြင့်မြတ်တဲ့ပိဿတ်ရှင်နဲ့ပိဿတ်တယ်လို့ပြောလို့ရတာဒါပေမဲ့နှောင်ကျူးပါနေတယ်တဏှာပါနေတယ်နှံ့ရောစင်ပါနေတယ်လုံးဝကြီးတန့်ဆင့်တယ်လို့မဆိုနိုင်ဘူးနော်ပိုက်ဆံနေတဲ့ကလေးနှစ်ယောက်ရှိတယ်။တယောက်ကသူနာသားသမီးတယောက်ကကိုသားသမီးသူကြီးမှာတော့က
ကိုသားသမီးပဲကြီးမယ်အတော်တော်မြင့်မြတ်တာပဲနော်မြင့်မြတ်တဲ့ပိဿရှင်နဲ့ပိဿနေတာပေါ့လေဆရာကြောင့်ပြောတာကိုသားသမီးကိုကျွေးတာမွေးတာပြည့်စုံဆန်းဆောင်တာလည်းပြီးဟိုကုသိုလ်ရတယ်လို့ဆိုနိုင်ပေမဲ့အတ္တပါဏိတဏပါဏိတန်ရောရှင်ပါဏိသူများငယ်ရည်ရပ်ပစီငါသားတော့အနာမခံနိုင်ဘူးဆိုတဲ့သဘောလေးမပေါ့ဘူးလားပါတယ်ဒါကြောင့်မို့ပုံမှန်သမယောဂမိသားစုတောင်းဝန်ဆန်းဆောင်ယူနေတော့လေမြင့်မြတ်တဲ့တိဆက်ချက်နဲ့ပြစ်ဆက်တယ်လို့မဆိုနိုင်ဘူးကိုမိသားစုမှာတပါးဆွေမျိုးတွေကိုနေထိုင်ရန်ယူနေပြီယူနေတာတွေကိုနေထိုင်ရန်တိုင်းနိုင်ငံကတိုင်းနိုင်ငံကြီးတွေကိုနေထိုင်ရကဘာကြီးကကဘာသူကဘာသားတွေအဲ့ဒီလိုအချင်းနှောင်ယူမပါတဲ့အများအကျွဲအများရဲ့ကောင်းကျိုးကြီးပွားကိုရက်ဆောင်ပေးနေတယ်ဆိုရင်တော့မြင့်မြတ်တဲ့ပြည့်စက်ချက်နဲ့ပြည့်စက်တယ်လို့ပြောရမှာပါပဲလူရင်းကတော့ကိုအကျိုးကိုစီးပွားအတွက်ပဲဆောင်ရွက်တယ်ဆိုရင်နေကြတဲ့ပြည့်စက်ချက်နဲ့ပြည့်စက်နေတယ်ဘူးကိုယ်ကျိုးကိုစီးပွားနဲ့မကဘဲနဲ့သူတစ်ပါးအကျိုးသူတစ်ပါးစီးပွားကိုလည်းမေတ္တာစေတနာအပြည့်နဲ့ဆောင်ရွက်ပေးနေတယ်ဆိုရင်မြင့်မြတ်တဲ့တိဆက်ရှင်နဲ့ပြည့်စက်နေတယ်ခုတရားနာပြီတဲ့နေ့ကနင်းကြတဲ့တိဆက်ရှင်နဲ့ပြည့်စက်ရှင်တာလားမြင့်မြတ်တဲ့တိဆက်ရှင်နဲ့ပြည့်စက်ရှင်တာလားမြင့်မြတ်တဲ့တိဆက်ရှင်နဲ့ပြည့်စက်ရှင်နေဆိုရင်ကိုယ်ကျိုးကိုစီးပွားလာလို့ဒီပဲလောက်ပြီးတော့ချိန်ချုံးမနေနဲ့သူတစ်ပါးအကျိုးသူတစ်ပါးစီးပွားအတွက်ကိုလည်းစွန့်နိုင်နေရရွတ်ဆောင်ပေးရမယ်ဒါမှမြင့်မြတ်တဲ့ပြည့်စက်သူတွေဖြစ်မှာနော်ဒါကကြီးစက်တဲ့ဆိုတဲ့အိဗယ်နဲ့ကပ်ပြီးတော့ပြောတာပေါ့လေဒီနေ့မှကြီးစက်တဲ့နေရာမှာလည်းသူတစ်ပါးကိုဖြိခိုက်အောင်ပြုလုပ်ခဲ့တဲ့အကုသို့ကံဒီတိတိလာတာချင်းချင်းဆက်ဆက်ရှိခဲ့ရင်တော့သူတစ်ပါးရဲ့စစ်စစ်ဝါဝါပြင်းပြင်းမှန်မှန်စစ်စစ်ရရပြုဆောင်ရမှာပေါ့မနောကံနဲ့အကုသိုလ်ကံကြီးယူခြင်းနဲ့ပြန်ဆက်ရမှာပါစိတ်ထဲကကြာတာဘာမှမဖြစ်ဘူးလို့မြင်ထားနေတော့အလုံးကြောက်မှာပေါ့ကိုသောရိယတတိသာဆိုတာလေသောရိယတတိသာရှင်မဟာကိသီရှင်မဟာကိသနာဆောင်းငံ့ထွက်နေတာမြင်တော့ရှင်မဟာကိသနာကလည်းရုပ်သိချောတယ်အမတန်ရုပ်ချောတဲ့ရှင်မဟာကိသီနဲ့မြင်ရောငါမိမဒီဘုန်းကြီးလောက်ချွန်းရင်သိကောင်းပါဘူးစိတ်ထဲကပဲတွေးနေတာနော်ငါမိမဒီဘုန်းကြီးလောက်ချွန်ရင်သိကောင်းပါပဲဓမ္မမဟုတ်ဒီဘုန်းကြီးရင်လည်းငါမိမရှိရင်သိကောင်းပါပဲလို့စိတ်แท้ကနေပြန်ကြံစီမိတာအဲ့ဒီလိုစိတ်แท้ကနေပြန်စီလေးမိလိုက်တာနဲ့ဘာဖြစ်သွားတော့နောက်ဘဝတော့မဆိုင်ဘူးလို့ဒီတဘောဒီဘဝမှာကိုဖြည့်ရှင်းမယ်အမျိုးသမီးဘဝကိုပြောင်းလဲသွားတယ်ဟိုစာသင်ပြီးတဲ့ကြွတော့ဘုန်းကညာတပါကွာကူပဲဆက်ဆိုတော့နော်အဲ့လိုဖြစ်သွားတယ်ဒါစိတ်နဲ့ပြင်မာလိုက်တယ်စိတ်နဲ့ယူလိုက်တဲ့အကုသို့ကြီးပေါ့တချို့ကြတော့လည်းဝေဒီကံနှုတ်နဲ့ယူလိုက်တဲ့အကုသို့ကြီးတွေရှိတယ်ဥပမာဆိုတော့ရှင်မဣတိဓာတိထေရီဣတိဓာတိထေရီမပေါ့လေကတ္တဗာဆက်ရှင်လက်ထက်တုန်းကသူကလည်းဘိက္ခုနီမပါပဲဘိက္ခုနီမနေတက်ပတ်ပြီးတော့ဘုရားပူဇော်တဲ့အချိန်ယန္နာဘိက္ခုနီမကြီးတစ်ပါးကချောင်းဆိုးလိုက်တယ်ဆောင်ဆိုတဲ့အခါတလိကလေးနဲ့ဆွတ်သွားတယ်ပေါ့တခါတည်းမှဖြစ်တတ်ပါတယ်နော်ရုပ်တရက်ကြည့်လိုက်တဲ့အခါမှာတလိကနဲ့ဆွတ်သွားတယ်အဲစီရီယင်းမျိုးမှာတလိကလေးကျသွားတာပေါ့အဲ့ဒါရှိကဘသူထွေးသွားမှလို့သူမသိပါဘူးအဲ့ဒါရေဒီယင်းမျိုးမှာတလိကလေးနဲ့တွေ့တော့ဘယ်ပြည့်တစားမှထွေးသွားတာလည်းမသိဘူးသူကပါဇက်ကပြောနိုင်မယ်ရှေ့မှလည်းဘယ်ပြည့်တစားမှမရှိတာလည်းမဟုတ်ဘူးနော်သူရှေ့မှတအုပ်ကြီးသွားကြတာဘေကူလီမာနေဒီဝဲဆိုတာတိတိကြီးနဲ့ပါဇက်အင်းမနေပဲပြောမိတာပေပြည့်တဲ့ဇာမတိဒီတရီထွေးသွားလဲမသိဘူးလို့ပြောလိုက်တဲ့အတွက်ပယ်လိထွေးသွားလဲမသိဘူးလို့ပြောလိုက်တဲ့အတွက်ဘဝတော်တော်များများမှာပြည့်တဲ့ဇာမဖြစ်ရတယ်ဒါတစ်ချက်ကလေးပဲနော်စက္ကန့်ပိုင်းကလေးပဲစက္ကန့်ပိုင်းကြီးပြောလိုက်တဲ့အကုသိုလ်ကံကပြီးပြီးပြတ်ပြတ်ဖြစ်သွားတယ်မထင်ပါနဲ့တချို့ကသင်နေကြတာအကုသိုလ်ကြီးလုံးလုံးချင်တဲ့လောက်လုံးကုသိုလ်ကြီးတစ်ဖက်ကလည်းအများကြီးလုံးကြီးမှာပဲလို့ထင်နေကြတယ်ကုသိုလ်ရင်းအများကြီးရှိတယ်ပဲအကုသိုလ်ရင်းနည်းနည်းပါးပါးကတော့ကြောက်မှာပဲလို့လည်းရှင်းနေကြတယ်နည်းနည်းပါးပါးလေးလည်းမကြောက်ပါဘူးခုဆိုကြည့်လိုက်ပေါ့လေသူလည်းဘုရားရှင်သာသနာမှာနှစ်2000တောင်မှသီလသမာဓိပညာကိုကျူးစားဖြည့်ကျင့်နေတဲ့ဘိက္ခုနီမှာပါပဲတစ်ချက်ကလေးတွားပြီးတော့ပသက်တန်ရန်လိုက်တဲ့အတွက်တန်ရာမှာအကြီးကြီးဒုက္ခတွေခံရတာဥစဉ်တော့ဂေါရမဏ္ဍဆောက်ချက်ရှင်တဲ့ယန္တာဖြစ်တာတောင်မှ
ရောက်ရရဲ့ရှင်ကြီးကစွန့်ပြမှုကိုခံရတာဒါပြီးပြီးတော့မပြောတော့ဘူးလူရင်းကတော့နှလုံးနဲ့ယူလိုက်တဲ့အကူတွေတွေ့လဲပဲစစ်စစ်ရဲ့ပြေးဆက်ရတာပဲကိုရီးလည်းရောက်ရှင်တော့ပြောစရာတောင်းလို့တော့ဘောနော်အရှင်မောင်မောက်ကလည်းဒီပါလူကြီးပါကိုကိုရီးလည်းရောက်ရှင်ခဲ့တဲ့အကူတို့ကံကြီးပြီးတော့မပြေးဆက်ရဘူးလားပြေးဆက်ရတယ်လက်တွေ့ဘဝထဲမှာတော်တော်များများကတော့ သူတို့ဘာတဲ့ထူးကြတဲ့အကူတို့ကံကြွေးတွေခံရတဲ့ဆိုရင်သူကပြီးဆန်နေရတာပြီးဆန်နေရတာလည်းမပြောကြဘူးလားပြောကြတယ်ဦးဇင်းတို့သာသနာ့ဘုရားတော်ကရန်ကုန်ကျန်းတကရာမတူရဲ့အိမ်မှာနေရာပြီးတော့ဘာလို့ပြတ်ခနာတဲ့ရင်သုံးတော်ပေါ့လေတရင်တော့အိမ်မှာအကူကြီးပြီးတော့လုပ်ပေးတဲ့ဒကမကြီးတယောက် ဟိုအများကြီးတဲ့စကားနဲ့ပြောတော့အရင်ပေါ်ပေါ့လေအရင်ပေါ်ကမိုင်းကြောက်ကဘာပြောလဲဆိုတော့တပည့်တော်ကအရှင်သာရုရှိကလည်းအရင်ပေါ်တွေကကြီးတွေထားတာဒီအရှင်လေးပြဲလေးကြီးတွေထားတာအရင်ပေါ်ကတော့ကြီးတွေကိုဒီဘဝမှာလာပြီးတော့ပေးဆက်နေရတာပေးဆက်တဲ့စကားလို့သူကလည်းပြောတာပါတော့ဒါပေမဲ့သူပြောတာကတော့မင်းနဲ့တည်းပေးဆက်ခြင်းကိုရည်ရွယ်ပြီးပြောတာဟုတ်ရဲ့လားမဟုတ်ဘူးကိုယ့်ရဲ့လက်ရှိဘဝ
ကံကံရဲ့အကျိုးကိုသဘောပေါက်တဲ့အသိဉာဏ်လေးနဲ့ပြောတာဆိုရင်တော့မဆိုးဘူးပြောရမှာပေါ့အတိတ်ကအတုတ္တံကြီးတွေကြောင့်ငါသူတစ်ပါးရဲ့ခိုင်စိတ်ဘဝနဲ့ပြည့်စုံနေရတယ်ဒီဘဝမှာတော့အကုသိုလ်ကံတွေမပြုမိအောင်ရှောင်ရှင်းမယ်သတိထားမယ်ပြည့်စုံတဲ့အခါမှာလည်းမေတ္တာစိတ်နာအကြည့်နဲ့တစ်ဖက်သားစိတ်ကြည်နာအောင်ပြည့်စုံမယ်အဲ့ဒီလိုစိတ်ကောင်းကလေးကောင်းလေးနဲ့ဆိုရင်တော့မကောင်းဘူးလားကောင်းပါလားဒါကကြီးဆက်တာပေါ့လေကြီးကြီးဆက်တယ်ဆိုတဲ့အပိုင်းမှာကြီးမယ်ဆိုရင်လေတန်တရားမှာဆွေမျိုးမတော်ဆက်ခဲ့ဘူးတဲ့တကယ်လို့တူတယောက်မှမရှိတဲ့အတွက်ကိုနဲ့ဖြစ်ဖြစ်ပတ်သက်လာသမျှပုဂ္ဂိုလ်တိုင်းဟာကိုယ့်ရဲ့ရှင်းရှင်းရှင်းလေးကြီးပဲသောရဗုဒ္ဓယာနာပိတ္တိအကုန်လုံးဆိုလို့ရှိရင်အတိတ်ဘဝတစ်ခုမှာတော့ဦးသိရဲ့အဖေသို့မဟုတ်အမေတော်ဆက်ခဲ့ကြဘူးတဲ့သူကြီးပဲဖြစ်မှာပဲနော်ဒါဆိုရင်ခုဒီယာနာပိတ္တိကလည်းဦးသိရဲ့ရှင်းရှင်းရှင်းလေးပေါ့ရှင်းရှင်းရှင်းလေးမဟုတ်လားကျေးဇူးရှင်လေးကျေးဇူးပြုတာနဲ့မင်းမမမကိုလာခဲ့ရတာနော်ကျေးဇူးရှင်ဆက်စကလုံးကလည်းအဓိပ္ပာယ်မျိုးပဲဒီစကကိုဒုက္ခပြည့်တယ်ပြီလည်းဘယ်လိုပြောတော့အမလေးကျေးဇူးရှင်ကျေးဇူးရှင်ဒုက္ခပြည့်တာဒီကျေးဇူးရှင်ပေါ့သူကြောင့်ပြဿနာတက်တာမပြောကြဘူးလားအမှန်ကတည်းကကျေးဇူးရှင်တော့တကယ်ကျေးဇူးရှင်ပါကိုဒုက္ခပြည့်တယ်ကိုပြဿနာရှာတယ်ဆိုတာလေအဲ့ဒီအခက်ခဲတွေအဲ့ဒီဆင်းရဲဒုက္ခတွေကနေလေအကျိုးမြတ်ဖြတ်ပြမယ်ဆိုရင်ကြည်ပြီးရှင်မယ်သူတို့အချိန်ကန်ကြည့်ပေးမယ်နှစ်ကျင်စီရမယ်ဆိုတဲ့ဆောင်းမလေးလေးပြီးခဲ့ဘူးတာပဲလုံးရဆောင်နဲ့ထွက်ထားဘူးတာပဲနော်ခင်မုန်းတဲ့ကတခြားမျိုးသမီးတွေနဲ့ဖောက်ပြန်နေသူ့ကိုပြစ်ပေးထားတယ်သူ့ကိုစိတ်ငားတယ်ဒါလေးကြည်ပြီးရှင်မယ်နော်ကြည်ပြီးရှင်ကနောက်ပါမှဖောက်ပြန်နေတယ်ပြောအောင်ပေါ့လေအဲ့ဒါသူကစိတ်မိနေဘူးသုံးချတတ်တယ်ဆိုတော့သူမဖြစ်တော့လေချင်းကုံတက်တာတာပေါ့သူကကိုယ့်ကိုချင်းလို့ချင်းသူနဲ့ကျင်နာနေအောင်နဲ့ယူရနေအောင်နဲ့သူ့ရဲ့ပြုစုစောင့်ရှောက်နေအောင်ပဲကိုယ့်မဖြစ်ဘဲနဲ့ချောင်းခွာပြီးချားနေရမှာပြောနေတော့ကိုယ့်လုပ်လို့စိတ်လောရတာပေါ့ကိုယ့်တရားကိုအားထုတ်ရတာပေါ့ဆိုပြီးတော့ဒါနသူလူတွေပြုသီလသူလူတွေပြုသမထဝိပဿနာသူလူကောင်းမှုတွေပြုဘုရားမရှိတဲ့တန်ခါးတွေအင်းပင်းပြီးဆွမ်းကတ်တရားရနာတရားတွေအားထုတ်အဲ့ဒီလိုလိုလိုက်တာဒီဝိကြောင့်ပေါ်နေတယ်သောတာပန်ဖြစ်သွားတာနောက်တော့ဘုရားသာသနာမှာဝင်ပြီးတော့ဒိက္ခူနီမှာလွတ်လိုက်တာယဟနာတိကိုဖြစ်သွားတာပါပဲဒါလည်းပဲသိသိရှင်မယ်ပေါ့ကိုကိုသူကသာဖြစ်နေမယ်ဆိုရင်ယဟနာဖြစ်နိုင်မှာမလားမဖြစ်နိုင်ဘူးအဲ့တော့မြင်မြင်သမျှပုဂ္ဂိုလ်ဒီအားလုံးဟာတန်တရာမှာကိုကိုကျေးဇူးတစ်ခုခုတော့ဘဝတစ်ခုခုမှာကျေးဇူးတစ်ခုခုတော့ပြုခဲ့ပြုကြတဲ့ဒီလူကြီးဖြစ်တဲ့အတွက်အားလုံးဟာကျေးဇူးရှင်လူကြီးပဲကိုယ်ကိုပြစ်ဆုံးမှဘဝမှာတိုင်းရဲ့ကျေးဇူးပြုတဲ့ပုဂ္ဂိုလ်မှာကျေးဇူးရှင်မဟုတ်ဘူးကိုယ်နဲ့ကျေးဇူးခံကျေးဇူးသားလုံးဝမရှိတဲ့ပုဂ္ဂိုလ်လည်းကျေးဇူးရှင်ပဲမြင့်မြတ်တဲ့ပုဂ္ဂိုလ်သူတော်ကောင်းသိတဲ့စိတ်မြတ်တဲ့ပုဂ္ဂိုလ်ကတော့ကိုယ်နဲ့ဖြည့်ဖြည့်ပတ်သက်လာသမျှပုဂ္ဂိုလ်တိုင်းကိုကျေးဇူးရှင်လို့သတ်မှတ်နိုင်ပါတယ်သတ်မှတ်ပြီးတော့လည်းကိုယ်တက်ဆွမ်းနိုင်မှာကျေးဇူး
တုံ့ပြန်လေးရှိပါတယ်ကျေးဇူးဆက်လေးရှိပါတယ်အားလုံးကိုကျေးဇူးရှင်ဆိုတဲ့အတိတရားလေးမွေးထားတဲ့ဆိုရင်သူတစ်ဖက်သားရဲ့အကျိုးကိုဆောင်ရွက်ခြင်းနဲ့စိတ်ကအတူတူကိုပေါ်တာပဲနော်ကိုယ်နဲ့ဘာမှမပတ်သက်ဘူးလို့ထင်နေရင်ဘာမှကိုလုံးမပြီးခြင်းဘူးအဲ့တော့ကျေးဆက်တာလေပေးဆက်တာပဲကျေးဇူးဆက်တာလေပေးဆက်တာပဲအားလုံးကတော့ပေးဆက်နေကြတဲ့အတူတူပါပဲနော်အဲ့ဒါမြင့်မြတ်တဲ့ပေးဆက်ခြင်းနဲ့ပေးဆက်နိုင်မှုရည်ကြီးတာပေးဆက်တဲ့ပေးဆက်နေပြီများကိုအမှားသာပေးဆက်နေပြီများဆောက်ကမြင့်မြတ်သောပေးဆက်ခြင်းဆိုတဲ့အမှားသာကိုချီးခံပြီးတော့ပေးဆက်သူတို့ဤရလတ်တဲ့ကောင်းစဉ်နဲ့တရားဟောမယ်လို့စိတ်ကူးထားတဲ့ဆေဘာမှအခုရဲ့ပိုင်းမှာတခြင်းလေးတစ်ပုဒ်လည်းနားရကြားလိုက်ပြီးတောင်းရင်လာရင်လည်းလေကိုဟာမင်းအတွက်တော့ပေးဆက်သူတက်တက်ပါကြားဘူးရဲ့ပါနောက်ဆုံးနာမည်ကြီးတဲ့ယေရမီဆိုတဲ့တချင်မှာကိုဟာမင်းတို့တော့ပိဆက်သူသက်သက်ပါတယ်။ဟောငါပိဆက်နေပြီ။ပိဆက်သူတို့ရလာဟောမယ်ဆိုတော့သူကလည်းပိဆက်သူသက်သက်ပါလို့။ကိုဟာမင်းတို့တော့ပိဆက်သူသက်သက်ပါဒီစကလုံးလေးကိုထားခါလာရှိမယ်ဆိုရင်ယူတာနဲ့ယေရမီပြန်လည်းပြောချစ်ကြတဲ့ဆဲနေရာမှာတရားရောက်ကပိဆက်သူသက်သက်ဆိုရင်ယက်ဒီရဲ့တကယ်ဟုတ်ရဲ့လား။သမီးသားပဲဖြစ်ဖြစ်ဇနီးဖြစ်မမယ်ဖြစ်ဖြစ်ပိဆက်ခြင်းဆိုတဲ့မေတ္တာတရားလေးအကျိုးအဆများစွာပါရပါမယ်ရယူခြင်းဆိုတဲ့တဏှာလေးတဏှာမကင်းသေးတဲ့ပုစံဖြစ်နေတော့အတိုင်းတာတစ်ခုတည်းတော့ပါနေမှာပါပဲအဲ့တော့မေတ္တာနဲ့တဏှာရောဆက်တဲ့နေရာမှာမေတ္တာအကျိုးအဆများမယ်ဆိုရင်တော့စိတ်ကြီးချမ်းသာပေါ့တဏှာအကျိုးအဆများမယ်ဆိုရင်တော့စိတ်ပူလောင်ပါပေါ့ကိုကျိုးညှော်လို့ပြီးတော့ပြဆက်တယ်ဆိုရင်နေကြတဲ့ပြဆက်ခြင်းကိုကျိုးကိုစီဝါတော့ပဲလုပ်တယ်ဆိုရင်နေကြတဲ့ပြဆက်ခြင်းသူတော်ဘာကျူသူတော်ဘာစီဝါတော့ကိုညှော်လို့ပြီးတော့ပြဆက်တယ်ဆိုရင်မြင့်မြတ်တဲ့ပြဆက်ခြင်းဒါအဓိကပဲမှားမှာပါနော်အဲကြောင့်ဆိုလိုက်ပါသူကောင်းကျိုးသာညှော်လင်းကကောင်းစွာပြဆက်လေသူကောင်းကျိုးသာမြော်လင်းကကောင်းစွာပြီးဆက်လီသုံးကောင်းဆိုလိုက်တကူဂရုနိုင်နိုင်ဤမူအသင်ကကိုကောင်းကျိုးတဲ့ပြည့်စက်နေတယ်လားသူကောင်းကျိုးတဲ့ပြည့်စက်နေတာသူကောင်းကျိုးတဲ့ပြည့်စက်နေတာဘယ်သူတွေကောင်းကျိုးတော့နာယီကြီးကြီးမျိုးဆိုတော့အများဆိုင်ရင်တခြားဥစဉ်ကလည်းပြည့်စက်နေတာပေါ့ဥစဉ်ဆင်းဦးတဲ့တော့တန်းခေါ်လိုက်ပါတော့အဲ့ဒါကိုကောင်းကျိုးတွေနိုင်ရင်ဒီမူသင်ကြီးဖွဲ့ပြီးလုပ်နေတာမဟုတ်ဘူးသူတစ်ပါးရဲ့ကောင်းကျိုးတွေအချိန်ကုန်ခံပြန်မှန်ခံဝေကုန်ခံပြီးတော့လုပ်ပြီးနေကြတာအဲ့ပေးဆက်တဲ့အလုပ်ကတော့အများကြီးဖြစ်မပြီးပါနဲ့ကလေးတွေကိုလူလူဆောင်ချောက်တာလည်းပေးဆက်တာပါပရိဟိတလုပ်ငန်းတွေကတော့အများကြီးရှိတာပေါ့ဒီနေ့ကရုဏာရှင်များအသင်းကပေးဆက်နေတဲ့ပရိဟိတလုပ်ငန်းကနိုင်ရည်ကြီးကြီးမှုလုပ်ငန်းကရုဏာရှင်များကရုဏာရှင်ဟုတ်ရဲ့ကရုဏာဆိုတာပါနော်တနာတယ်ပေါ့ဒါပြတနာတယ်လို့ပြောနေတာကရုဏာရှင်လို့လားတနာတယ်လို့ပြောတာလည်းအိပယ်မျိုးရှိတာနော်အဲ့ကရုဏာဆိုတာတနာတယ်ညာတာတယ်သာနာတယ်ထောက်ထားတယ်အများကြီးပြောကြတာပေါ့ဒီကရုဏာဆိုတာမြမစလုံးလို့ဖြစ်နေပြီလေတကယ်တော့ပါဠိစကားလုံးကရုဏာအတ္တလူကြီးအဲ့ဒီနှစ်ပတ်လဲစာတော်နဲ့မှလဲကရုဏာရဲ့အဓိပ္ပာယ်ပါတာပဲကရုဏာဆရာမအောင်ပြောကြည့်ပါဦးမူရင်းအဓိပ္ပာယ်တော့တဏှာတော်ပြောတာမဟုတ်ဘူးတဏှာတော်လို့ချင်တော့ဥပ္ပံလဲတဏှာကေနဲ့အသင်ကဥပ္ပခါတို့တွင်းမှုလို့ကရုဏာရဲ့အဓိပ္ပာယ်ကိုမေးထားလိုက်ပါလားကရုဏာဆိုတာသူတစ်ပါးရဲ့ဆင်းရဲဒုက္ခကိုဖယ်ရှားပြီးခြင်းတဲ့သဘောသ
ူတော်ဘာရဲ့ဆင်းရဲဒုက္ခကိုဖယ်ရှားပြခြင်းတဲ့သဘောကိုကရုဏာလို့ခေါ်ပါတယ်ကရုဏာရဲ့အဓိပ္ပာယ်တွေကတော့ပိဋကတ်တော်မှာအများကြီးဖွင့်ပြထားတာပေါ့လေသူတော်ကောင်းတို့ရဲ့စိတ်နှလုံးကိုတုန်လှုပ်စိတ်တဲ့သဘောကိုလည်းကရုဏာလို့ခေါ်တာပဲဆင်းရဲဒုက္ခရောက်တဲ့သူကိုတွေ့ရင်သူတော်ကောင်းတို့ရဲ့စိတ်နှလုံးမှာတုန်လှုပ်သွားတယ်တုန်လှုပ်တယ်ဆိုတာဟိုလောကရန်ကိုလောဘဒေါသနဲ့တုန်လှုပ်သလိုမျိုးတုန်လှုပ်တာမဟုတ်ဘူးသူတော်ဘာဒုက္ခကိုကိုဒုက္ခလူပဲချက်တူချက်မြခံစားရတာကိုတုံ့လှုပ်တယ်လို့ပြောတာသူတော်ဘာရဲ့ဒုက္ခကိုဖယ်ရှားပြီးခြင်းနဲ့စိတ်စေတနာလေးပေါ်လာတာကိုတုံ့လှုပ်တယ်လို့ခေါ်တာဒါတော့အိဗေနှမျိုးမှတ်ထားပေါ့နော်သူတော်ဘာရဲ့ဆင်းရဲဒုက္ခကိုဖယ်ရှားပြီးခြင်းတဲ့သဘောကိုကရုဏာလို့ခေါ်တယ်သူတော်ကောင်းတို့ရဲ့စိတ်နှလုံးကိုတုံ့လှုပ်စေတတ်တဲ့သဘောကိုကရုဏာလို့ခေါ်တယ်အရာတော်မှာမာဇီဆရာတော်ထိုင်ကျေးဇူးတော်ရှင်မာဇီဆရာတော်ထိုင်သံဃာ့တိုင်တူဆုခမ်းမဲ့ပုံတော်ပေါ့နေနော်သူတော်ဘာရဲ့ဆင်းရဲဒုက္ခကိုဖယ်ရှားပြီးခြင်းတဲ့သဘောကိုကရုဏာလို့ခေါ်ပါတယ်သူတော်ကောင်းတို့ရဲ့စိတ်နှလုံးကိုတုံ့လှုပ်စိတ်တတ်တဲ့သဘောကိုကရုဏာလို့ခေါ်ပါတယ်ကရုဏာရဲ့အဓိပ္ပာယ်မျိုးမှတ်ပါပြီဆင်းရဲဒုက္ခရောက်တဲ့သူတွေတွေ့ဘာမှမလုပ်လို့တော့အစ်စီရဲ့တော့သူတုထတဲ့သူကခံဆိုရင်ကရုဏာရှိတာလားမရှိတာလားမရှိတာဆင်းရဲဒုက္ခရောက်တဲ့ပုံကိုယ်တွေနဲ့တွေ့ရင်စိတ်ကလေးတုံ့လို့ရတုံ့လို့တယ်ဆိုတာကတောကဖြစ်နေမှာပြောတာမဟုတ်ဘူးနော်ကရုတောကကလည်းကရုဏာရောင်ဆောင်တတ်တယ်တချို့ဆင်းရဲဒုက္ခရောက်တဲ့သူတွေတနာပြီးတော့စိတ်ဆင်းရဲနေတယ်စိတ်မကောင်းဖြစ်နေငြိမ်ငြိမ်မတောင်ချာလို့မစားနိုင်မိတ်နိုင်အဲ့ဒါကရုဏာအစမဟုတ်ဘူးတောကတောကကကရုဏာရောင်ဆောင်နေတာကရုဏာဆိုတာကငြိမ်ငြိမ်လည်းမကြပါဘူးသိမကောင်းလည်းမဖြစ်ပါဘူးသိလည်းမညစ်ပါဘူးဒါပေမဲ့သူ့ဒုက္ခကိုကိုယ်ဒုက္ခလို့ဆက်တူဆက်မြတ်ခံစားပြီးတော့အဲ့ဒီသူ့ရဲ့ဒုက္ခလေးကိုဖယ်ရှားပြီးခြင်းနဲ့စိတ်ကလေးထင်းထင်းရှားရှားပေါ်နေတယ်ဘယ်လိုများပြည့်ရှင်းပြရပါမလဲဘယ်လိုများပြည့်ရည်ရပါမလဲဘယ်လိုများဆန့်ကျင်ရပါမလဲအဲ့ဒီလေစိတ်အလုံးမှာဒုက္ခဖယ်ရှားပြီးခြင်းနဲ့စိတ်ဖြစ်နေတာကိုပဲတုံ့လှုပ်တယ်လို့ပြောတာအခုနိုင်ကြီးကုညီမှုသင်ကရုဏာရှင်မနိုင်ကြီးကုညီမှုသင်ကဖွဲ့ဝင်တကကြီးတွေကစိရဒုက္ခရောက်တဲ့ပုဂ္ဂိုလ်တွေတွေ့တုံ့လှုပ်ကြတယ်ပေါ့နော်တုံ့လှုပ်ကြလားဘာမှမသိဘူးဆိုတော့မတုံ့လှုပ်ဘူးတဲ့မတုံ့လှုပ်ဘူးဆိုတော့ကရုဏာမရှိလို့ပဲကရုဏာရှင်များလို့နာမည်ခံထားမှတော့ဒုက္ခရောက်ရတဲ့သူနဲ့တွေ့ရင်ကိုယ်ဒုက္ခလို့ကိုခံစားပြီးတော့ဘယ်လိုကူညီရမလဲဘယ်လိုစောင့်ရှောက်မလဲဆိုပြီးတုံ့လှုပ်ရမှာသူတစ်ပါးရဲ့ဒုက္ခကိုလည်းဆင်ရှားပြီးခြင်းနဲ့စိတ်ပေါ်နေရမှာမလွဲသာဘူးလားအတဏ္ဍာရမျိုးဖြစ်စီရမယ်ဖယ်ရှားပြီးတဲ့စိတ်ကတော့ပေါ်ကိုပေါ်ရပါတယ်ဒါမှကရုဏာရှင်လို့ခေါ်တာကရုဏာရှင်များနာယီကြီးမှုအတင်နာယီကြီးမှုအတင်လို့ဆိုပေမဲ့ဒီကတိုင်းကျတော့သီယီကြီးမှုအတင်ပါပဲအိုရာရဲ့နာရာရဲ့သီရာရဲ့ဆိုတဲ့သုံးမျိုးရှိတယ်ဒီမှာသိဆုံးသွားတဲ့ကုတုဇာယုကလတိကိုမိသိမ့်ယူပြီးတာတို့ဒီတင်ယူတာတူပဲဖြစ်ပါတယ်နော်။ယုတ်တာတို့၊ကုသနာတို့တော့ရှိနေချင်ပါတယ်။တချို့လည်းရှိရင်ရှိမှာပေါ့လေ။အဲ့တော့မိတင်ယူတာတို့၊ကုသနာတို့၊ညီမြုတ်တာတို့၊ညီမျောတာတို့ဒါတွေအကုန်လုံးဟာနာယီလား၊သိယီလား။ပေယီလေးသွားတဲ့လောင်းကောင်းကြီးယုတ်ကလက်တွေကိုတင်ယူပြီးတာပဲ။ဒါပေမဲ့လို့ပေယီဆိုတဲ့စကားလုံးကြီးကတော့တချို့ကသိမချင်ဘူး။ပေတယ်ဆိုတဲ့စကားမပြောနဲ့လို့လည်းတချို့ကမပြောကြဘူးလား။ပေးတဲ့ဆိုတဲ့စကားမပြောနဲ့ဆိုတဲ့ပုံစံတွေဘယ်တော့မှသိမရောက်မှာမဟုတ်ဘူးနော်။ပေးမှာကလည်းကလုံးလေးပြောတာတော့မှကြောက်နေမှာတော့ပေးအလေလွတ်အောင်ကြိုးစားရမှာမလား။မကြိုးစားရှင်ဘူးပေးတဲ့စကားမကြိုးစားမှလည်းအသက်ပုတ်ကြီးရည်စည်းလိုက်တယ်။တချို့များလေးပေးတာဆိုတော့မှအသက်မင်းတော်တိုက်တယ်။အသက်ဘယ်လောက်ရှိကြလဲဆိုရင်မမေးပါနဲ့။တောင်းဝင်ရန်စတာလား။အဲ့လိုပြောကြဘူးလား။ဘယ်အသက်မင်းတွေရန်စတာလား။ဆက်ဆံရေးပြည့်စုံလို့လား။အခုနိုင်ကြီးမူတင်အောင်ဥက္ကဋ္ဌအသက်ဘယ်လောက်ရှိလဲ။ကဲပြောလို့55ကိုနဝင်းကြည့်နေတာပေါ့နော်။မဆိုးပါဘူးကိုသက်ကိုရေးရေးပြောရင်းတယ်ဆိုတော့မပြောလို့ရှိရင်လည်းခုနလိုနိုင်မှာဘရမရောက်မှာပုံလို့ပြောမခံမှာဆိုလို့ထင်တယ်နော်။
ကျေးဇူးတော်ရှင်ရောဆရာတော်ဘုရားတိကြီးတွေကတည်းကရောဆရာတော်ဘုရားကတော့ကိုယ့်အသက်ကိုမပြောရတဲ့ဒီဟာအရင်ချင်းမပါတဲ့အကြီးအတွက်တွေပဲတိုးလာတယ်သူရဲ့အသက်ဒီတစ်နှစ်တစ်နှစ်ကြီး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 လာတာဘာအရင်ချင်းမှမပါဘူးဘာအကြီးအသေးမှမပါဘူးအရင်အတွက်မျှသာတိုးလာတဲ့ကြောင့်သူ့အသက်ကိုမပြောရတာကိုယ့်အသက်ကိုပြောရတဲ့ဒီဟာအရင်ချင်းပါတဲ့အကြီးအတွက်တိုးလာတာတစ်နှစ်ဆိုတစ်နှစ်နှစ်သာရရှိရှိဒိဗေကြီးကြီးနဲ့ဘောမှာရှင်သန်နေထိုင်ခဲ့တယ်ဆိုရင်ကိုယ့်သက်ကိုဘာလို့မပြောရရရှိမလဲရှင်သန်နေထိုင်ခဲ့တဲ့တန်တန်းတစ်လျှောက်လုံးဟုတ်ဒီပတိနှစ်သာရရှိတဲ့လို့ဒိဗေကြီးဝတဲ့လူကြီးဟုတ်ဒီပတိဘာမှမလုပ်ခဲ့ဘူးဆိုရင်တော့ကိုယ့်သက်ကိုမပြောရဘူးပေါ့ကိုယ့်သက်ကိုမပြောရဘူးတဲ့ပုဂ္ဂိုလ်ကသေစွဲစကလုံးကိုပြောရပါမှာမပြောရဘူးပြောရတာမပြောရတာသာသာရှိပြီတဲ့ကလည်းနမိတ်တွေပါတယ်သိလိုက်စားလို့ညတော့သိတဲ့ကိစ္စကိုပဲသိရင်လို့မပြောတော့ဘူးလို့ပြောတော့နာရည်သာရည်နာရည်ဆိုပြီးတော့ကာယံကဲ့အောင်ပြောတာလည်းဖြစ်မှာပေါ့နာနာခံတာအောင်လို့သိရင်ဆိုရင်နာမခံတာလို့နာခံတာအောင်နာရည်လို့ပြောတာလည်းဖြစ်မှာပေါ့အဲ့တော့အစဉ်အဆက်ပြောကြတဲ့နာရည်ဆိုတဲ့စကားအတိုင်းနဲ့နာရည်ကြီးကြီးမှုသိင်းလို့သုံးလုံးရပါပြီတတင်းစားပြီးသုံးလုံးတာတကယ်တော့နာရည်ကိုသိရင်တော့ဒါပေမဲ့ဓာတ်ရိုက်နေလေခါမယ်ဆိုရင်လေပုဂ္ဂိုလ်တယောက်ပြေးသွားတဲ့ဆိုရင်တင်ရတဲ့ပုဂ္ဂိုလ်ဒီမှာစိတ်အနာမဖြစ်ဘူးလားတယောက်ချင်းကြီးကြီးတလို့စိတ်ထဲမှာနာကျင်ကြီးခွဲပြီးတော့ခံစားရတယ်အဲ့ဒီစိတ်ရဲ့အနာကိုကုညီပြီးတဲ့ဒီကြောင့်လေနာရည်ကုညီမှုလို့ဒီလိုလဲပြောနိုင်တာပါပဲနော်တင်ရတဲ့ပုဂ္ဂိုလ်ဒီမှာစိတ်နှလုံးနာကျင်နေရလို့ခုလို့လေနာရည်လို့လဲခေါ်နိုင်တာပါပဲအဲ့ဒီနာယီကိုခုကရုဏာရှင်များအဖွဲ့ကကုညီဆောင်ဆောင်နေကြပါပြီ။အဲ့တော့နာယီကလည်းသူမျိုးရှိတယ်မသေးခင်နာယီရဲ့တေပီနာယီရဲ့မသေးခင်နာယီကတော့တေမဲ့ပုဂ္ဂိုလ်နဲ့ပဲဓာယေသက်ဆိုင်တေမဲ့ပုဂ္ဂိုလ်နဲ့လည်းဓာယေသက်ဆိုင်နေသူနဲ့ပတ်သက်ဆက်ဆက်တဲ့မိသားစုရှင်တို့တွေနဲ့လည်းသက်ဆိုင်နေတေပီနာယီကတော့တေသွားတဲ့သူတွေဘာမှမဆိုင်တော့ဘူးကျန်ရတဲ့မိသားစုကျန်ရတဲ့ရှင်မျိုးမိတ်ဆွေတွေလည်းပဲသက်ဆိုင်ပါတယ်အဲ့တော့နိုင်ရည်ကူညီမှုလုပ်တဲ့ဆင်မြန်မာအကြီးကားကတော့သေပြီးနိုင်ရည်ကိုကူညီနေကြတာမသေးခင်နိုင်ရည်လည်းမကူညီသင့်ဘူးလားကူညီသင့်တယ်ယောဂဝိညာဉ်ဆွဲကနေတဲ့ပုဂ္ဂိုလ်သေမှန်သေးဓမ္မရဲ့တော့မဟုတ်ဘူးပေါ့နော်ယောဂဝိညာဉ်ဆွဲကနေတဲ့ပုဂ္ဂိုလ်ကမှန်ကတော့ဖြာတိနာနေတာပဲမကြမ်းမမဖြာနာနေတဲ့ပုဂ္ဂိုလ်ကိုကူညီတဲ့ဆိုတာနိုင်ရည်ကူညီတာပဲယူယူလီတရားတရားအဲ့လောက်ဖြားတယ်ပုံမှန်သမယောကြလီဖြားတယ်ကလေးတကယ်တော့နာယီပဲနော်ဒါပေမဲ့ဖြားတယ်လို့ပြောပြီးမိတာနာယီမိတယ်လို့ပြောတာကြိုက်ပါမလားမကြိုက်ဘူးတကယ်တော့နာယီပါမိတာဥစ္စာတို့ဖြားရင်တော့နာယီပဲပြောပြောသိယူပဲပြောပြောပြောချင်တယ်လို့ပြောပေါ့ဒါပေမဲ့လာတော့မမိနဲ့နော်အဲ့တော့ယောဂဝိညာဉ်ဆွဲကနေတဲ့ပုဂ္ဂိုလ်သူ့ရဲ့ယောဂဝိညာဉ်ပျောက်သွားအောင်သိကုသပြရမယ်ဒါနာယီကြည့်နေတာပဲသူယောဂပြောက်ခြင်းတက်တာပြောက်ခြင်းဒီနဲ့စေဝါဒစာရီထောက်ပံ့ပေးရမယ်ဒါလည်းနာယီကြည့်နေတာပဲယူနာစိတ်အားရှိအောင်အာပိစကားတွေပြောပေးရမယ်ဒါလည်းနာယီကြည့်နေတာပါပဲခုနပြောသလိုပေါ့လေယူနာစိတ်ချမ်းသာအောင်အားရှိအောင်အာပိစကားပြောမယ်ဆိုမယ်ဥစဉ်တို့လေမကောင်းလို့စိတ်ယုံတက်နေရတယ်ဒါမှမဟုတ်ကိုယ်ကြောင့်မှမဟုတ်ပဲကြီးကြီးကျယ်ကျယ်ချမ်းသာနေတယ်ဆိုတော့လာမမီးကြနဲ့ဥစဉ်တို့ကိုယ်နေမကောင်းတဲ့ချိန်လာမီးတာလုံးဝမကြိုက်ပါဘူးတောင်ပေါ်မှာလည်းတစ်နှစ်တခါတော့အနေနဲ့ဖြားတာပါပဲ။ဝါရင်းဆိုရင်တဝါရင်းတခါတော့ဖြားလိမ့်ရှိ။အဲ့ဒါဖြားလို့ရှိရင်ကပ်ပြက်ကြီးလည်းအနေနဲ့မှားထားတယ်။ဥစဉ်ဖြားနေတာကဘာမှမပြောရဘူး။ကပ်ပြက်ကြီးတယောက်ပဲပြီးပြီအောက်ကဆွတ်ချက်တဲ့ပုဂ္ဂိုလ်တွေပဲပြီးပြီ။အဲ့ဒါဆန်တူးဆွမ်းတို့ဟောဆွေးပြုတို့စကြရခြင်းပေါ်လို့စင်မီတယ်လို့ကပ်။ကျန်တဲ့ပုဂ္ဂိုလ်တွေလုံးဝမပြောရဘူး။သူ့ကိုပိတ်ထားတာ။ဒီမကောင်းမှုဆိုတာပြီးတော့စိတ်ပူပြီးတော့ဟိုလူကတက်လာမေးလိုက်၊ဒီလူကတက်လာမေးလိုက်။သူတို့မေးလိုက်များချင်းနေတယ်ပူတော်တာတော့နော်။ငကွာအပြားတရားနဲ့ကသူတို့ဖြီးနေတယ်တရားတုံးပြီးတက်သွားတာ။ကွက်ကိုအေးအေးဆေးနေခြင်းမနဲ့ဆမလာလာမေးတာကြည့်တော့လူလည်းပဲအားကုန်တာပေါ့။ဒါကြောင့်ဦးစင်းတို့ယိုယိုလေးဖြားနာတယ်ဘာမှသာမမေးနဲ့။ကြီးကြီးကျယ်ကျယ်ယောဂဝိဒနာဆက်ကလေးစီယုံတရားပြရတဲ့ဆိုရင်လည်းသာမမေးနဲ့။အနိကကျေးဇူးမယ်အမျိုးသားတက္ကဝေယဝသက်လုံးရဲ့မျိုးသားတက္ကတယောက်တယောက်လောက်ကလည်းလူရှင်နော်လာမမင်းနဲ့ဒါခုကရေကျေးဇူးထားတာနော်အဲ့မဲ့အများစုကတော့ကိုနေမကောင်းတဲ့ဆိုလာမမင်းမှကြိုက်တာနော်
ဟိုအလီပန်မီလာဘူးလီမော်ဒီလီလာဘူးကိမုံလီလာဘူးပြီးတော့ပြင်နာလီမှာဆိုင်လူနာလာမီတဲ့လူကပြန်မယ်ဆိုတော့မပြန်မနိုင်ဘူးလေငါတရားထားခဲ့မလို့လားပြီးတော့လည်းရင်ဆက်လိုက်တာဘာညာနဲ့လာမီမှကြိုက်တယ်မင်္ဂလာနဲ့မကြမ်းမမှဆန်းတဲ့ချင်းကိုယ့်ကိုယ်ပြသိအေးစီးစီးနေပြီးတော့တရားလေးအမှန်မင်းကြီးနေဖို့မကောင်းဘူးလားကောင်းပါလေဒါပေမဲ့အများကြီးရဲ့သဘာဝကတော့မိမကျိုက်တာဆိုတော့နာယီကြီးကြီးတဲ့အနေနဲ့မကြမ်းမမှယောဂဆွဲဆက်နေတဲ့ပုဂ္ဂိုလ်အားရှိအောင်အဘိဓမ္မာကြီးပြောလို့ယောဂဝိရဏခန္ဓာကြီးရှိအောင်တရားရှိမှနေနေပြီးတရားဆောင်နေနေပြီးကျုံတွေ့နေတဲ့ဖြစ်ပျက်ပေါ်မှာယောဂိကောင်းမနတိကာရအကောင်းမြင်စိတ်နဲ့အပြုသဘောတည်ထက်အောင်အဘိဓမ္မာလိုက်ညွှန်စကားလေးကိုပြောပြရမယ်။ဒါလည်းနာယီကြီးကြီးလည်းလို့ခေါ်တာပဲ။လူနာကတကယ်ကိုသိဖို့သိကြနေတယ်ဆိုရင်ကောင်းရပြည့်စုံရောက်အောင်သူပြုထားခဲ့တဲ့ကုသိုလ်ကောင်းမှုတွေကိုဒီကနေ့ပြောပြရမယ်။တကယ်လို့လောလောဆယ်ကုသိုလ်အသစ်ပြုပြီးကိုလိုအပ်တယ်ဆိုရင်လည်းကုသိုလ်အသစ်ပြုခွင့်ရအောင်ဖန်တီးပြရမယ်။ဒီမှာလူနာကတင်မောင်းနေမထနိုင်တော့ဘူးပြလက်ပဲနေရတဲ့ဆန်စင်ကန်းလေးဝယ်လာပြီးတော့ကဲတရားရောက်ပေါ်တော့အေးမီလေးပြောချက်ရှိမှကြိုက်တယ်အဲ့တော့ကဲဘုသူကြီးဒီမှာသင်္ကန်းလေးဝယ်လာတယ်ဆရာတော်လေးကြွလာပါတယ်ဒါလေးကက်လိုက်ပါဒါမှမဟုတ်လေဒီမှာပန်းနေရှိတဲ့ဘုရားကိုပူဇော်ပါမြင်းတို့ဘုရားကိုပန်းနေပူဇော်ပေးပါနဲ့စသဖြင့်ဖြင့်ပေးမယ်ဆိုတာသိကြနေတယ်ကုသိုလ်ကလည်းအားနေတယ်သူမို့အားကောင်းနေပြီလေလောလောဆယ်မှာကုသိုလ်အာရုံရှင်းအောင်နှလုံးသွင်းနိုင်တဲ့စိတ်စွမ်းမပြေဝဘူးဆိုရင်ပေးလို့ဆက်ဆက်မှာကုသိုလ်အသစ်ပြုပြအောင်ဖန်တီးပြရမယ်ကြီးကျယ်ဖို့မလိုပါဘူးပန်းလေးတစ်ဝန်းကြပြီးတော့ဒီပန်းလေးဘုရားပူဇော်ပေးနေတယ်နော်အာယုကြီးပါဆိုင်ကိုပဲကောင်းရပြီရောက်မှာပါပဲအဲ့လိုမသေးခင်ပုဂ္ဂိုလ်မကြမ်းမှယောဂဆွဲကန်နေတဲ့လူနာကိုကုညီစောင့်ရှောက်တာလဲနာယီကုညီမှုပဲအသက်ရှင်နေတဲ့လူကိုကုညီတာမဟုတ်လို့အသက်ရှင်နာယီကုညီမှုလို့လည်းပြောလို့ရတာပေါ့ဟိုတလောလေးပဲတင်းသားတွေမှာပါတာပါပဲမျက်စိကူတာတဲ့အဖွဲတွေဖွဲ့ပြီးတော့နည်းလိုက်ပြီးတော့မျက်စိတွေခွဲစိတ်ကူတာပြီးနေတာဒီဒီဟာအနှံ့များမှာခုတော်တော်လေးပေါ်လာပါတယ်ဦးဇင်းတို့ဝမ်းမြောက်ပါတယ်ချွတ်နေလဲစိတ်ကူတာရည်နေတဲ့အပေါ်မှာကားပေါ်မှာကိုပဲခွဲစိတ်ခံလေးတခုလို့ခွဲစိတ်ကြိယာပြည့်စုံတဲ့ဆင်းရဲချွတ်ရတဲ့ဒီလေတော့ဓာရီလှဲ့လေပြီးတော့စိတ်ကူတာပြီးသားတယ်အဲ့ဒါငါရည်ကြည်မှုလို့လုပ်တာပဲသက်ရှင်နာရည်ကြည်မှုပေါ့အခုဒီပြုနာရှင်ဘာနာရည်ကြည်မှုအသင်ကလည်းပြည်သူဆွေညီမလိုအပ်တဲ့အောက်ဆီဂျင်မှုတွေပြူလာတို့ဘာတို့ဒီဘောလူဟာတွေကိုရင်းနေတယ်သူတို့သွားလို့ရတဲ့နေရာကိုပို့ပေးတာဒါတွေလည်းလုပ်နေတာဆိုတာလည်းသက်ရှင်နာရေးကြည့်နေမှုပါပဲစီးရီဘာတွေပြူလာတော့မတတ်နိုင်ဘူးလို့ပြောတာပေါ့နော်လူနာမနစီးဖို့ကြတော့လည်းသိမလွယ်ဘူးပေါ့ဒါတောင်မှကုစင်းတို့ကိုမကွေးအဝင်လာလောက်ကနေလာကြည့်တဲ့ကားတည်းနောက်ကနေကြည့်တော့လည်းမမြင်ဘူးပေါ့လေဒီပဲလမ်းတစ်ခုဒီမျိုးတဲ့တဏှာကြီးလောက်ကလည်းသူတို့ကပတ်လိုက်ကြအောင်နော်။ဖန်ကားကြီးရဲ့အမှုလေးဘုံကြီးပြီးပါအောင်ကြီးသေးတယ်ဆိုမှရကြည့်ရ။ဟာလားမျိုးတစ်ပတ်ပတ်ပြီးတော့ပတ်လိုက်ပြီးတာဆိုတော့အဲဒီမှာလမ်းအကွေကြီးကြတော့မှမြင်လိုက်တယ်အဲဒီနောက်ကနေမြင်လာတော့အကြီးပေါ်လူနာတင်ရင်လို့ပဲမြင်ရတာပေါ့။ဘေးကွေလိုက်တော့မှကုနာရှင်ညာကုကြီးမှုအစဉ်နဲ့။ကဲဘလို့ကုနာကြီးကဘလို့ထုတ်လိုက်တာတော့မြင်တော့အဲ့လိုအကြီးပေါ်လူနာနေကြတော့သူတို့တူးပြီးလိုက်ရင်နာရေးဆက်ဆက်လုံးပိုင်းမကြိုက်ဘူး။လူတွေများအံ့ဩစရာနော်အယူပြီးကြတာဆွေးကြည့်ကြတာအကြမ်းမမှဌာနနေတယ်ဆိုတော့နာယူလို့ပြောတာနားစရာလားနားစရာမဟုတ်ဘဲနားနေတာကွာနာယူကရုဏာရှင်များကြီးမှုအသင်နဲ့နာယူကဆွတ်ထားလိုက်လို့ရနော်အဲ့တော့အဲ့ဒါကသက်ရှင်နာယူကြီးမှုပေါ့သက်မဲ့နာယူကြီးမှုကတော့သိပြီးသွားတယ်ဥဒုစယုကလတ်ကိုကျန်ရသူရဲ့ဆန္ဒအားလျော်စွာသိညို့ပေးတာဒါကတော့သက်မဲ့နာယီကြည်မှုပေါ့သက်မဲ့နာယီကြည်မှုကြတော့ပေးသွားတဲ့ပုဂ္ဂိုလ်တွေအကျူးမထူတော့ဘူးကျန်ရတဲ့ပုဂ္ဂိုလ်တွေအတွက်အကျူးထူပါတယ်ပုဂ္ဂိုလ်တယောက်ကိုဆုံးသွားပြီဆိုရင်ကျန်ရတဲ့မိသားစုမှာအတုပဝံကိုလည်းထမ်းဆောင်ရတယ်သောကဝံကိုလည်းထမ်းဆောင်ရတယ်ဝန်နှစ်ခုထမ်းဆောင်ရယုကလပင်ကြုံမှုကြီးစီးဖို့တော့လည်းကြံ့ကြံ့ဆိုင်ရတယ်။ပေးဆုံးသွားတဲ့ပုံမှန်ပုဂ္ဂိုလ်ပုံမှန်တန်ရောက်ရင်ကြီးကြီးသလားတွေ့တာရင်တွေ့တာသလားဆိုရင်ဘူးဆိုရင်ဘူးကျွေးရတယ်သောကဝန်ကိုလည်းထမ်းဆောင်ရတယ်။ဒါကြီးကြီးမှုအသင်္ကတ္တကတွေကတက္ကရာကမတွေကအတုဘဝကိုပူပြီးတော့ဆောင်ရွက်ပြလိုက်တော့သူတို့မှဝန်ထုတ်တစ်ခုပေါ့မသွားဘူး။ပေါ့သွားတယ်သောကဝန်ကိုပဲရှိတော့တယ်
တရားကြီးပါနေတဲ့တောကဝန်တို့တွေကမရှိတဲ့ပုဂ္ဂိုလ်ဆိုရင်လေအတုဘဝကိုကိုကထမ်းဆောင်ပြလိုက်တဲ့အတွက်တရားဘာဝနာအားထုတ်ဖို့ချိန်ဒီတရားနှလုံးသွင်းဖို့ချိန်ပို့ပြီးတော့ရသွားတာပေါ့ဝေကြည်ပြည့်စုံပြီးတဲ့ပုဂ္ဂိုလ်တွေရဲ့အတုဘဝကိုရက်ဆောင်ပြီးလေသူတို့မှကိုယ်စိတ်နှပါချမ်းသာရတာပါပဲစေရင်တော်မတဲ့ပုဂ္ဂိုလ်ရဲ့နာယေကိုအကူအညီပေးရဆယ်တော့ပြောစရာကမလိုတော့ဘူးတချို့စေယုံတွေမှရှိပါတယ်လူလာကလည်းပြီးတော့လူနာပြင်မဲ့ဆိုတာသိကြနေပြီဆရာဝန်ကပြင်မဲ့ဆိုတာသိကြနေလို့အင်းပြန်ခေါ်သွားပါတော့အိမ်မှာပဲဆက်ပြီးတော့ပြုစုဆန့်ရှောက်ပါတော့စေယုံတက်ဖို့မလိုတော့ပါဘူးအဲ့တော့မိသားစုတွေကသိတယ်ငါတို့အမေငါတို့ဘွားတော့ပြီးတော့မှာပဲပြီးတာနဲ့ဟုတ်ကဲ့ဆရာဝန်ကြီးယူသွားပါမယ်အိမ်မှာခဏလေးရှင်းစရာလေးရတယ်လုံးလိုက်ပါအောင်မယ်ပြီးတော့ကျန်အိမ်မှာရှင်းပြီးလို့ရှိရင်လာယူပါမယ်ဆိုပြီးတော့လုံးဝကိုပေါ်မလာတော့ကိုကလူနာကပြီးသွားပြီနော်ပြီးသွားပြီတရက်နေလည်းပေါ်မလာတရက်နေလည်းပေါ်မလာသုံးရက်နေလည်းပေါ်မလာအဲ့ဒါနဲ့ဆင်းရုံကလည်းသိလို့ပြီးလည်းရတယ်အဲ့ဒီလိုသိတဲ့လူတွေလည်းအများကြီးရှိတာပဲကို့ဖေကို့မေကို့ဆွေကို့မျိုးကို့သွေးကို့သားကိုတည်ဆုံးသွားပြီးတေကံဒီဒီမှလည်းတွေ့ချင်တာပေါ့ပေးပြီးတဲ့နောက်လည်းကောင်းကောင်းမွန်မွန်သင်ညွှန်ချင်တာပေါ့ပေးပြီးတဲ့နောက်လည်းကိုယ်လည်းအားရပါရကြည့်လိုက်ချင်သေးတာပေါ့ဒါပေမဲ့သင်ညွှန်စီမတတ်နိုင်တဲ့အတွက်ကြောင့်ကိုယ်သိချစ်ပါတယ်ဆိုတဲ့ပုဂ္ဂိုလ်ရဲ့နောက်ဆုံးအချိန်မှာအနာမမီးခွင့်မရရှာဘူးအဲ့ဒီလိုပုဂ္ဂိုလ်ကြီးအားကြီးမရှိဘူးလားရှိတယ်အဲ့ဒီပုဂ္ဂိုလ်ရဲ့ဒုက္ခဒုက္ခတွေကိုကိုယ်ကရုဏာရှင်သာတရားရည်ကြည်မှုသင်ကကိုကြီးကြည့်ရှင်းပြနေတာပါပဲခုနပြောလိုက်တဲ့စကားတွေမှာပေပြီးနိုင်ရင်နဲ့ပတ်သက်လို့ပြီးသွားတဲ့ပုဂ္ဂိုလ်ကတော့ဘာမှမဆိုင်တော့ဘူးပြီးသွားတဲ့ပုဂ္ဂိုလ်ကတော့ဘာမှမပတ်သက်တော့ဘူးလို့ပြောခဲ့တယ်။ရေပုံရအနေနဲ့ပြောတာပါ။ပြီးပြီးတဲ့ပုဂ္ဂိုလ်နဲ့လည်းတခါတည်းမှာတချို့တည်းမှာတော့ပတ်သက်ပါသေးတယ်။ပြီးလို့ဒီမတတ်နိုင်လို့အလောင်းမသိလို့ရဘူး။သူကလည်းသူ့ခန္ဓာကိုစွဲနေတယ်ဆိုရင်တော့အဲ့ဒီပြီးသွားတဲ့ပုဂ္ဂိုလ်ကလည်းအလောင်းဆောင်ပိတ်တာတို့အလောင်းစားပိတ်တာတို့ဖြစ်တတ်တယ်။အသိဉာဏ်ကြီးသိဉာဏ်နိုင်မရလို့မဟုတ်ပါဘူးမသိဉာဏ်နိုင်မရလို့မဟုတ်သိဉာဏ်နိုင်မရနဲ့လေကိုယ်လောင်းလို့ဆွဲတာလည်းရှိတယ်တချို့ကူသွင်းထားတယ်တချို့ညီပြုတ်ထားတယ်ကိုယ်လောင်းလို့ကိုယ်ခန္ဓာကိုယ်လေးကိုဆွဲလန်းနေတော့သိသွားတဲ့ပုဂ္ဂိုလ်ကမကျွတ်လို့ဘူးသိဉာဏ်ကုန်ဒီမှာ၆တယ်၆တယ်ဆိုတာကိုယ်လောင်းကိုဆွဲပြီးတော့ပြိတ္တာချနေတဲ့အလောင်းဆွဲကြည့်တာတည်းအယူစုကြည့်တာတော့ကိုယ်အယူဒီကိုသူကဆွဲလန်းနေတာနော်အသားရင်းကုံသွားလို့အယူဖြစ်လဲသူ့အယူလေးသူဆွဲလန်းနေတာပဲဦးဇင်းတို့ကိုတရားတော်မှာလည်းပြောခဲ့ပြုပါတယ်စေတောင်းသားတချို့ရဲ့ကိုတို့ပြည့်ပြည့်တယ်ပေါ့တချို့စေတောင်းသားဆိုတာကတော့အလိုရိပါရီနဲ့လက်တွေ့စာရီပါရီကျင့်ရတာလားတခါတော့စေတောင်းသားတယောက်ကစာကျက်နေရင်လည်းအယိုးတစ်ခုကစာကြည့်တဲ့ဘွယ်ပေါ်ကအောက်ပြုတ်ကျသွားပြုတ်ကျသွားတော့ခြေတော်ကြီးနဲ့ညှက်ပြီးတော့ယူလိုက်တာပေါ့ညကျတော့အိမ်မက်လာပြီလေငါ့ကိုချောင်းနဲ့မညံ့နဲ့လေအဲ့ဒါသူ့အယိုးစစ်တာကိုစွဲနေလို့ရှိနေတာနော်အဲ့ဒါနောက်တည့်ရတယ်လို့ပဲပြုံးကြတော့ချောင်းနဲ့ပြန်ညက်မနေ့ကမညက်ပါနဲ့လို့ပြောတယ်နဲ့ဘာလို့ညက်တယ်ဒီတခါတော့ဒုတိယကျင်ခုနှစ်လမယ်နောက်တည့်ကျင်ခုနှစ်လမယ်တပတ်အနည်းကလည်းဝင်းတော်နေနေညက်လိုက်ပြီလေအိမ်မက်တဲ့လူတို့ပတကယ်လူတို့နဲ့လေအဲ့နောက်တည့်ကျင်တာဆိုတော့အသေးသတ်မယ်လို့ပြောသွားတယ်အဲ့ဒါနဲ့အဲ့ဒီသိကြောင်းသားလည်းအဲ့ဒီအယူကိုချောင်းနဲ့ညက်မကန်ရတော့ဘူးလေနော်ကို့အလောင်းကိုဆွဲပြီးတော့မချွတ်မလို့ဖြစ်နေတဲ့ဘယင်းတစ်စီပြိတာလည်းရှိပါတယ်အဲ့ကွက်ပြေးသွားပြီကိုယ်လောင်းကကျန်ရင်တည်းကလည်းမသိညွန်းနိုင်လို့ဟိုပြစ်ပြီးဒီဟိုထားဒီထားနဲ့ဆိုရင်ကိုယ်လောင်းကဆွဲပြီးတော့ပြိတ္တာဖြစ်နိုင်တယ်တချို့ကြတော့လည်းကိုယ်လောင်းမှာပဲလောက်ကောင်ကြီးကြည့်ပြီးကိုယ်လောင်းကပြန်စားနေတာအလောင်းစားပြီးတာလို့ခေါ်တာပေါ့အဲ့လိုမျိုးလည်းဖြစ်တတ်ပါတယ်ဒါကြောင့်ပြေးပြီးသွားတဲ့ပုဂ္ဂိုလ်ကလည်းကုညီရာရောက်တာပါပဲမိသိညွန်းတယ်မိသိရတယ်ဆိုတာလည်းကုသွင်းတာတော့ပြုတ်သွားလို့တဲ့ဆိုင်ကောင်းတယ်နော်ကိုယ်သွင်းရတဲ့ဆိုတော့ကိုယ်တော်လေးကိုဆွဲနိုင်မလားဆွဲနိုင်တယ်ကူလည်းမကိုယ်တော်လေးကိုစောင်းပြီးတော့ပြိတ္တာဖြစ်နေတတ်တယ်မြင်းပြုတ်တယ်ဆိုရင်လေကိုယ်တော်လေးကိုဆွဲနိုင်ပြီလည်းပဲမြင်းချိုးလိုက်တော့ဆွဲရပြန်သေးလားမကြံပြာမလိုက်ဆိုင်တော့လည်းမတတ်နိုင်တော့ဘူးအဲကြောင့်ပြာတွေလည်းပဲရစ်ထဲမှာညှောလိုက်ကြတာပေါ့ညှောလိုက်တော့လည်းဘယ်ရောက်တော့မှလည်းမရှိတော့ဆွဲရလည်းမရှိတော့ဘူးနော်သာသမီသမီးများစီမျိုးသူတာစသည်ဒီကိုဆွဲရင်ဆွဲဖို့ပဲဒီနေရာလေးစကားဆက်လို့ပြောရမယ်ဆိုရင်တော့ဒါဥစဉ်တို့ရဲ့သီရန်စကားလို့လည်းပြောလို့ရတာပေါ့လေသီရန်စာလည်းပဲတချို့ရေးရေးရမှာပေါ့နော်
မကွေးမျိုးနဲ့ကရုဏာရှင်နဲ့နိုင်ကြီးမျိုးအသင်းကိုသတ်ပြီးထားပြီးတော့တခါတည်းပြည်ထောင်စကားလေးပြည်ထောင်စကားလေးတော့အများကြီးပြောချင်ပြောမှာပေါ့လေတိမ်အများကြီးတော့ပြောချင်မှရှိပါဘူးကိုယ်လောင်းနဲ့ပတ်သက်လို့ပြောချင်တာကတော့ဦးစင်းတို့ကပြေးသွားလို့ရှိရင်ဒါပြန်လို့တော့မလို့ပြောမှာပေါ့ဘုန်းကြီးဆိုတော့ဒါမဲ့ပြေးတယ်လို့ပဲပြောလိုက်ကြစို့ဦးစင်းတို့ပြေးသွားလို့ရှိရင်တော့ဦးစင်းတို့အလောင်းကိုမီးမသိမ်းလို့ပါနဲ့ကူလည်းမသွင်းပါနဲ့မီးကြီးလည်းမမြုပ်ပါနဲ့မိမသိညမနဲ့သမကောင်းတဲ့ချက်ကလေးပေါ်လာသေးတယ်ကိုရင်ဝက်ခါစားတော့ကလေဦးစင်းကကိုရင်ဝက်ခါစားတော့ကဦးစင်းတို့တောင်းတဲ့ကစားတဲ့လိုက်ကဟိုတောင်းသမိုင်းအင်းပြီးမှရှိတာဘိုးတို့ကြတဲ့ကြီးလေးတအားတက်ဆရာတော်ပြားများကလည်းအင်းထဲမှာရင်စင်းမချိုးကြဘူးရင်စင်းမကူးကြဘူးတားမြစ်တာတားမြစ်တဲ့ဓာရီကကိုရင်တစ်ပါးကရင်စင်းကူပြီးတော့ပြန်လုံတော်မူသွားတယ်ဦးစင်းတို့တင်ကောင်းဝတ်ဒီလာပိုင်းကိုပြတ်ပါတော့အဲ့ဒါပြန်လုံတော်မူသွားတော့တင်းချိုင်းမှာမိသိန်းကျော်တာပေါ့မင်းတို့ရောကျောင်းမှာရှိတဲ့တန်ခါးလေးလိုက်ကြရတယ်။ဆန်းစည်းပြီးတော့အတုပဘာဝနာမရဏတတိကြီးဆင်ញံပေါ်နာနိုင်အောင်ပေါ့လေ။အဲ့ဒါဦးစင်းတော်လည်းဘုန်းကြီးကမင်းတို့ရောတခါမှမတူဘူးလို့လိုက်သွားတယ်။လိုက်သွားတာဘယ်တော့မှကျေးရလဲဆိုလို့ရှိရင်မင်းတို့ရောလည်းရှင်းသွားနေသွားတယ်။တွေ့ဘူးချင်တာ။အဲ့ဒါမင်းတို့ရောကြီးပြီးတော့ညကြတော့အစ်ကိုကြော်တော့လို့ရိုးရိုးအိမ်ကိုတွေ့ရင်တော့မကောင်းဘူးလို့ဆန့်ရင်ကောင်းတယ်လို့စဉ်းစားနေတာ။အဲ့ဒါငါတည်တယ်လို့ဆိုရင်ငါမီးချိုကြမှာတော်တော်ပုံမှာပဲ။ပြီးလို့ရှိရင်ကိုမီးချိုရင်ပုံမှာကြောက်တာနဲ့ကိုဒီထွက်ချင်တဲ့ကလည်းနဲ့ပေါ်သွားပြီလေနော်။နောက်မှပြန်ပြည့်တဲ့ဩကတိသွားမှာတော့ကိုမီးချိုလည်းပဲပြီးတော့မှာတော့။မြေပြုတ်လည်းပဲမရှင်းတော့ဘူးလားစားမှာမဟုတ်ဘူးလား။တီကောင်တော့ဘာလို့လာစားကြမှာဘောပိုးဒီနိုင်ရှိတာလဲ။အဲ့တော့မီးသိန်းဦးသိန်းသိလို့ရှိရင်တော့မီးလည်းမသိညုံနဲ့ကိုလည်းမသိနဲ့မြေကြီးလည်းမမြုံနဲ့။ပါလောကမှာလဲဆိုရင်ဦးဇင်းရဲ့အလောင်းကိုဟိုဂုံနီးကြီးပြဆာလာကြီးပြပလတ်စတစ်အိတ်ကြီးတစ်ခုနဲ့ထည့်ပလတ်စတစ်အိတ်ဆိုရင်သိမကောင်းပါဘူးလေဂုံနီးကြီးပြထားလိုက်တော့ဘောင်းဆိုတော့ဒီပလတ်စတစ်အိတ်တွေထည့်ထည့်ပြီးတာနဲ့ကြောက်ခဲတွေလည်းပဲကြောက်ခဲကြီးကြီးလေးလေးတွေလည်းပဲ၃လ၅လုံး၁၀လုံးလောက်ထည့်ထည့်ပြီးတော့ထိတ်ကနေစီးချီးချီးပြီးတာနဲ့မြင့်တဲ့တော်တော်ဝေးတဲ့နေရာသမုတ်ပင်လေးတွေတွားပြီးတော့ပင်လေးတွေသာပြဆာလာအဲ့တော့ပြင်လေတဲ့မှာကျင်ငါးရီသားအောင်မီးရှို့လိုက်တော့လေကြာချက်တော့မှဆိုတော့ဘာကျူးကြည့်တော့ဒါမှအကျိုးမရှိဘူးဒါကြောင့်မလို့ဟိုမြစ်ထဲပြင်လေတဲ့ကိုကြောက်တုံးနဲ့ရောထိုက်ပြီးတော့ပြုတ်လိုက်တာကမှရီတဲ့ကငါးရီသားလို့ဒါကြောင့်ပလတ်စတစ်အိတ်တို့ဆာလာအိတ်တို့တော့မလုံနဲ့ဘာသာငါးရီသိနာသွားလို့နော်ငါးရီတော့ဟန်းနာသွားလို့ဒီအိတ်ကိုဘယ်လိုဖောက်မှာလို့ဒါကြောင့်မလို့ဂုံနီးပဲလုံပါဂုံနီးဆိုတော့ငါးရီဖောက်လို့မလို့ဘူးလားလေပါရဲ့ပြတဲ့လုပ်ပြီးမှချင်တယ်နော်ဂုံနီးတောင်မှဟိုစိတ်စိတ်ကလေးရက်ထားတဲ့ဟာနဲ့မလို့လဲကြေးကြေးလေးလို့ဟိုကျက်တောင်ပွဲဝင်မှာဘာဒီမှာတုံးတဲ့ဂုံနီးညူတာလို့နော်မကွေးမှာလည်းကျက်တောင်ပွဲဝင်ရှိရမှာလားချုပ်ပြီးမှာလားအဲ့ဒါဂုံကြီးကြီးကြီးလေးဆိုတော့ငါးရီထိစားရတာတွေ့တာပေါ့ဒါပေမဲ့ကျက်တုံးကြီးစားတော့မလို့နဲ့လူပြည့်စားတော့လို့ပေါ့နော်အဲ့ဒါတချို့ရှိတုန်းကဆရာကြီးလေးဆိုလို့ရှိရင်တက်တော်ကြီးကြီးသွားတဲ့ခါကျတော့ပြန်တော်မူရင်ထဲဖို့ဆိုပြီးတော့ခေါင်းတွေပါတွေပြူပြီးတော့လှုပ်ထားကြတယ်ကလေးတွေပါတွေရောခေါင်းတွေပါတွေပြူလှုပ်ထားတယ်ငါသိလို့ရှိရင်ငါပြန်တော်မူလို့ရှိရင်ဒီခေါင်းတွေထည့်ပြီးတော့အကိသာပနာကျင်းပါကြဦးစိုးတို့ကငယ်တုန်းကအင်းလေးရှိဦးရနာဆရာတော်ဖျားရဲ့ကျောင်းမှလည်းအဲ့ဒီလိုတွေ့ခဲ့ပြီးပါတယ်တချို့ဆရာတော်ဖျားနဲ့ကျောင်းမှလည်းတွေ့ခဲ့ပြီးပါတယ်အဲ့ဒါနီးပြရမယ်ဆိုတော့ဦးစင်းလည်းအသက်လေးတော့ကြီးနိုင်ငယ်ငယ်လေးလည်းပြီးတော့ကြီးနိုင်တာပါပဲလေအဲ့ဒါကြီးရလို့ရှိရင်တော့မကွေးကိုပဲအော်ရမှာပြီးတော့ဂုံကြီးကြီးနဲ့လူပြည့်စားအိတ်ကြီးချုပ်ထားမှာပဲနော်ချုပ်ပြီးတော့ဟိုဆရာတော်ကြီးတွေကတော့ခေါင်းကိုကျောင်းထဲမှာထားတယ်ဦးစင်းကတော့အဲ့ဒီအိတ်ကြီးညနေချက်မှချုပ်ထားမှာလာတဲ့တည်းကဘာတော့ဘာတော့မလို့ဒီပုံဦးသိသေးလို့ချင်းအလောင်းထဲကိုကြောက်ခဲပါဆိုတာမှထင်ပါရဲ့ရှင်ပါရမီတော်ရမှာတော့ကြောက်ခဲတွေပေါ်ပါတယ်အဲ့ဒါဦးသိရဲ့သင်္ကန်းစကားတစ်ခုတော့အဲ့ဒါကရုဏာရှင်မနိုင်ကြီးမှုသင်္ကန်းဦးသိမြတ်ပြန်လာရင်လာလို့ပြန်ပါမလားလှုပ်တာမလှုပ်တာသာသာဦးသိတို့ကတော့အဲ့ဒီတိုင်းပဲမှားခဲ့မှာဦးသိတို့ရဲ့ကြောင်းတကယ်အရှင်ဝင်ဆိုတဲ့ခဏခဏမှားထားတာဦးသိမြတ်ပြန်အဲ့ဒီလိုကလှုပ်ပါအဲ့ဒီလိုကလှုပ်ပါအခုတရားနာပြည်တဲ့နာကဥစဉ်စကားနားထောင်နေတဲ့သူလားနားမထောင်နေတဲ့သူလား
နားထောင်နေလေဆိုရင်အဲ့ဒါဆိုရင်တော့ဂုံကြီးကြီးကြီးတာလုပ်ပြီးတာနော်အဲ့တော့သေပြီးနာကြီးကသေသွားတဲ့ပုဂ္ဂိုလ်တွေလည်းအကျိုးရှိပါတယ်ဦးဇင်းတို့ကငါးရီကြီးတဲ့ဆိုတာကတော့ကိုဌာနကုသိုလ်ရခြင်းလို့ကုသိုလ်ရအောင်ဆိုစေတနာရတော့မဟုတ်ပါကိုဌာနကုသိုလ်ကြီးရခြင်းတာကအဓိကမဟုတ်ကိုခန္ဓာကိုအများကြီးသိရှိစေတနာပါမိရှုလိုက်လည်းဘာမှမတူတယ်မှမဘာမှအပြူမရှိတာမိရှုပြီးတော့လည်းရေထဲပြောလိုက်ရေထဲပြောလိုက်ဆိုတော့ရေထဲမှာပြန်မှုတစ်ခါစီတွန်းတော့ပါပဲအဲ့ဒီအတူတူတော့ငားလေးတွေစားရမှာပိုက်မကားဘူးလားပိုက်ကားမှာတခါတခါမတွေကတခါတရားပြေးပါနဲ့အမျိုးစုံဆက်ပြုတ်ပြီးကျွေးနေကြတာဆိုတော့အာဟာရလည်းတော်တော်ဆုံးပါလေအဲကြောင့်အဲ့ဒီလိုသာကြာကြာအဲကခုနဆံမှုပြန်ဆိုပါသူကောင်းယူတာမျော်လင့်ကကောင်းစွာပြီးဆက်လီသုံးခါဆိုလိုက်နောက်တစ်ပုဒ်ဆိုမယ်နောက်တစ်ပုဒ်မှာနှစ်ပုဒ်ပါပဲခုနတပုတ်ရဲ့အခုတပုတ်ရဲ့ပေါ့ဒီဆံပေါ်နှစ်ခုပြီးတော့လို့ရှိရင်တရားလည်းပြီးပါပါနော်အပိညာကအယသလားဘဝလူမြောက်စီအပိညာကအယသလားဘဝလူမြောက်စီမြန်မာပဲအရာသားလေလူတိုင်းလူတိုင်းအရာသားကြရတဲ့သူတွေကိုရထားတဲ့အရာတွေအကုန်လုံးအစင်တန်းမြင့်မြင့်နဲ့သဗ္ဗကျင်ရတဲ့သူကြီးပဲသူများတွေအရာသားနေတဲ့အတွင်းသူတို့များအရာသားလိုက်ကြတာဒါကတော့စိတ်ကောင်းရှိတဲ့ပုဂ္ဂိုလ်ပေါ့လေမုရိဒာတိနေနဲ့သူတို့ဘယ်ကနေဘယ်လိုပတ်ဆံရပြီးတော့အရာသားနေကြတယ်မသိဘူးဆိုပြီးတော့ပြောတဲ့သူကလည်းမသိဘူးလားဘယ်လိုဝဲကြည့်ကြည့်အရာသားတွေအရာလာတယ်ဆိုတာကတော့အပိညာထက်လို့ပါအပိညာမှပဲအရာသားပါလားသူတစ်ဖက်သားရဲ့အကျိုးစီးပွားကိုမေတ္တာစေတနာအကြီးပါနဲ့မျှော်လင့်တောင်းတာပြီးတော့ပေးခဲ့တယ်ဆိုရင်အပိညာတာပေါ့ကိုယ်အကျိုးကိုယ်စီးပွားကိုပဲအတ္တရှည်တန်းတင်ပြီးတော့မျှော်လင့်ခဲ့တယ်ဆိုရင်တော့အပိမမြတ်ဘူးပေါ့အပိရှိတယ်လို့ပြောရင်ပြောရမှာပေါ့လေသက္ကလုံရည်မှဆိုလို့ထားလိုက်အပိမမြတ်ဘူးပေါ့အပိမမြတ်ဘူးဆိုရင်တော့အရာမလှဘူးအပိမမြတ်ရင်တော့အရာလှတယ်ကုတ္တယနာပိတနာပြည့်ရတာနဲ့သုံးဆွဲခွင့်မရဘူးဆိုတော့အရာဆိုးတာပေါ့ဆင်းရဲတဲ့ပုဂ္ဂိုလ်တောင်အရာဆိုးရတယ်လို့ပြောရမယ်ရှားခွင့်ဆူဆောင်းရတဲ့ဆင်းရဲဒုက္ခတွေပိုတာပဲဖြစ်တယ်နဲ့လူစင်စက်ကနေစိတ်တာဖြစ်နေတာလူစင်စက်ကနေဥစ္စာကောင်ဖြစ်နေတာလို့ပြောရမှာပေါ့အဲ့လိုအရာမလှတာဘာကြောင့်လဲဆိုရင်ဘာကြောင့်လဲပြောနေတဲ့ဇာတိလေးမှာအရင်စူးစမ်းပြီးတော့နားထောင်နော်နားထောင်လိုက်ရင်အတိုင်းဖတ်ဖတ်သွားပြီးညီသွားတာပါပဲအရာမလှဘူးဆိုမှတော့ဘာလို့လဲဆိုရင်အပိမမြတ်ခဲ့လို့ဘယ်လိုအပိမမြတ်တာလဲဆိုရင်ချမ်းသာတယ်ဆိုတာကပြုလို့ပါပဲပေးလို့ပြုလို့ချမ်းသာတာပါပဲသနာဒီပါဏနာပေးကံပြန်လည်းလို့ဒီပဲပေးကံပြန်ရင်းရဲ့ဌာနကတော့ဘလို့ပုံစံနဲ့ပဲပြီးပြီးမြတ်တော်ပေးခြင်းနဲ့ပဲပြီးပြီးရုပ်တော်ပေးခြင်းနဲ့ပဲပြီးပြီးဘလို့ပဲပြီးပြီးပြီးရင်တော့ရမှာပဲဆရာဆရာတွေကကြွယ်ခဲ့ကြည့်တာပြီးရင်တော့ရမှာပဲဌာနကမှပြီးလို့ရှိရင်တော့ဘလို့နည်းနဲ့မဖြစ်ဘူးချမ်းသာမှာပဲဒါပေမဲ့ဌာနကမှပြီးစဉ်တော့ကအပရစေနာချွတ်တဲ့ကလေးပုဂ္ဂိုလ်ဟာရပြီးတော့သုံးခြင်းသိမ့်မရှိဘူးတနည်းပြောတော့အကောင်းမကြိုက်ဘူးပေါ့။ချမ်းသာပါရင်လည်းအကောင်းမကြိုက်ဘူးဆိုတဲ့သူကခြွေတာတာမဟုတ်ဘူး၊စနစ်ရှိတာမဟုတ်ဘူး၊စီကံကောင်းတာမဟုတ်ဘူး၊အပရစီနာချုပ်တယ်။အကောင်းကမကြိုက်ဘူး၊အကောင်းကမသုံးချင်ဘူး။ဖြစ်တယ်လို့လူနဲ့ပဲ၊ကျုံတယ်လို့လူနဲ့ပဲ။အတိတ်ကဒါနကောင်မှုပြုတယ်၊မလူခင်မှလည်းပဲသူကျင်တဲ့စိတ်ကလေးရှိပါရဲ့၊လူနေစဲမှလည်းသူနေရတာကိုသဘောကျပါရဲ့၊ပြီးတော်တော့မှကိုယ်အလူကိုလူလိုက်တဲ့အခြေခံပုံကိုရဲ့မြင်မတော်တာတစ်ခုမကျင်တဲ့ဆရာတစ်ခုတွေ့ရချမ်းရတဲ့အခါမှာဒီလိုမှန်းသိမရှိပါဘူး
ရှင်မိတာမှားလို့အဲ့ဒီလိုနောင်တရတဲ့လူတွေရှိဘူးလားရှိတယ်ငါဒီလိုမှမသိမလူပါဘူးဒီလိုမှမသိငါမပေးပါဘူးသိမိတာမှားတယ်ငါကအကောင်းချင်လို့ပေးလိုက်တာအဟုတ်မှလို့ပေးလိုက်တာအဲ့လိုအပရစေတနာထူထည်သွားတဲ့ပုဂ္ဂိုလ်ဟာပေးခဲ့ပြလိုက်ပြခဲ့ပေးလိုက်ပြလိုက်တဲ့အတွက်ကြောင့်ပစ္စည်းဥစ္စာတော့ပြည့်စုံနေဒါပေမဲ့မစားရင်မတော်ရင်မပေးရင်မကမ်းရင်သူများကိုမကြွနဲ့ကိုယ့်ကိုယ်ကိုယ်တောင်မတတ်ထားဘူးအဲ့လိုပုဂ္ဂိုလ်ဟာအပြီးမညက်ခဲ့လေပဲပေးစဉ်တုန်းကစေတနာသုံးနံအထက်တန်ခဲ့လေလူရင်းကတော့အပရစေတနာထူထည်ခဲ့လေဒါအားလုံးကြားမှုပြီးတော့ဒါနဲ့ပတ်သက်ရင်ဆရာတော်ဘုရားကြီးဟောနေကြတာလေနော်လက်ဆော့ကလေးတက်ကတစ်ပြေးတယောက်ပြီးလို့လေကလေးပေါင်းများစွာချမ်းသာတယ်ဒီပေါ်မြောက်မှုနဲ့သင်ကြားတယ်ရွှေတွေငွေတွေဆိုလည်းမကြည့်မတွန့်နိုင်အောင်လို့ဒါပေမဲ့စားတော့လေသပွဲထင်းနေပုံကြီးချင်းနဲ့ပုံကြီးချင်းဆိုတာကဟိုပကံကပုံကြီးဆိုတာမဟုတ်ဘူးနော်သူတို့ရှိကဆန်နဲ့စိတ်ပြီးတော့လှုပ်ထားတဲ့ပုံကြီးပေါ့လေပုံကြီးဉာဏ်သာလေးပေါ့စားတော့လေသပွဲထင်းနေပုံကြီးချင်းနဲ့ဝတ်တော့လေကုံဒီအိတ်နဲ့ဂုံဒီသတာတာနဲ့သာတာတော်ဘုံဂုံဒီသနဲ့နော်ပြီးတော့လည်းပဲကာကံကိုဟိုခက်ကတော့ကာရှိတယ်မှရှိမှာပေါ့လူဖျားလက်ထက်ကတော့ယထာကံကမရှိဘဲနဲ့ယထကူလေးယထစုပ်လေးနဲ့တော်တယ်လားတခါနေမှုမိုးလာဆောင်းတော့လေဖြီးကံကမဆောင်းဘဲနဲ့ဖြီးစုပ်လေးနဲ့တခါတလေသိရသိသိရသိလေးနဲ့အဲ့ဒါဘာကြောင့်လဲလို့ကောသလမင်းကြီးကမြတ်စွာဘုရားသွားချက်တော့မြတ်စွာဘုရားကသူဟာတိဘောတော့ကပုံနာတရားဖြစ်ခဲ့တယ်။ဒါပေမဲ့သူဝတ္ထမှာသိမမျောတယ်။ဒါနဆိုတာဘာမှမလုပ်ဘူး။ဒါနကောင်းမှုဆိုတာဘာမှမပြုဘူး။အေရှိအူကံကြွလာတဲ့ယဟန်တန်ကမှန်တယ်များကတော့စောကြီးပဲလုပ်တာ။တနည်းတော့အရင်ချင်းကိစ္စတစ်ခုနဲ့ဆွတ်လာတဲ့အချိန်မှာယဟန်နာရှင်တဲ့တစ်ပါးကလည်းအေရှိစွန့်ခံကြွလာတယ်ပိစကဗုဒ္ဓတပါးလူနဲ့ရှင်မရဲ့အဲ့ဒါသံဃာကြွတော့အဲ့ဒီနေကြတော့စိတ်ကောင်းကြီးကလည်းဝင်နေတော့သူ့မိမကမှာလိုက်တယ်မိမကြီးဒီမှာအဓိကံယဟန်တော်ကြွလာတယ်ဆွန့်လွန်လိုက်ပါအဲ့လိုလိုပြောပြီးတော့သူကထွက်သွားတာပေါ့နော်အဲ့ဒါအိမ်ကသတိကတော့ငကိုယ်ကလေးကတခါတရားရှိပြီးပြုခြင်းနဲ့ခင်မုန်းကိုကြောက်နေရလို့မလူရတာဒီနေ့ခင်မုန်းကခွင့်ပြုချက်ပြုလိုက်လေဆိုတော့အိမ်မှာချက်ထားပြီးသားနဲ့နေတဲ့တော့ရှင်သာခဏလောက်သတင်းသုံးပါဦးခင်ဗျာတပြီးတော့ကောင်းတဲ့ကောင်စီမလိုက်ပါဦးမယ်ဆိုတော့အိမ်မှာကောင်းတဲ့ကိုလောလောဆယ်ချက်ထားတဲ့ကောင်းတာလေးကိုဆက်တုတ်တလီချက်ပြီးတော့ထူလိုက်တယ်အဲ့ဒီချိန်မှာဦးရကကြီးကလည်းသူ့ရဲ့ကိစ္စကစောစောပြီးသွားလို့လားတော့မဟုတ်သူတွေ့ချင်တဲ့ပုဂ္ဂိုလ်နဲ့မတွေ့ရလို့လားမသိဘူးအပြန်နေနေလေးစောသွားတယ်သူသိစောတာတော့မဟုတ်ဘူးကောင်ကြီးချက်နေတာလည်းနည်းနည်းကြာသွားတယ်ဖြစ်နိုင်တယ်အဲ့ဒါအဲ့ဒီရဟန်းတော်ဘုံမအဲ့ဒီဖြစ်စေကဗုဒ္ဓအိမ်ကနေထွက်ပြီးတော့လဲကြွာလာရောကိုယ်တကာကြီးကလည်းအိမ်ခြံတကာဝမှာဆုံလာတော့အရှင်ပြတိမျိုးတွေမှာဆုံလာလိုက်ရတာလောင်းလိုက်ပါတယ်တကာကြီးမှန်စံပါရီလောင်းလိုက်လို့ဆိုတော့တပိတ်ဘုံကလည်းဖွင့်ကြည့်ရောရှယ်ရီကြီးနဲ့ချက်နေကိုယ်အိမ်သားကိုချက်ထားတာတော့မကောင်းဘူးနော်ခုငါမိမငါအိမ်မှာသားကိုချက်ထားတဲ့အခါလောင်းလိုက်ပါလို့ပြောတာသူကတကာတဲ့အဆင်းပြေချင်လို့လည်းဒီဘုံကြီးဒီလောက်အကောင်းကြီးလောင်းထလိုက်လို့တော့ကျောင်းပြန်ရောက်စားပြီးတာနဲ့သင်္ကန်းချုံအိတ်မှာပဲ။ဟလာစားပြီးရင်ဒီဘိတ်ခွေတို့လည်းပြောကြတာပေါ့နော်။ဒီကတော့ဒီလောက်အကောင်းကြီးစားပြီးတော့အိတ်မှာပဲ။သူ့ကျင်းမဲ့စားသူ့စုမဲ့စားငါအိမ်ကအလုသမားတွေစီပါတွေထိလိုက်တာကမှကောင်းအောင်မယ်။အလုသမားတွေစီပါတွေထိတာကမှငါ့ကိုကြည့်ပြီးရှင်ဆိုပြီးတော့ငါအလုတွေကောင်းအောင်တုတ်ပြီးလိမ့်ဦးမယ်။အဲ့ဒီလိုစိတ်ကွက်သွားပါပါ။အဲ့ဒီလိုစိတ်ကွက်ခဲ့တဲ့အတွက်ကြောင့်ရှိပါရဲ့နဲ့မစားရင်မတော့ရင်မပြေးရင်မကမ်းရင်ရှိရပါတယ်။မိမကြီးတူလိုက်ပါလို့စကားလေးပြောကိုယ်နိုင်ကြတာမဟုတ်ဘူးနော်။ပါဇက်ကလည်းမိမကြီးပုံကြီးဆွလုံးလိုက်ပါလို့ခွန်လေးပြောလိုက်ပြီးတဲ့ကုသိုလ်ကြောင့်ပစ္စည်းဥစ္စာတွေချမ်းသာပါပဲ။ဒါပေမဲ့လို့အပရစေနာထူထည်တဲ့အတွက်ကြောင့်အပိမြတ်သလားအပိယုတ်သလား။အပိယုတ်တယ်အပိမမြတ်ဘူးပေါ့လေ။အဲ့တော့အပိမမြတ်တော့အရာလည်းမလှတော့။အဲ့တော့အပိမြတ်မှအရာထားတယ်ဆိုတဲ့စကားလုံးလေးကိုပဲချဲ့ထည်ပြောနေမှဆိုရင်တော့မကုန်းဆိုင်မှုတရားရနော်။အဲ့တော့အပိမြတ်မှာအရာစားတယ်စားတာကဘယ်လောက်ပြီးအောင်စားသွားလဲဆိုတော့ဘဝလုံးရောက်ပြီတဲ့ဘဝလုံးရောက်ပြီရတဲ့ရှိအောင်ကိုအရာစားသွားတာမဲ့ဖို့နေပြန်ရတဲ့ရှိကိုအရာစားသွားတာပါဒါကြီးကြီးမှုအလုတ်ကိုလုတ်တဲ့ပုဂ္ဂိုလ်ဟာလေတခါတာကောင်းရသည်နဲ့စေတနာတသက်နဲ့လုံနေပြီကိုယ့်ရဲ့ဒီမောတ္တမှုတွေဘာတွေဘာမှထင်မထွက်ဘူးကိုနေရာရတာတွေဘာတွေဘာမှထင်မထွက်ဘူးအများကောင်းကြီးဖြစ်ဖို့ဆိုတဲ့စေတနာမေတ္တာတန်တန်နဲ့လုံနေတဲ့ဆိုရင်အပိညတ်တာလားအပိညတ်တာလားအပိညတ်တာအပိညတ်တဲ့ကတော့အရာလှမယ်ဘဝလည်းလုံမြောက်နိုင်တယ်
ဘဝတော့မလှခြင်းနဲ့တော့လွန်မြောက်အောင်လာလို့တော့နော်။နိုင်ရင်ကိုင်မှုလှုပ်လှုပ်ပြီးတော့ပြည့်စက်နေတယ်ဆိုရင်နိမ့်တဲ့ပြည့်စက်ခြင်းဒါဆိုတော့နိမ့်တဲ့ရလက်တွေကိုရမှာပဲ။အမျက်ဆင်းဖြစ်တဲ့နိဗ္ဗာန်အဖြစ်ကိုရနိုင်ပါတယ်။ဒီနိုင်ရင်ကိုင်မှုလှုပ်ဆိုတာကလည်းတခြားလူတွေနဲ့မတူဘူး။တခြားကုသိုလ်ကောင်းမှုတွေနဲ့မတူဘူး။တခြားကုသိုလ်ကောင်းမှုတွေဆိုတာကပျော်စရာကောင်းဘူး။ခုနိုင်ရည်မှုအလုပ်ကြတော့ဘယ်လိုတော့ပြောကြကောင်းလောင်ကောင်းမကောင်းဘူးဒါဒီလုံနေတာမပြောဘူးပေါ့တခါကြီးနိုင်ရည်ရှင်တွေကိုကြည့်ပြီးတော့ဝမ်းနေတယ်ဆိုရင်တော့ကရုဏာမဟုတ်ဘူးအဲ့ဒါတောကတောကကကရုဏာရောင်ဆောင်တယ်လို့ပြောခဲ့ပြီးပြီနော်ဝမ်းနေကြမလို့သူ့ရဲ့တောကသူ့ရဲ့ဒုက္ခကိုဘယ်လိုဖြေရှင်းပြရမလဲဆိုတော့စိတ်ကလေးကမူရမှာဒီတောကနဲ့ဒုက္ခနဲ့တောကနဲ့ကရုဏာကလည်းအမှန်တန်တည်းမွေးတယ်တောကမှာဝေဒနာတရားတွေကအများကြီးရှိတယ်တိပ္ပတ္တတဲ့တရားတွေပေါ့လေတဏှာကလည်းမေတ္တာအယောင်ဆောင်တတ်တယ်ဒေါမနတလို့ခေါ်တဲ့စိတ်ဆင်းရဲခြင်းကလည်းသံဝေကအယောင်ဆောင်တတ်တယ်ကိုဖြစ်ချင်တာတွေဖြစ်တဲ့အခါကိုရရတယ်များတဲ့အခါစိတ်တွေမြင်ပြီးတော့လောကကြီးကောင်းကောင်းမကောင်းဘူးခန္ဓာကြီးကောင်းကောင်းမကောင်းဘူးဆိုပြီးတော့ခန္ဓာကိုအပြည့်မြင်တယ်လို့ဘာလို့မဖြစ်ဘူးလားလောကကြီးကိုမကျင်တတ်တယ်လို့မဖြစ်ဘူးလားအဲ့ဒါကိုတောင်းဝေခလို့မဖြစ်ဘူးလားခြင်းနဲ့တောင်းဝေခမဟုတ်ဒေါမနတာစိတ်ဆင်းရဲတာကိုစိတ်ဆင်းရဲနေရကနေကိုရချင်တာလေးနဲ့ရလိုက်ရောပြောမလို့ဘူးလားကိုဖြစ်ချင်တာလေးနဲ့ဖြစ်လို့ရောပြောမလို့ဘူးလားအဖြစ်ပဲမှလဲတောင်းဝေခတောင်းဝေခဆိုတာကဒုက္ခနဲ့ကြုံရတဲ့အချိန်မှလည်းအပြည့်မြင်ရတယ်အဲ့ဒီတော့ကလွတ်မြောက်သွားလို့ချမ်းသာကြုံတဲ့အခါမှာလေအပြည့်မြင်ရတယ်အဲ့ဒါမှသံဝေကဆင်းရဲဒုက္ခရဲ့ကိုယ်မှာပဲ့ဆံရှိမှဆင်းရဲနေတာသံဝေကဟုတ်ရဲ့လားဟုတ်ဘူးပဲ့ဆံချမ်းသာလို့ရှိနေတယ်ဩဒီချမ်းသာအောင်ကြောက်ခွေးနေရတာဒီကဒုက္ခပဲရှိနေတာကိုယ်ကလည်းတကယ်တော့ဒုက္ခပဲဆိုတာကိုမြင်တတ်ရမှာဒါမှသံဝေကဆင်းလို့ခေါ်တာနော်အဲ့ဒါတခြားသူကောင်းမှုတွေကပျော်စရာကောင်းတယ်ဘုန်းကြီးသွန်ခဲ့ရတယ်ဆိုလေကိုကလည်းတဲ့ဆွန်ကြီးကိုဘုန်းကြီးတွေကအားရပါရဘုန်းကြီးရတဲ့ဆွန်ပြီးပြီးတော့မပျော်ဘူးလားပျော်တယ်သင်္ကန်းတွေဘာတွေခဲ့တယ်ဆိုလေကိုကလည်းတဲ့သင်္ကန်းအုံပြီးတဲ့ဆွန်ပျော်လို့ကျောင်းတွေဘာတွေဆောက်လို့ဆူလည်းနေဆိုလေကိုဆောက်တဲ့အကြောင်းမှာသင်္ကန်းတော်တွေတရင်တုံးနေလူတွေနေထိုင်ဖို့အတွက်ဇရတကောင်းကြီးဆောက်တဲ့ဆွန်လေကိုဆောက်ထားတဲ့ဇရတကောင်းမှာလူတွေတဲခုပြီးတော့နေထိုင်ရတဲ့ဆွန်ပြီးပြီးတော့ပျော်နေတာပဲအဲ့တော့တခြားကုသိုလ်ကောင်းမှုတွေဆိုတာကပျော်စရာသိတ်ကောင်းတယ်။သီလဆောက်တည်တယ်ဆိုလို့ရှိရင်လည်းငါးပါးသီလလုံးလုံးနဲ့ဆိုတဲ့ကိုယ်လုံနိုင်ပြီးတွေးပြီးတော့ပျော်လို့ဥပုံလေးရသွားတယ်ဆိုလို့ရှိရင်လည်းအဲ့ဒီနေ့မှာသိက္ခာပုဒ်တွေတစ်ခုမှမကျိုးမပေါက်မပြောင်းမကြားပဲနဲ့လုံခြုံသွားတယ်၊သန့်ရှင်းသွားတယ်ဆိုရင်ကိုယ့်ရဲ့ဥပုံသီလလေးပြန်ကြည့်ပြီးတော့ပျော်လို့တရားဘာဝနာအားထုတ်ဂုဏ်တော်ဒီပွားမေတ္တာဒီပို့ဝန်အာနာပါနာဒီရှင်သီဝရဏီပွားပီတိဒီဖြစ်ပတ္တရီဒီဖြစ်ပစ္စုပန်ရှိအတိတန်ဒီနေပြီးတော့စိတ်ကလေးအေးချမ်းတရားဘာဝနာအားထုတ်ရတာလေပျော်စရာရရင်ကြောက်ကြမကောင်းဘူးလားဟိုသူတစ်ပါးပြေးသွားတဲ့ယုတ်ကလပ်ကိုသိညွာတယ်နာယီကိုယူကြတော့ကြောက်ကြကောင်းရဲ့လားကြောက်ကြမကောင်းဘူးပြင်ရတဲ့ပုဂ္ဂိုလ်တွေကလည်းငိုလို့ဝမ်းနေလို့တောကရီဖြစ်လို့ကူညီရတဲ့အကူညီခံပုဂ္ဂိုလ်ကလည်းသိနေတဲ့ယုတ်ကလပ်ကြီးဖြစ်နေတော့ကြောက်ကြကောင်းရဲ့လားကြောက်ကြမကောင်းဘူးဝမ်းနေတဲ့ပုဂ္ဂိုလ်ဆိုတော့မျက်ရည်တောင်ကျကျနေတာပေါ့နော်ဒါပေမဲ့ယုတ်ကလက်တွေပတာရီအတုပါရီတွေ့တိုင်းလည်းပဲတောင်းတာဖြစ်တယ်လို့ပြောလို့မရဘူးနော်။လောကမှာတရားဟောလို့မရတဲ့ပုဂ္ဂိုလ်ကြီးရှိတယ်တဲ့။ရှင်းနေသည့်စကားပေါ့။သင်္ချိုင်းကသူ့ဝါရတာလည်းတရားဟောလို့မရဘူး။နေတိုင်းလည်းအလောင်းနဲ့သင်ညို့နေတယ်ဆိုတော့သူကရိုးနေပြီဆိုတော့သိချင်းတရားကိုအဆန်းကိုမထင်တော့ဘူးနော်။ဖျားထူတဲ့ဘဘူးခေါ်မလားပါခေါ်မလားဖျားထူရကြတော့ပဒင်းခေါ်မလားပဒင်းနဲ့လို့ခေါ်တာဆိုတော့နော်အဲ့တော့ဘုရားတရားကြီးသူ့ရဲ့ပုဂ္ဂိုလ်လည်းပဲတရားမဟောနိုင်တယ်ဘာလို့တော့ဘုရားကခွာပြီးသူ့ရတာဟုတ်လားအဲ့တော့သူ့ကိုသွားပြီးတော့ဘုရားလေးလာကိုသွားမပြောနိုင်တယ်ဘုရားကတက်ပြီးဘုရားဆိုတာငါချစ်တာပါခွာဆိုပြီးတော့ဟုတ်လားဘုရားကလည်းမလိမ်တာဘူးဒါရေပုံရပြောတာပါနော်ဘုရားတရားကြီးလည်းကိုမဆူလို့ပါဘူးဥစဉ်ဆူလို့တာလည်းမဟုတ်ပါဘူးရှင်းနေပြီစကားပါအပြည့်ပြောရင်ရှင်းပြီကြီးသွားပြီးတော့နော်အဲ့ဒါဖယားကြီးတွေလည်းဖယားလေးသားကိုတော့မပြောနဲ့တဲ့ဖယားကိုချောင်းနဲ့ကန်လိုက်တက်ခွာလိုက်နေဒီလိုပဲသူကအဲ့လိုမှမသိလဲဖယားပုံမှာပေါ်မှမပေါ်ပဲနောက်ပြီးတော့ဆေးရုံကဆရာဝန်တွေလည်းတွားတရားမဟုတ်နဲ့တဲ့ဟုတ်လားဆရာဝန်တွေကလည်းနေရည်နေတဲ့တူတော့ကြားရရိုးမသွားဘူးလားရ
ကျိုးတော်တော်သံဝေကမရဘူးဆိုတော့ဒါကရေပုံရကြောတာပါကျိုးသေယုံမလူမာရီရေတဲ့မြင်တွေ့နေလို့ဓာတိသရာဓာတိမန္တရရဲ့ဘောတွေအချင်းချင်းမိပြီးတော့သံဝေကရာရဟန်းပြီးကြောထွက်တရားထွက်ကြတဲ့ပုဂ္ဂိုလ်တွေလည်းရှိတာပါဒါရှိနေပြီကျိုးကြတာနော်အဲ့တော့တခြားကုသိုလ်ကောင်းမှုကကျိုးစရာကောင်းတယ်ဒီနာယီကြီးရဲ့ရုပ်ကလေးတွေကိုမိသိမ်းပြီးပေးရတဲ့ကုသိုလ်ကောင်းမှုကတော့ ကိုတန်းဆောင်ကြရတာလို့သင်္ကန်းကြရတာလို့ကြောင်းဆောက်ကြရတာလို့ပျော်ပျော်ပါပါနဲ့ဤနာဝရလုံးနေမှာဆိုရင်အခုလူနာချင်းရအောင်အတုပိုင်ဆိုင်ရပါပြောမလို့မကြည့်မနှက်ချင်းမပေါ်ငါတို့ကသူတည်လို့သူဆွေးနေရတာသူတို့ကသူကြော်လို့ဆိုတော့ကောင်းပါအောင်ခုကုရုနာရှင်နဲ့ယေကိမှုသင်္ကန်းတကကြီးဝန်ဆောင်မှုလုပ်ငန်းတွေသွားပြီးတော့လုပ်ရပျော်ပျော်ပဲလားမှိုင်မှိုင်လေးပဲလား ကုသိုလ်ရတဲ့ဆိုရင်လည်းပြောချင်ပြောပေါ့အမှန်ကတော့ပြောတယ်ဆိုပြီးမဲ့လို့လေကိုလိုကြီးဒီဆောင်ကရတာလို့တက်တက်ဆက်ဆက်ပြောတာတော့မဟုတ်ဘူး။ဓာယီကြီးရတဲ့ဆိုတော့အတုပါသဘောလေးနဲ့ရှင်ရှင်မိမိသားဖြစ်ရမယ်။မရဏတတိပြင်းပြင်းတရားသဘောလေးနဲ့ရှင်ရှင်မိမိသားဖြစ်ရမယ်။အဲ့ဒီလိုကိုသင်ရမှာနော်။ဝေကုန်ကြည့်တဲ့ခံပြီးတော့ဒီနာအလောင်းကိုမိသိမ်းယူပေးလိုက်တာနာကိုရသွားတဲ့ဆိ
ကိုကြီးမှုလို့ကိုလုပ်တဲ့ပုဂ္ဂိုလ်ဟာကိုကြီးမှုလို့ကိုပြူတိုင်းပြူတိုင်းအတုပါဘာဝနာလဲပေါ်ပြီးပို့တို့ပါတယ်မရဏတတိလို့ပြောတဲ့သိခြင်းတရားကိုသင်ခြင်းနဲ့ဘာဝနာလဲပေါ်ပြီးပို့တို့ပါတယ်ကိုကြီးတဲ့အခိုက်တန်မာသာပေါ်ရမှာမဟုတ်ဘူးကိုရင်ကိုမြောင်တဲ့အခါမှာလဲမြင်မကြဆက်သလိုပေါ်ရမှာအဲ့ဒီလိုပေါ်နိုင်လို့ယူရှိတဲ့ပုဂ္ဂိုလ်ရှိတာပဲပြီးမြတ်ကအရသာဘ
အပင်းမြလို့ရသပြီးဘဝလွတ်မြောက်သွားတဲ့ပုဂ္ဂိုလ်ဒါနိုင်ကြီးမှုတိုင်းသက်ဆိုင်တဲ့ပုဂ္ဂိုလ်ပေါ့လေနိုင်ကြီးမှုတင်6လအပြည့်ချိန်မှတရားဝတ်တော့ကလည်းမန္တလေးကဆရာတော်တို့ဟောတော်မူမှာပါယတသတိသားအကြောင်းလေကြားဝင်မလားအကြောင်းဝင်တော့ကြားဝင်တဲ့ပုဂ္ဂိုလ်ကမကြားဝင်တဲ့ပုဂ္ဂိုလ်ဟောလိုက်တာဒါပေမဲ့လည်းနိုင်ကြီးမှုတင်မှာနိုင်ကြီးမှုတင်နဲ့ပတ်သက်ပြီးတော့ဒါပထမဆုံးဦးဇင်းတို့ဟောတာလည်းဖြစ်တယ်ဒီမျိုးနေနဲ့လည်းဦးဇင်းနေနဲ့ပထမဆုံးကဘာဘုရားမဆုံးနဲ့နောက်ဆုံးပါပဲเนาะ။နိုင်ကြီးကြီးမှုအသိရဲ့တရားဝဲတွေကတော့ဒါပထမဆုံးနဲ့နောက်ဆုံးပါပဲ။အဲ့တော့နိုင်ကြီးမှုအသိရဲ့အထိတ်မှတ်နေတဲ့အမှတ်ရဟောတာဆိုတော့အဲ့ဒါကဖြစ်မပြောလို့မဖြစ်ဘူး။မြတ်စွာဘုရားရှင်လက်ထက်တုန်းကယတတတိသာတတိသာဆိုတော့အပူထဲတော့သူ့နာမည်ကတော့ယတယပလိယသယိသယတယတလို့ညီရတဲ့တတိသာကြောင့်ရှိတယ်။ယတကိုမြန်မာလူပြန်မယ်ဆိုတော့ကျောသူဘောယတသာအလုံးလေးကြားမှုပါတယ်လာဘောအလာဘောယတောအယတောနိနာပဏ္ဏာသုခံဒုက္ခံဆိုလောကနာတရား7ပါးထဲမှာယတောဆိုတာယတပါပဲယတဆိုတာကျောသောခြင်းလူပုဂ္ဂိုလ်အနေနဲ့ကြတော့ကျောသောသူကျောသူဘောဒါကြောင့်မလို့လည်းဦးဇင်းတို့ကတည်းကကျောသူကအမှားသာရေးပြပါဆိုတော့ယတသတိသာအကြောင်းလည်းဖြည့်ရရတယ်မြမလူတွေပဲယတဆန်းနေမယ်ခဏခဏကြီးသုံးတော့မြမလူသုံးတဲ့ဆိုင်ဓာတ်ချုပ်မှဆိုလို့တတိသာကျိုသူတတိသာကျိုသူလိုပဲထည့်သုံးရတာပေါ့။ဆောင်းမလေးအမိတို့မှလည်းဖတ်ချက်ဆိုပြီးတော့ရေးလိုက်ရတယ်။အခုရန်ကုန်တိုင်းရေးချိန်ပို့တဲ့ကလည်းလူတွေခေါ်ကြတာကကျိုသူအသိကျိုသူအသိလို့ခေါ်ကြတာ။ဒါကကျိုသူကဥဆောင်သူသူတယောက်တည်းဥဆောင်တာတော့မဟုတ်ဘူးပေါ့လေ။သူကတင်ချကြောက်ကြတယ်။အနုပညာရှင်ဝင်လေးဆိုတော့သူ့ကိုပဲပို့ပြီးတော့ပြီးကြတာပေါ့။သူကလည်းပုံပြီးတော့သင်ချားတာပေါ့။ဒါကြောင့်ရန်ကုန်တိုင်းရေးချိန်ပို့တဲ့ကိုဆိုရင်ကျိုသူအသိလို့ခေါ်ကြတာ။အဲကြောင့်ကျောသူအသိလို့ဒီလိုသင်စားရတော့အောင်နိုင်ကြီးကြီးအသိပေါ်မှာဩဇာသိရောက်တယ်။ဒါကကျောသူအသိရပြီကျောသူနဲ့နိုင်ကြီးကြီးကအသိဖွဲ့ပြီးတော့ကုသိုလ်ကောင်းမှုပြုခဲ့ပြီးရဲ့ယတသတိသာတတိသာကျောသူတို့နာမည်ပြုနေတာဟာလေထတ်တူတမ်းပြုနေတာဟာလေထူးခြားတဲ့လက်ဆက်မှုတစ်ခုပါပဲလို့ရေးခဲ့ပူပါတယ်။အဲ့တော့မြတ်စွာဘုရားရှင်ကယတသတိသာမြမလို့ဆိုရင်တတိသာကျောသူဆိုတာရှိခဲ့ပူပါတယ်။တော်တကားကျော်သူတို့ခုနအကယ်ဒမီကျော်သူပေါ့လေတကယ်ဒီဘွားအစ်စ်ကျော်သူပေါ့နော်အဲ့ဒီတကားကျော်သူတို့ဒီသင်္ချာကျော်ကြတဲ့ပုဂ္ဂိုလ်ကဥဆောင်ပြီးတော့လှုပ်လိုက်တော့အဲ့ဒီလှုပ်ပိုးပြီးတော့မအောင်မြင်ဘူးလားအောင်မြင်တယ်
महति को खोबना युवा रूपान ज्ञाता मनोदाना इमादमी धमा उन्दी बतारो तेंशा जो जारे पोगोरी तादना को की न्योलुची तादना जयो न्या जयो चीजी न्यावारी ती जगाली का इसी आनंदा नसा जागु चौथारे जगाली बा တခါတော့ကသူတည်နိုင်ရုံနဲ့ဆောင်ဆရာညာတော့ဘာဆောင်ပြန်90နဲ့ကျွားတော့မန္တန်မင်းကြီးကဖယားမှုကြီးတဲ့တန်ဃာတော်တွေကိုကျူစုကြတယ်အဲ့ဒီထဲမှာရောစာလို့ခေါ်တဲ့မန္တန်မင်းလေးတယောက်ပါတယ်သူကအရှင်အနန္ဒနဲ့နေတဲ့နေရာမှာပဲဖယားမှုကြီးတဲ့တန်ဃာတော်တွေကိုအားလုံးကျူစုကြရမယ်မကျူစုတဲ့ပုဂ္ဂိုလ်ကျန်ဝင် 900ရာကျောင်းတဲ့ဘုရားမြတ်တန်ဃာတွေအကုန်လုံးရောက်ပြီးသွားပြီးတော့မှာရောဇာကငယ်ငယ်ချင်းအရှင်အနန္ဒာကြီးသွားပြီးတော့စကားလက်ဆုံးသွားပြီးတော့တွေ့တယ်ပေါ့လေတွေ့တဲ့အရှင်အနန္ဒာကငယ်ချင်းရောဇာအငယ်ချင်းတို့ကြိုးချင်မှပြောမှာပေါ့လေယဟန်ဆိုတော့ပြောလည်းပဲပြဿနာတော့မရှိပါဘူးအဲ့တော့ငယ်ချင်းရောဇာ မင်းဖျားမှုရှိတဲ့တန်ဃာတော်တွေကိုခုလူဖျားတဲ့တန်ဃာရဏသမားကိုအခုလိုစိတ်ကွင်ရတာဖျားမှုရှိတဲ့တန်ဃာတော်တွေကိုခုလူကျူစွကွင်ရတာအမတန်ကံကောင်းတာပဲအခုလိုဖျားတဲ့တန်ဃာရဏသမားကိုစိတ်ကက်တဲ့ကုသိုလ်ကောင်းမှုအမတန်အကျူးကြီးပါတယ်မင်းတို့ဒီကျူးနတ်တာပဲရတော်တာပဲအဲ့ဒီလိုကျော်တော့ရောသကဘာပြန်ပြောလဲဆိုရင်တပည့်တော်ကျူရင်လို့လာကျူတာမဟုတ်ပါဘူးတန်တက်ခံမှာကြောက်လို့လာကျူတာပါ ဖရာကိုလည်းမကြည်ညိုပါဘူးတရားကိုလည်းမကြည်ညိုပါဘူးသံဃာကိုလည်းမကြည်ညိုပါဘူးယန္တာသမတ်စိတ်ကိုမဝင်စားပါဘူးယန္တက်ခံမှာကြောက်လို့လာတာအဲ့ဒါနဲ့ဆန္ဒနဲ့စိတ်မကောင်းဘူးပေါ့လေသူလည်းပဲဘယ်လိုမှပြောမရအဲ့ဒါနဲ့ရောစားလည်းအရင်ဆက်သွားရောမြတ်စွာဘုရားတပည့်တော်ရဲ့တန်ငယ်ကြီးကိုကယ်တင်တော်မူပါတပည့်တော်ရဲ့တန်ငယ်ကြီးဟာအမတန်သင်္ချာကြောကြားတဲ့ဒီဘဝကရရောက်ရာဒီအနာရရောက်သ
ကျေနပ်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 ကျ
ကျွန်တော်တို့ကလည်းဒီလိုပဲဆက်ပြီးတော့ဆက်တော်အားလုံးပေါ်မှာထားရှိတဲ့မေတ္တာတွေအကုန်လုံးကိုရောဇာတူတဲ့အပေါ်မှာပဲစုပြီးတော့ထားလိုက်တယ်။ရောဇာကျမ်းပါပါကြီးရောဇာချမ်းပါပါကြီးစသည်အားဖြင့်ရောဇာအပေါ်မှာပဲစုပြုံပြီးတော့မေတ္တာတွေပို့လွှတ်လိုက်တယ်။ပို့လွှတ်လိုက်တော့လည်းမြတ်စွာဘုရားရှင်မေတ္တာဆံဝန်ရဲ့ရောက်တာတော့ရောဇာခမညာအမေပြောက်ကိုချာနေတဲ့နဝသားငယ်တွေလို ဖြစ်သွားတယ်။ချောင်းချောင်းဝင်းကြီးရောက်ရတယ်။ချောင်းဝင်းကြီးကမြတ်စွာဘုရားပြန်မလဲ၊ဘောဓမာပြန်မလဲ၊ဖရာပြန်ကြောင့်မှတဲ့တဲ့တော့လည်းဖရာကိုကြွေးကျင်လို့ပါ၊ဖရာကိုကြွေးကျင်လို့ပါ။ဖရာနဲ့တကားပြောကျင်လို့ပါဆိုပြီးတော့တချောင်းဝင်းကြောင့်တည်းဆိုင်ပြီးတော့ရှာတယ်။ဒါမေတ္တာရဲ့ဇူဝနည်းတွေနည်းနည်းလေးပြောလို့ရတာပေါ့။အဲဒီလိုလိုက်ဆိုတော့နောက်ဆုံးကျတော့မြတ်စွာဘုရားကြောင်းတ
သာသနာကြီးညိုလာရင်သာသနာတည်းကြီးစီးများပါလေ။ဒါကတော့သာသနာနဲ့ပတ်သက်လို့ပြောတဲ့ဆရာအဲ့ဒါကိုနီးနီးပြီးပြောမယ်ဆိုရင်သင်္ချာကြောက်ကြတဲ့ပုဂ္ဂိုလ်တွေအများအကျိုးပြုပရဟိတအလုပ်ကိုလုပ်ကြမယ်ဆိုရင်အဲ့ဒီအလုပ်ပို့ပြီးတော့အောင်မြင်နိုင်တယ်။အများအတွက်လည်းကြီးစီးများတယ်။ပရဟိတအလုပ်ကိုလုပ်ဆင်းတဲ့ပုဂ္ဂိုလ်တွေအများကြီးပေါ်ထွက်လာနိုင်တယ်။သင်္ချာကြောက်ကြတဲ့ပုဂ္ဂိုလ်တွေကဥဆောင်ပြီးဆိုတော့အဲ့ဒီလုံကမအောင်မြင်နိုင်ဘူးလား။အောင်မြင်နိုင်တယ်။ပြီးတော့သင်္ချာကြောက်ကြတဲ့ပုဂ္ဂိုလ်တွေအနေနဲ့ကိုယ့်ရဲ့သင်္ချာကြောက်ကြောင်းမှုကိုကိုယ့်ရဲ့ကိုကျိုးတဲ့ပဲအသုံးမချဘဲနဲ့အများအကျိုးပြုပရဟိတအလုပ်တွေမှာအသုံးချဖို့လိုအပ်ပါတယ်။တာမန်လူယောက်ကအသုံးချရတဲ့ကိုယ်အသုံးချတာကပို့ပြီးတော့ထိရောက်တယ်ပို့ပြီးတော့ကျွင်ကျဲတယ်။ဒါတကကျွင်သူနာယိကီကူအသင်းမှာလောက်တာလက်တွေပဲပေါ့သူကိုယ်တိုင်နာယိကာရီမောင်းတယ်အဲ့ဒီလိုလို့တော့အများကြီးကြီးလုံးကပို့ပြီးတော့အောင်မြင်တာပါပဲအဲ့တော့ခုဒီမကွေးမြို့မှာဆိုလို့ရှိရင်လည်းတသီဘဥစ္စာရတင်ချာကြောကြတဲ့ပုဂ္ဂိုလ်တွေယာတိအနာရတင်ချာကြောကြတဲ့ပုဂ္ဂိုလ်တွေယုတ်ဆင်းဥပရိယတင်ချာကြောကြတဲ့ပုဂ္ဂိုလ်တွေစသည်ဖြင့်တင်ချာကြောကြပုံကတော့မျိုးမျိုးရှိတာပေါ့လေအနုပညာရတင်ချာကြောကြတဲ့ပုဂ္ဂိုလ်တွေစသည်အားဖြင့်
ကျတဲ့ပုဂ္ဂိုလ်ရှိကြပါပဲရှိကြတာပါပဲအဲ့ဒီထိခိုက်ကြတဲ့ပုဂ္ဂိုလ်အနေနဲ့အများကြီးလုံငန်းနေမှာနိုင်ကူကြီးမှုမှိုင်းမဟုတ်ပါဘူးဗျပရဟိတလုံငန်းမဆိုတက်တဲ့ကြောကြောနဲ့ပါဝင်ဦးဆောင်ပေးကြပါတယ်အဲ့ဒီလိုဆိုရင်ကိုနောင်မှာလိုက်လာမယ်ပုဂ္ဂိုလ်အများကြီးရှိမှာပါပဲအဲ့ကိုယ့်ရဲ့ထင်ရှားမှုကြောင့်မဟုတ်ဘလို့အလုံးချမလဲဆိုရင်သာသနာအတွက်အလုံးချလို့ရတယ
ဘူးလို့ဒီလိုဆိုလို့တာမဟုတ်ဘူးနော်ထင်ရှားကြောကြတဲ့နေရာကနေလောကမှာပရဟိတလို့ဆိုတာလောကမှာမဟုတ်ဘူးအထင်ရှားမကြောကြဘဲနဲ့နောက်ကိုရလုံးလေလောကလည်းပဲလုံးရမှာပဲလူအများကြီးရဲ့အကျိုးစီးပွားတွေထောင်နိုင်မှာပရဟိတလည်းမဟုတ်ပါဘူးကိုယ်နဲ့နေဆိုင်ရာတရားဖျားလို့ရဲ့အကျိုးစီးပွားရဆောင်ပေးနိုင်ရင်လည်းပရဟိတပါပဲပရဟိတကလည်းနှစ်မျိုးရှိတယ်တကူတကပရဟိတရေအလူအလျောက်ပရဟိတရေတကူတကပရဟိတဆိုတာတော့ခုနိုင်ကြီးကိုလုံးတလုံးမျိုးပေါ့လေကိုယ်နဲ့ဘာမှမဆိုင်မလုပ်ပဲအသာအနေနဲ့ကြားရတဲ့နဲ့တမင်သက်သက်ကိုချိန်ကုန်ခံသင်္မန်းခံဝေကုန်ခံပြီးတော့လုပ်တာအဲ့ဒီလိုတကူတကလုံးတဲ့ပရဟိတကြတော့တကူတကပရဟိတပေါ့အလူအလျောက်ပရဟိတဆိုတာကိုယ့်ရဲ့ပုံမှန်လုံးနေတာကိုယ့်ရဲ့အတ္တဟိတတဲ့လုံးနေတဲ့အတ္တမွေးဝါးကြောင့်လုပ်ကိုပဲစိတ်ကောင်းစေတနာကောင်းထားပြီးတော့အည်သွေးမီအောင်တန်ရင်ကြည့်အောင်စဉ်းစားမြင်အောင်လုပ်ပေးနေတယ်ဆိုရင်လေပရဟိတဖြစ်သွားတာပဲတကူတကကြီးလုပ်ပေးတာတော့မဟုတ်ဘူးကိုယ့်ရဲ့တမင်ဝန်ကြောင့်လို့ကိုယ့်အလုပ်လို့ပဲကောင်းကောင်းလေးဖြစ်အောင်လုပ်တယ်ဆိုရင်ပရဟိတဖြစ်သွားတာပဲဆိုတော့ဒီရောက်တဲ့ပုဂ္ဂိုလ်ကလည်းကိုယ်ရောက်တဲ့ပစ္စည်းတွေကိုအကြည့်သွေးမှန်မှန်တန်တဲ့ဆန်းချင်းလက်လက်ဆက်ဆက်လေးဖြစ်အောင်လုပ်မယ်ဆိုရင်ပရဟိတမဖြစ်ဘူးလားဖြစ်တာပဲရည်သွေးမကောင်းတဲ့ပစ္စည်းသုံးရတဲ့ဇီဝလူကဘယ်လောက်ဆင်းရဲရမလဲဘယ်လောက်ဆင်းရဲရမလဲအဲ့ဒါကိုကကောင်းကောင်းလေးတွေပဲလုပ်ပြီးတဲ့ဆိုရင်သူတော်ရဲ့ရုပ်ကိုဆောင်ရပြီးသားဖြစ်သွားတာပဲသူကမုန်းလုံးနဲ့လုပ်ငန်းလုပ်တဲ့သူဆိုတော့ကိုလှုပ်လိုက်တဲ့မုန်းကိုအာဟာရတူပါအောင်ပစ္စည်းစစ်မှန်အောင်လုပ်ပြီးတဲ့ဆိုရင်ဒါပရဟိတလုပ်တယ်လို့ခေါ်တာပဲကိုကခိုးလိုက်ပြီးသားခိုးလိုက်ပြီးနော်ကိုလှုပ်ကိုလှုပ်တဲ့ဆိုမဲ့ပရဟိတမဖြစ်တော့ဘူးခိုးတာနဲ့ခိုးတာနဲ့ကလည်းသဘောရင်းကထက်ဆင်ဆင်နော်အကူအကူပဲသဘောပေါက်လိုက်တော့ပေါ့လေအသေးစိတ်ကိုကြောတော့ဘူးအဲ့တော့ကိုယ်လုံးနေကြကိုယ့်ရဲ့သမီးဝန်ကြောင့်လို့ကိုမခူပဲမခူပဲနဲ့အည်သွေးကောင်းအောင်ဒီနေ့ပဲနဲ့အည်သွေးမှန်အောင်ပေါ့လေလုပ်မယ်ဆိုရင်လည်းပရဟိတဆောင်ရည်ပြီးတာဖြစ်တာပါပဲအဲ့တော့ထင်ရှားကြိုကြမှာမဟုတ်မထင်ရှားမကြိုကြလည်းပရဟိတကလုပ်ရမယ်အမြင့်မှာပွင့်နေပင်မြင့်မှာပွင့်နေအစဉ်ပန်းကမှလောကကြီးကိုပွင့်ပြန့်စေတာမဟုတ်ပါဘူး။မြေမှာလောကကြီးကိုသတ်ပစေတာမဟုတ်ပါဘူး။မြေမှာကပ်ပေါက်တဲ့စိတ်ထဲပန်းလေးကလည်းလောကကြီးကိုသတ်ပစေတာပါပဲ။အမြင့်မှာပြည့်တဲ့သရေပြီးကမှလောကကြီးကိုထူမြေစေတာမဟုတ်ပါဘူး။မြေကြီးမှာကပ်ပြီးတော့ပြီးတဲ့စတော်ဘယ်ရီပြီးလေးကလည်းလောကကြီးကိုထူမြေစေတာပါပဲ။ငကျင်းစီပြန်ငမြင်းစီပြန်မှာလူတွေကိုအားရှိစေတာမဟုတ်ပါဘူး။အားလီဥက္ကတုငါတလဲရုံးကြော်လူတို့ကလည်းလူသားတွေကိုအားရှိစေတာပါပဲဒါတော့ရှိရနေရမှမတစ်ဖြစ်မှဥက္ကဋ္ဌရှိရမှငြင်းမှုရှိရမှရှိတဲ့ကနေပြီးဆောင်ရမှဆိုတဲ့စိတ်မျိုးမဝင်မှုပဲနဲ့ဘယ်နေရာကဘယ်နေရာနေရာကိုကြောင့်အများကြီးရှိဆောင်ရင်ပြီးတာပဲဆိုတဲ့စိတ်လေးမွေးမယ်ဆိုရင်ပရဟိတကုသိုလ်ကြီးအများကြီးရနိုင်မှာလားရနိုင်ပါလေဒါကျိုးသူတဲ့စလုံးကြီးနဲ့ဆက်ဆက်ပြီးတော့ပြောတာပါနော်အဲ့တော့ယတတိသာလို့ခေါ်တဲ့တိသာကျော်သူဆရာမြတ်စွာဘုရားရှင်လက်ထက်တုန်းကရှိခဲ့မှုပါတယ်သူမိတိသာကျော်သူဆိုတဲ့တရားမဟုတ်ပါဘူးမြတ်စွာဘုရားဖျားခြင်းမင်းဤမှာမြတ်စွာဘုရားကိုကနာနုသွန်းကပ်လို့လေတော်သူသာတာရဲ့သာပါပဲဒီဘက်ကခြံလာတော့လူစံအိမ်မိုးစံအိမ်ဆောင်းစံအိမ်နဲ့တိုင်ကြီးသုံးခုမှာတက်လဲပြီးတော့ကာမကံခြံလာပြီးတော့စဉ်းစားမြင်မြင်ခံစားရတယ်သူ့ကိုပြောပြကားရတဲ့သူတွေသူ့ကိုကူးစုယူရတဲ့သူတွေဟာတကားဆောင်ကအစအကုန်လုံးအမျိုးသမီးတွေပြီးပဲ။ဒီနေ့တော့ရပဲအမျိုးသမီးတွေကသူဆိုကြကပြကြရှိုးပြီးနေရတဲ့အချိန်မှာသူကစောစောအိပ်ကျော်သွားတယ်။စောစောအိပ်ကျော်သွားတော့ဂျန်နဲ့သူ့ပြေကားရတဲ့ပုဂ္ဂိုလ်တွေကလည်းသူတို့တခင်အိပ်ပြီဆိုတော့သူတို့လည်းအိပ်လိုက်ကြတာပေါ့လေ။အဲ့တော့စောစောအိပ်တဲ့အတွက်ယတသတိသားလည်းပဲစောစောလိုးလာတယ်လို့လာတော့ညလုံးမီးအောင်ကြီးကလည်းညလုံးပေါက်ဆွန်းထားတာဆိုတော့ညလုံးပေါက်ဆွန်းလိုက်တဲ့မီးရန်အောက်မှာကကြီးတွေအလုံးအယုံအိပ်နေကြတာတွေ့လိုက်တယ်။
တချို့ကစောင်းလေးပိုက်တချို့ကဦးစီဦးဖက်လို့တချို့ကဒုဘက်ကိုကိုင်းလို့တချို့ကတတွေတွေအဘုတ်ကြီးတွေယူစီးလို့တချို့ကစင်းနေပြိုခဲပြန့်ကျင်းလို့တချို့ကသွားကြည့်လို့တချို့ကကြံရံကြံနဲ့ပြောကြရန်လျှောက်ပြောလို့ဟောက်တဲ့သူကဟောက်မှောက်တဲ့သူကမှောက်လန်တဲ့သူကလန်နန်တဲ့သူကနန်အဲ့ဒီညီဝင်လည်းညီလိုက်ရရင်လိုက်ရရသတိသားက"အိုးဆက်ဆုပ်စရာကြီး""အိုးညွန်စရာကြီး""လောကကြီးကဖြစ်ကုန်ပြီလေ""လောကကြီးရက်ဆက်လိုက်တိုင်း""လောကကြီးနှိမ့်ဆက်လိုက်တိုင်း""ခန္ဓာကိုယ်အကောင်ပုံထဲမှာကြီးလေတာအပုပ်တွေတောင်းထားတာပါလား""ခန္ဓာကိုယ်အနံ့ဆူကြီးထဲမှာကြီးလေတာအနံ့ဆူတွေအနံ့တိုးတွေစိတ်ဝင်နေတာပါလား""အိပ်ပျော်နေရတဲ့ဒီညီဝင်ကိုကြည့်ပြီးတော့တာဝန်ခတွေကြီးကျင်ဖြစ်ပါတယ်"အကြီးကြီးကြီးတော့ဘုရားကမသိမပြီးတော့ပဲညာပြန်ချင်းအင်းကနေဆက်သွားတယ်တောထွက်သွားတယ်ပေါ့လေအခုတရားနာပြီးတော့ညာအိတ်တဲ့ချင်းကိုတင်းရင်းလို့ရတဲ့ချင်းကိုဘယ်မှာအိနေလို့မတွေ့ဘူးလားပြီးတော့တန်ဝေကဖြစ်လားတန်ဝေကဖြစ်ရလားဟာလားဇနီးကမောနီယာအိတ်တဲ့ဆိုရပါဆိုခင်မောလည်းကနိုးလားဇနီးကအိတ်ပြောလို့ကိုကနိုးလာတဲ့ချင်းသတိတည်းကြည့်လိုက်တော့အဘိုးကောင်ကြီးညွန်ပြာကြီးတွေညင်လာချစ်စရာလေးလို့မြင်တယ်အိတ်နေတာလေးပဲကြည့်မအိတ်နေတာလေးပဲစမျိုးလေးချစ်စရာကောင်းတယ်လေဆိုပြီးတော့ရှုပ်ကနေတောင်နိုင်ညံနားလာရောပါနော်မကဘိုးကယူလေးတွေကြည့်တော့တရားတကားအဘိုးကြီးတွေဘာတွေယူသီးမနေဘူးလားအဲ့ဒါပဲနိခမသက္ခံအာနေတာနဲ့အာကောင်းတာနဲ့ကြွားတာနော်ဟိုအာနေတယ်လို့ပြောရတာမဟုတ်ဘူးနော်တဘောကိုပြောတာပါပါရမီကြီးနေတဲ့ပုဂ္ဂိုလ်များကြတော့သူများတွေအိတ်တွေကကြည့်ပြီးတော့ကိုယ်တောင်းဝင်ကြတယ်ဖြစ်အဲ့ဒါနဲ့အိမ်ကနေဆွဲဆွဲလိုက်တော့လည်းအိမ်ကလည်းလုံးလုံးပိတ်ထားတာပဲအိမ်ဆောင်တဲ့တွေကသူများတွေလို့ကူမှဆိုလို့ဆိုပြီးအိမ်ငါးတွေကထားတယ်ပြီးဖွင့်ပေးထားတယ်ရုပ်ထွက်တော့လည်းညာကြီးမို့ထုတ်ဆိုတော့ယူတကားကြီးကလည်းသိချတာပဲဒါပေမဲ့ယူဆောင်တဲ့တွေကတကားကြီးအကုန်လုံးဖွင့်ပြလိုက်တယ်တောထောင်းတဲ့ပုဂ္ဂိုလ်ဆိုတာနတ်တွေကမကူညီဘူးလားကူညီတယ်ဒါပြန်ပါလို့ရှင်ပြကနေကျတော့နတ်သွားပြတာပဲကူညီအောင်တော့လားနတ်တွေသွားပြနေပြမလို့ပါဘူးကိုယ်သာတကယ်လို့တကယ်ကုသိုလ်ဘုံကံရှိတယ်ဧကမတ္တကအားကောင်းတယ်ဆိုရင်နတ်တွေကကူညီကြမှာပါပဲရှင်ပြတဲ့ကိစ္စလည်းအောင်မြင်ကူညီမှာပဲရဟန်းကံတဲ့ကိစ္စလည်းအောင်မြင်ကူညီမှာပဲဘယ်နတ်မှသွားပြနေကြမလို့ဘူးသူတော်ကောင်းနဲ့ကိုဆိုရင်တော့သွားပြကြမလို့ပါဘူးသူတော်ကောင်းနဲ့ကသူတော်ကောင်းလို့လုပ်တဲ့ပုဂ္ဂိုလ်ကိုဆောင်းဆောင်ပါပါအခုယတသတိသာတောထက်တယ်ဆိုတော့လက်တွေကမကူညီဘူးလားအိမ်ဆောင်တဲ့ကလည်းအိမ်တကားကြီးဖွင့်ပြီးယူဆောင်တဲ့ကလည်းယူတကားကြီးဖွင့်ပြီးဒါဆိုမျက်စောမနေ့နေ့ကနေ့ကျတော့မျက်စောဆက်ခြင်းကလည်းတူပြီးတော့ပြီးတဲ့အတွက်ယူရအောင်တော်တွေကလည်းဆောင်းနေတယ်တသတိသာလည်းရောက်လာရောတရားဟောဟောတဲ့တရားနာပြီးတော့သောတာပန်ဖြစ်သောတာပန်ဖြစ်ပြီးတော့အေဟိဒီယဟန်ပြုပဲပေးပါလို့တောင်းမနေတဲ့ကြောင့်အေဟိဘိက္ခုခေါ်ပြီးတော့အေဟိဘိက္ခုယဟန်ပြုပေးမနဲ့လင်းတော့ခမေတော်တရားကြီးကသာပြောက်ကိုလိုက်ရှာမြတ်စွာဘုရားကစီးပြီးတော့တရားဟောဟောတော့ခမေတော်ကြီးလည်းလဲသောတာပန်ဖြစ်ခမေတော်ကြီးကိုဟောတဲ့တရားနာပြီးတော့ယတသီသာကယဟန်နာဖြစ်နောက်တနည်းကြတော့အိမ်ကျပြီးတော့သံပုံပင်တရားဟောတော့မေတော်ကြီးရောတဏီဟောင်းရောသောတာပန်ဖြစ်နောက်တော့တငယ်ချင်း54ယောက်လေသက်သောတဲ့တရားနာပြီးတော့သောတာပန်ဖြစ်ဖြစ်ပြီးတဲ့နောက်အိဘိကုယဟန်ပြုပြီးတော့တရားဆရာတော်ယဟန္တာရီဖြစ်ယတသတိတာကိုကျောင်းပြီးတော့လူပေါင်း58ယောက်တရားရည်ပြင်းနဲ့ကြားသွားကြတယ်ယတသတိတာအပေါင်းဝင်ဆိုတော့58ယောက်ပေါ့လေသူတို့တွေလူလူကူကူစင်းနေမဲ့နဲ့တရားရည်ပြင်းနဲ့ကြားသွားကြတာအားကြောင့်လေဘယ်ကုသိုလ်ကောင်းမှုကြောင့်လဲဆိုရင်အတိတ်ဘဝကကုလုံးကနာယီကုညီမှုအသင်ဖွဲ့ပြီးတော့စီရင်တော်ပါတယ်ဟမ်အားလေးထုတ်ပြီးတော့ပြပရရတယ်သူ့ဘာသာတင့်တယ်လားဗျညာသာဆိုတာမင်းမဲတင့်တယ်တဲ့မင်းတတိပ္ပဏတင့်တယ်တဲ့ယုတ်ကလကလကိုခြင်တွေရတယ်မင်းလို့ဒီလိုဒီမင်းရတာအမှန်ကတော့အတုပယတာဖြစ်ရမှာနော်သူ့ဘာသာဖြစ်ချက်မလားတင့်တယ်မင်းမဖြစ်ချင်ဘူးပေါ့လေအဲ့ဒါတမဲအတုပါမရှိခြင်းလေးပါတက်ရှိအတုပါကတော့ရှိပါ
तीनों उठा था वो ना अधुवा वैसे मलाता नारी वैसे उलाम नारा मती भी कबो भी उन्हें सब जो पूछे नहीं जो का ना अरे तेरी तेरी अधुवा तम्मे नगा चिंबी जो सेमने संगामने नहीं वर नहीं लो मैं सुबह दाऊ माँ चिंबी जिंगे सुने चिंबी सुबह लो दाऊ माँ ชาดาเมเนียชาดาเนี่ยกูจะกูมันเนี่ยจริงๆบ่เลยชื่อดีๆเปลี่ยนพี่แล้วอรุบะตบชื่อโหลไม่เอาล่ะชื่อตัวเนี่ยจริงๆถั่วเลยอบุญนี่อยู่ซี้เลยอะชื่อมันน่ะจริงจังซะล่ะไม่รู้ป่ะเนาะอะไรมันเนียชาเนี่ยตัวเลยอรุบะกับมันน่ะจริงจังหมดมันดังกลางๆไอ้อย่างเนี่ยมันสั่งเนี่ยท่องท้าบ่เนาะแต่จะไอ้อย่างที่เราจริงกลางๆนี่มาดูค่ะเช่นชาซงก็รอจริงๆงั้นเนี่ยมาจริงๆซะเนี่ยเฉย ขณะกูได้กับมวยดาลีนี่ถั่วล่ะนานาลีนี่ถั่วล่ะซารุงกับมวยดาลีตาราลานานาลีตาราอ๋อซารุงก็รอมวยดาลีนี่ถั่วล่ะเหรอนานาลีนี่ถั่วล่ะดาจิ้นดีขณะกูนี่อ่ะกูตะแม่ติดๆๆมวยจันนี่แล้วต้องจ๋าอยู่ตัวบ่เนาะเปลี่ยนบักก็บลาบไปมวยจันเนี่ยอย่าคิดดีขณะกูเนี่ยชิชุไล่ขึ้นมานะนานทัวร์ออกอ่ะ ခန္ဓာကိုယ်ပစ္စည်းအတွင်းနဲ့ထိတာမပြောပါနဲ့ခန္ဓာကိုယ်အပြင်ပိုင်းနဲ့ထိတဲ့အင်းကြီးလုံကြီးတောင်မှသူ့အတူဉာဏ်လေးကျော်ဖို့ထားလူဦးလေးတိုက်တယ်လူဦးလေးတိုက်ထားတဲ့ဆိုရင်ပုံမွေလေးတန်းတန်းခန္ဓာကိုယ်ဝယ်လဲဝယ်လိုက်ရောချွေးတွေပါတွေပြီးပြီးတော့နန်းသွားတာပေါ့တည့်ရဲ့ပဲဝယ်လို့ရတယ်နော်ဟိုဒီပူလိုက်တဲ့ဒီသားဆိုရင်နော်ပူပြီးတော့တောင်ချွေးတွေထွက်တဲ့အတွက်ပူနန်
ြင်မှန်းကြည့်ရတာမှလောက်နေမှာတော့ခန္ဓာကိုယ်အတွင်းနဲ့ရှင်းတော့ဘာပြောကောင်းမလဲအမြဲတမ်းပိုးတဲ့မုံကြီးကိုစားကြည့်ပေါ့လေစားပြီးစတဲ့ဝါပြီးတော့အကုန်လုံးမပြိုခင်လက်ကလေးနဲ့နည်းနည်းလေးချီပြီးတော့နမ်းကြည့်ပါဦးနမ်းကြည့်ဘူးလားနမ်းမကြည့်ဘူးလို့တခါတလေစားတော့ပြီးတော့သတိဝါဒီစီကျော်ပြီးတယ်ခုပဲစားပြီးသွားတယ်ခုပဲသွားကြညက်တယ်တခါခုပေါ့ကိုယ်နဲ့ကျော်လို့ဖြစ်ဖြစ်အသားစားလေးပဲဖြစ်ဖြစ်စားပြီးကစားပြီးသွားကြညက်တဲ့အားလေးကိုလက်ကလေးနဲ့ထုတ်ပြီးတော့နှာခေါင်းကြည့်တူပြီးတော့နမ်းကြည့်ပါဦးမွေးတယ်လားနည်းနာနဲ့ခဏပိုင်းလေးကြည့်ဖို့ပဲအနန္တကကူးဆက်သွားတာပဲအချိန်တိုင်းကြာတော့ကြည့်တော့မနှံဘူးပေါ့လေဒါပေမဲ့နန်းတာပါပဲအဲ့ဒီချိန်လေးဒီမှာလည်းအာဓိပသဘောဆင်ခြင်လို့ရတာပါပဲရေငန်းထဲမှာကြီးကြီးဆွလို့ရှိရင်လည်းဒီခန္ဓာကိုယ်ကထွက်လာတဲ့ကမွေးတဲ့ကဲတာတစ်ခုမှမရှိဘူးနန်းနာသွားတာကြည့်တယ်ဆိုပြီးတော့အာဓိပသဘောဆင်ခြင်လို့ရပါပဲသင်္ကြန်ကိုသွားပြီးတော့မိသိယဘူးမှာအာဓိပဆင်ခြင်လို့ရတာမဟုတ်ဘူးနော်အဲ့တော့နိုင်ရည်ပြီးမှုလို့လုပ်တဲ့ပုဂ္ဂိုလ်တွေဆိုရင်အတုပါဒဘောနဲ့ဆင်ခြင်ရမယ်မရဏသတိပေခြင်းတရားကိုလည်းဆင်ခြင်ရပါမယ်တကြောင်ဆုလိုက်ပါပေမြကအယလာဘဝလူမြောက်စီယတတတိရတဲ့ဘဝလူမြောက်တဲ့အစီအယလာမတော်ဘူးလားသာသာတယ်အဲ့ဒီလိုလှကြတယ်ဆိုတော့အပင်းမြက်တယ်ပင်းမြက်တယ်ဆိုတာဒါနသဘောဒါနကုသိုလ်အနေနဲ့ပြီးတာကြီးပဲမဟုတ်ဘူးနော်အတုဝကံစီးဆက်နေဆိုတာလေပြီးဆက်တာပဲကောင်းသောပြီးဆက်ခြင်းညတ်သောပြီးဆက်ခြင်းပေခြင်းတရားကိုနှလုံးသွင်းဆင်ခြင်းတာလေညတ်သောပြီးဆက်ခြင်းကောင်းသောပြီးဆက်ခြင်းလေအဲ့ဒီလိုအပင်းမြက်လေးဆိုတော့အရာသာမရသာပြီးတော့ဘဝလုံးလုံးနဲ့ရှားနံပါတယ်ကဲဘာမျိုးဟုတ်ဘူးပြန်လေသမုတ်တစ်ခုလုံးတွဲပြီးတော့တစ်ခေါက်ဆူကြည့်ပါဦးစမသိဘွက်ကိုဆူကြည့်မှတ်မိလားလားအစကမိနေနော်သူ့ကောင်းကျိုးသာမျော်လင့်ကကောင်းစွာပြီးဆက်လီကဲသူကြီးပဲသုံးခေါက်ဆက်လိုက်ပါဦးအတိမြကအယလား
अरे नहीं जी मुझे ये तन्ने के जिम्बले कहीं मामा पीसा गुरुजी शैला सरे तैयारी है तमारा ना दीवारे इगो जो मिले जो मैं तुझे चलो मन्नका ले ले ये कोई नहीं फला रहा थी नहीं कोई मुझे ना दिखाई देगा करूँ ना इसमें मैं नहीं कोई मुझे ये जिम्बले ऐसे मैं साथ आऊँगी पीरे पड़ी अरे होटल दिन है ना कावो तो कहाँ गले से खो यसी चीज़ है मतलब तो जो मस्त चीज़ हो गई, अरे मतलब जाली नहीं ले पा रहा हूँ, अरे मतलब तीजे दिया तो काम देने ये है कि जाली तो उन्हें तो आती, मोड़ आने जाली को आती, साइन में इलाज, साइन में नहीं लगा क्यों रो, तीजे आए देखा ही बाबा, साइन में नहीं चला मतलब तू तू ये है कि जाली को तीजे दिया मम्मी बामला काम भी रहूँ ना लूसूरा निजी ने लूट था रे जब तक हो गए निजी ने लूट था रे सलाह लगो गए रत्नाई में इलाज इन ऐलाम में तू कब जाली रहता परे और ले इन ऐलाम मामा है ना जरा लावा लाले मामा क्या को अपना बिया रहा है ले इन ऐलाम सबसे नजीले रहते हैं तो जरा वाला उन्हें जीता ना เล่นเองนายยีเรตีจีนเตียเสมอดังกระจายตะโกต้มใบลามีปาบะปรมาสงใบเตียเนี่ยสักกระเนะตะเนะตะโกสึกจะมาตะโบจาดาบ่ดูสุดายีจีเนี่ยลึกถ่าเดสะลั้นตะโกตะโบบ่าวยมอดังกระจายตะเนี่ยน้ำมันเลยมอดังกระจายตะโกเลยโจจาเลยไปสีดาเนาะดาลิก็รอน้ำมันเลยจะไปมีสีบ่าวดูสุดาดูสุดาก็น้ำเลยเนาะ ยีจีเนี่ยลึกถ่าเดสะลั้นตะบุกเลยมาลุจินน่ะไอ้เนี่ยสาเวจีเนี่ยคือถอดก่อนเนาะยีจีเนี่ยลึกถ่าเดสะลั้นตะบุกก็ยุคเทศน์บามาละไม่รู้เนาะตะกะจุจุบลูรู้บอกก็กูจุฉี่ตรงมาถ่ายไปก็ไม่ได้เพราะฉะนั้นนายจีโหสังฆามันพอเจอดิสนายจีจีโหสังฆามันเลยไม่ได้แต่อีซิซิโจเลยอ่ะ ดูสระญีจีเนี่ยลึกถ่าได้ตะลันตะบุกยุคเทศน์บามาละบ้าจองน่ะแล้วก็เสียอยู่ป่ะเนาะเตียตะวันเนี่ยตีตาสร้างจีเนี่ยก็ตึกหอดตาป่ะญีจีเนี่ยลึกถ่าได้หอดเดดูสระญีจีเนี่ยไปลึกถ่าได้โกตากูตันญีบาติมารานี่ตีเมปျ่อราลีตีเมจันนาลีตีเมช้อราลีตีเมลีราลีตีเมป่อราลีตีเมมาเปี่ยวจั้นช้อลีป่อสระปฐวีเตปฐวีสระญีจีเลยป่ะเนาะ အဲ့ဒါဒီပထဝီအဘောဒီဆောင်ရဲ့တတိယဘာခဏထားလိုက်ပါဦးမြေကြီးနဲ့လှုပ်ရတဲ့ဆိုတာရိုးရိုးရှင်းရှင်းကိုသိတာပါတယ်လူတွေစားကြတဲ့ဆိုတာကအင်းမီကြီးကတို့သာငါတို့စားကြတာအင်းမီကကလည်းတရားထွက်တာတော့မြေကြီးကထွက်တာပဲအင်းမီကြီးရဲ့ထင်မှာပါတယ်လက်တွေကမြေကြီးထင်မှာပါတယ်ရောစားကနေသူ့ယူပြီးတော့ရတာအဲ့တော့မြေကြီးကနေပေါက်တဲ့အင်းမီကြီးတွေစားလိုက်တဲ့ဆိုတော့အဲ့ဒီအင်းမီကြီးရဲ့ဒီစားထား
ံတွေကအသီးရွက်တွေစားပြီးတော့အသားနဲ့အသားတွေဖြစ်လာတာသူတို့စားတဲ့အသားတွေအသီးရွက်တွေထဲမှာလည်းမြေကြီးပါတာပဲအဲ့ဒီမြေကြီးကနေဖြစ်လာတဲ့အသီးရွက်ကိုစားတဲ့အသားငါးကိုပြန်စားတဲ့ဒီပါလေမြေကြီးပဲစားတာပဲမဟုတ်ဘူးလားအဲ့ဒီလိုဆိုတော့အသီးရွက်တွေဟင်းသီးဟင်းရွက်တွေအသားငါးတွေစားပြီးတော့ဖြစ်ပေါ်လာတဲ့အသွေးသားတွေနဲ့ပြီးဆောက်ထားတဲ့ဒီဟာမြေကြီးနဲ့လုပ်ထားတဲ့ဆရာမသင်ချဘူးလားဒါကလင်းအိမ်နိုင်ကတော့ဘယ်လိုအဓိပ္ပာယ်ရှိတယ်မလို့ပေါ့ကိုယ်ကလည်းကိုယ်သဘောပေါက်သဘောပေါက်တာပေါ့နော်ညဆောင်ပြာဟောတဲ့တရားတွေဆိုတာလေဖရာသဘောပေါက်စီချင်လို့ပေါက်ကြတာလားကိုယ်ပေါက်ချင်လို့ပေါက်ကြတာလားကိုယ်ပေါက်ချင်လို့ပေါက်ကြတာပေါက်ကြပေါ့နော်ဦးဇင်းတို့ကဟောတဲ့တရားလည်းပဲဦးဇင်းသိသိချင်တယ်လို့သဘောပေါက်တာလားကိုယ်ပေါက်ချင်လို့ပေါက်တာလားကိုယ်ပေါက်ချင်လို့ပေါက်တာဟုတ်တယ်ကိုယ်ပေါက်ချင်လို့ပေါက်မှလည်းတရားရတာလွဲမတဲ့နီးမမှန်ကန်တဲ့နီးမပြည့်စုံတဲ့နီးနဲ့သဘောပေါက်ရင်တရားမရဘူးပေါ့။ညဆော်ပြတရားတွေဟောတယ်။ဆုလို့ရှိရင်ဂါရာလေးတခုခေါ်လိုက်တယ်ဆိုတော့ပိသက်ကတသိန်းလောက်ရှိတယ်။အဲ့ဒီထက်မှတယောက်ပဲပြန်တန်းဝင်သွားတယ်။ခေါ်တာကတရားပဲ။ဒီသက်ကလုံးဒီအထိတ်ပဲပဲ။ဒါပေမဲ့တယောက်ကတော့ညဆော်ပြသဘောပေါက်သိခြင်းတယ်လို့တနည်းအားဖြင့်သူရမယ်မက်ခွန်လေးပါနဲ့ထိုက်တန်အောင်သဘောပေါက်သွားတယ်။သဘောပေါက်တော့သူတရားရသွားတာပေါ့။ကျန်တဲ့လူတွေကတော့ကိုယ်ဘောပေါက်ချင်တယ်လို့ပဲပေါက်ကြတာဆိုတော့သစ္စာတရားနဲ့လည်းတို့ယူဆသဘောမပေါက်တော့တရားမရကြဘူးပေါ့ဒီစကလုံးဒီစကလုံးမှာလေဒီအိဋ္ဌိပေဒီအိဋ္ဌိပေပါပဲအဲဒီကိုယ်ဘောပေါက်တယ်လို့ပြောကြည့်ရမှာပေါ့နော်
लू सोरा निजी ने लुटा रे सलान दबोगे निजी ने लुटा रे जोड़ क्यों वेलो मुझे अपने निजी ने लुटा रे सलान दबोगे लुट जोड़ा ले ठीक है की माँ बो सलान दबोगे वीडियो को ली बैठी की योजना कार को बैठी की बोली आम इन्हें सलान दबोगे गंज में नॉट सलान दबो सोरा चले बारे जवाने बारे अभियुंगले बारे उंगले बारे चीज आरी वंदा जारी ले बारे वन्ने जारी ले बारे ज्यादा सुनूंगा ज्यादा सुनने वीडियो ये बुआ माले वंदा जी वन्ने जी क्योंशन जी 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 सिंह जी छना जी सब ये जी ज्यादा रे सुनूंगा शीरे वीडियो ये बुआ मूवी करी का तेरे की दावशाओ सगमला सिंह ने के तेरे लिए त्याग मार चुका मूवी करी का तेरे की सगमला अन्येरा सिंह मोनी वाना जी वाने जी सिंह जी चना जी सारे ज्यादा न्यूज़ में तीसरा सारे वावा ताज़ा मुझे दूसरा सालाना बोलने लगे दूला दूरे निजी ने लोग सारा मुझे पता था बोले थे दूसरा निजी ने लोग सारे सालाना बोलते सागा में सागु जान द्वारा आसान दले हो गए थे ना नर्गाई सायु ले चीनी ले मम्मी तरफ जो नहीं रहा बोली दूसरा निजी ने लोग सारे सलाह दबों पे सागा ने सागु जानवारा आसान नहीं के बाद बोलो पीजें दिया लोग जाऊं पीजा सारा चलो वो बाप बाप ना सागा ने सागु जानवारा आसान नहीं तेरे तेरे सारे दिख रहे जा रहो मुहूर्ती अलग मुहूर्ती है मुहूर्ती देवी मरता है मुझे माँ बोल देवी का दिल रोबे याँ माँ ना देवी लोग जब बहुत देखते हैं याँ माँ बोल ना याँ माँ देवी लीचे में से लोग ले लूसादी लीचे को दूधिया के ने पीना नहीं देवो तो है तैयार है लूसरा तैयार वाले जा रहे हैं क्या दौरा माँ बोला लीचे फोटो को किया है बहुत देखते हैं मक्के ली जानते हैं मक्के जब जाने मामा जो उला मक्के जान सिया रहा हो सागानी सागा यहाँ द्वारा सादी गानी साला के रावण को बुला बावजूद वह सादी पति ने नीचे मुंहाजी ने साला है तो ये द्वारे से ले पति ने नीवो सादी पीछे फोटो चलो सागानी सागु यहाँ द्वारा को बुला तयां सागानी सागु यहाँ द्वारा आसान दले हो बारे सागानी सागु यहाँ द्वारा छानो मुछानु जावी में तरीसी यमागा कूप यहाँ द न्यादो असा सेनन न्यानो असा शिफुरो दूरे कुमा गुरु का मुशी ने लिया है तीमा वामा पूजा मलूलू दीवा मा तेंदिया चंदरे निभाये दादनी छेदे से कुमा गुरु का मुनि न्यायी छेदे से नंबोजर तेंद सांग चंदरे निभाये दादनी छेदे से माबो तेंमा तेंदे छेदी चंदरे निभाये दादनी छेदे से माबो दीवा खुदिया ना देखा गया तीमा चौगला तीमा प्योरा मगुई का बेटा दी माँ कोई सोचा है कोई नहीं जरा चीज़ को चीज़ ना तीमा बाजार जा रहे हैं सागा ने सागु जान द्वारा बांसा ने ले बामा को मिला मुनो तब में लेकिन दिवाया सारे नहीं जा रहे साल को दिवाया में से ना सानों में सामी में ना आ रहे दिवाये संदर्भ नहीं है बुआ समझिए बुआ अब नहीं जा रहे बुआ को यंग साया में से ना क्योंकि जो मन्ना बाबू पीछे के नाल दिवाम को ना और साम काम को और सागर के सागु जंगला बासान ले चले गए सांचु में से ना न्यायी जी बैठ तीजी इसे अकुई माँ सवागे ने जीनुए द्वारा लिखो हो गए थे ना तीजी इसे अकुई माँ सवागे ने जीनुए द्वारा लिखो लाइटें सीसे यूँ मारो सीसे यूँ मारो ना लाइटें सीसे बुवे सीजे हेलो चलो लाइटें सीसे तब बुवे लूरे जगह सिया तो न जाऊँ ना सेया पानो तीजी इसे अकुई माँ सबाकी में जीनुए द्वारा लिखो लाइफ में सिंसें तब हुए जुरे डिटेल लिखे ताऊ मेगा टाइल लिखे नवगु जीनुए द्वारे
ညဘက်ကလေးတက်လို့ရှိရင်တောင်းမဲ့ကိုကြီးနေသွားတယ်။လေကျောင်းနဲ့အတိုက်ပင်လေးစဘာပင်လေးဟာလေးကြီးပါပဲ။ကျူပင်လို့ဟိုပြားပင်လို့မောင်မပြားရှာကြည့်ရေးဆိုတာရှိတယ်မလား။ပြားပင်လေးကလေးကြီးရတဲ့ရင်းတက်လို့ပုံလို့လေ။အဲ့ဒါစဘာပင်လို့ဝါပင်လို့ဟာလေးကြီးရတဲ့ပြီးတော့အတိုက်ပင်လေးရင်းနဲ့ဖြူရှာတဲ့မကောင်းတဲ့အနေနဲ့ရှိတယ်လည်းမကောင်းဘူးပေါ့လေ။ကိုလူနဲ့တူဟိုလူပဲပါဒီလ
ကိုယ့်ရဲ့ပြဿနာဘဝမှာကျုံတွေ့လာတဲ့လောကရန်နေနောက်ဆုံးအနေနဲ့ပြောမယ်ဆိုတော့ပေကျင်းတရားပေါ့ပေကျင်းတရားနဲ့ကျုံလာမယ်ဆိုရင်လည်းအလိုက်တင်စီစဉ်တတ်ဖို့ပဲလိုတယ်လောကရန်နေနဲ့ကျုံရင်လည်းအလိုက်တင်စီစဉ်တတ်ဖို့လိုပါတယ်အလိုက်တင်စီစဉ်တတ်တဲ့ဆိုတာအခုလိုမျိုးကိုကျုံရင်ဟာအလိုက်တင်မယ်ဆိုပြီးတော့ပြောမှာပြောတာလား မဟုတ်ဘူးအဲ့ဒီလိုလိုက်တဲ့ဟုတ်ပြောတာမဟုတ်ဘူးမကောင်းတဲ့လူကိုကျုံရမှာမဟုတ်ဘူးစိတ်ညစ်တဲ့ကြောင့်လိုက်တဲ့မဲ့ရှိသလိုစိတ်ညစ်နေရမှာမဟုတ်ဘူးစိတ်ပျော်ရတဲ့လူလည်းလိုက်တဲ့မဲ့ရှိသလိုအရန်ကရောစိတ်ပျော်နေရမှာမဟုတ်ဘူးဝန်တာရတဲ့ကျုံဝန်တဲ့ကျုံအလိုက်တဲ့မဲ့ဆိုပြီးတော့အလွန်မင်းဝန်တာအလွန်မင်းဝန်နေရမှာမပြောတာမဟုတ်ဘူး အဲ့ဒါဘယ်လောက်ကြာမှာတည်ခြင်းနဲ့တို့သတ်မှတ်မှရပါမလားဘယ်အချိန်တည်တည်ရဲ့တဲ့ဆင်းမျိုးရှိနေရမှာအဲ့ဒါကုသိုလ်ကလေးကိုမြန်မြန်စစ်စစ်ကြည့်ပေါ့ကုသိုလ်စိတ်ကလေးဖြစ်နေတဲ့ဆင်းမျိုးမသိရဘူးလားတည်ရဲ့တဲ့အကုသိုလ်စိတ်ဖြစ်နေတဲ့ဆိုတော့တည်ရဲမှာမဟုတ်ဘူးအကုသိုလ်နဲ့တည်လို့ရှိရင်မကောင်းရာကြောင့်ဒီပဲရောက်မှာဆိုတော့ဖေးသေးပါတော့ကုသိုလ်စိတ်ကလေးဖြစ်
ကနေနဲ့ပြုံနိုင်လဲလိုက်ပြန်စီစဉ်နေကြအောင်ကျူးစားပါသေးတယ်နဲ့တပည့်ကျောင်းတော်မရှင်လဲကုသိုလ်အာယုတစ်ခုခုနဲ့အလိုက်တဲ့စီစဉ်နိုင်အောင်ကျူးစားပါကုသိုလ်တော့မသေးခင်မလုပ်ကြမလဲဆိုတဲ့စာအုပ်ထဲမှာလည်းတကယ်မသေးခင်အဆန်းပြေးကြည့်ကြရအောင်ဆိုတဲ့ကောင်းစဉ်နဲ့အခန်းတစ်ခုရေးခဲ့ဖို့ပါလေညအိယာဝင်တဲ့အချိန်ဆိုတာလေပြေးတဲ့အချိန်ပဲနော်အသေးလေးနဲ့ပြည့်တဲ့အချိန်ပေါ့အိပ်ပျော်တဲ့အချိန်ဘာမှမသိတော့တဲ့အတွက်အသေးလေးနဲ့ပြည့်တဲ့အချိန်ပဲအဲ့လိုအသေးလေးနဲ့ပြည့်ကံကြီးအချိန်မှာဒါနအာယုသီလအာယုသမထအာယုဝိပဿနာအာယုကုသိုလ်အာယုတစ်ခုခုနဲ့သုံးဖို့နှစ်ခု၊သုံးခု၊လေးခုလုံးနဲ့ထုံမှန်းထားတဲ့အချိန်သိခြင်းရကိုရင်ဆိုင်ဖို့အတွက်အသင့်အဖြစ်သွားတာပါလေတကယ်အသေးကြီးနဲ့ပြည့်ရတော့မယ်ဆိုတဲ့အခါအသေးလေးနဲ့ပြည့်ကံကြီးညအိယာဝင်ကံကြီးတော့ငါရှိသားကြတဲ့အာယုမျိုးတွေပေါ်လာပါတယ်အယောင်ကဒီအာယုံယူပြဖို့အတွက်ကလည်းတစ်နေ့လုံးကောင်းတဲ့အာယုံလေးနဲ့နေပြဖို့ကောင်းတဲ့ကုသိုလ်လုပ်ပြီးလုပ်ဖြစ်ဖို့ရည်ကြီးတာပေါ့။ဘာညာရဲ့အာယုံစဉ်းစားလို့ရှိရင်ဒီနေ့တစ်နေ့တာလုပ်ခဲ့တဲ့အကြောင်းအရာတွေစဉ်းစားလို့ရှိရင်ကောင်းတာတွေကြီးပဲစဉ်းစားမိအောင်ဆိုတော့တစ်နေ့လုံးလည်းကောင်းတာတွေကြီးပဲမလုပ်ဖြစ်ဘူးလား။လုပ်ဖြစ်သွားတယ်ကောင်းတာတွေကြီးပဲပြောဖြစ်သွားတယ်ကောင်းတာတွေကြီးပဲကျန်စီဖြစ်သွားတယ်ကုတ္တယနာပြတဲ့ကသေကံကြီးကြလို့ရှိရင်ဒါနနဲ့သီလသမထဥပဒနာကုသိုလ်မျိုးတွေမှာဘာနဲ့ပြည့်စုံရလဲဘာနဲ့ပြည့်စုံလို့ကြီးကျယ်လိုက်တာလို့ပဲပြောအောင်ပါမယ်နော်ကြီးကျယ်လိုက်တဲ့ဆရာကတော့လက်ပြန်ဟောမဲ့နာတော်ကြီးဓမ္မဒိသာခဏခဏပြောနေကြတာပါရန်ကုန်မှာဆင်းရဲပြောလို့ရှိရင်နန္တော်ဤဓမ္မဒိသာကလည်းပြောလို့ရှိရင်တော့ကြီးကျယ်လိုက်တာကိုပြောအောင်ပါချုပ်ချတဲ့သဘောနဲ့ပြောတာမဟုတ်ပါဘူးနော်ဒါနနဲ့ပြရတာလေကောင်းပါလေအဲ့လိုဆိုရင်ကိုအိယဝင်ကလေးရှိမှကိုပြုခဲ့တဲ့
လူမှန်ပြီးတဲ့ဆရာနေစားပြီးတော့ပြုခဲ့တဲ့ဒါနတွေကကိုယ်အနှစ်သက်ဆုံးကိုယ်စိတ်ချမ်းသာဆုံးကိုယ်အကျဉ်းနဲ့ဆုံးဒါနတစ်ခုကိုပြန်စံစားပါအနည်းဆုံးတစ်ခုပေါ့တစ်ခုတည်းမကပေါ်လိုက်ရင်လည်းစံစားပေါ့စံစားရတဲ့ဆိုတာဘယ်မှာပါသူသိဘူးလေဒီလောက်လေးနေမှာခုလောလောဆယ်ကိုစူးနေတယ်ဆရာမဟုတ်ပါဘူးဆံကတာပေါ်လာတဲ့ပြင်လေဆံကတော်ရှင်များပြောင်းမှုရှိတဲ့ဆံကတော်ရှင်များကိုဆွန့်လူရမှာလေဆွန့်လူရမှာလေဆွန့်လူရမှာလေလောလောဆယ်ကိုစူးနေတယ်လို့အာရုံပြုရမှာနော်ဒီတော်ဒီမှာစိတ်သင်္ကန်းတွေဘာတွေကတ်နေဘူးလေဆင်းလေမြတ်စွာဘုရားရှင်ရွှေသင်္ကန်းနဲ့ပြုတော်ပါလေမြတ်စွာဘုရားရှင်ကိုရောသာဇီတော်မြတ်ကိုရွှေသင်္ကန်းကတ်လူပါလေကတ်လူပါလေလောလောဆယ်ကိုကတ်လူနေပြီးခံစားရမှာအဲ့လိုအဆင်ပေါ်လေကိုပြုခဲ့တဲ့ဌာနတိတွေကကိုအကျိုက်ဆုံးခုကိုစဉ်းစားပါဒါလေးသိချင်းတရားတွေလိုက်တဲ့စီစဉ်နေတာပဲနော်သီလသီလနေနဲ့လေသီလပြန်စဉ်းစားလိုက်တော့ဘလုံးနဲ့ကြီးပေါ်လာမှရှင်းမယ်နော်အဲ့တော့ဟိုအဝိရိယဟာပြန်မစဉ်းစားနဲ့အိယာမဏိဘာဘာသီလကြီးယူပြီးတဲ့တင်ကစားပြီးတော့အခုကောင်းမောကောင်းချတဲ့အချိန်ကြီးမကြိုးသေးဘူးဆိုရင်ဒါငါးပါးသီလလုံးရဲဆိုပြီးတော့ဝမ်းသာရမှာပါပဲသမထအနေနဲ့လေအနည်းဆုံးတော့ဗုဒ္ဓဘာသာမေတ္တာဒီနှစ်ခုလောက်တော့ပွားသင့်တယ်အရဟံသမ္မာသမ္ဗုဒ္ဓပါဠိတစ်စိတ်ရွတ်တာမျိုးမဟုတ်ဘဲနဲ့ဘုရားပုံတော်လည်းအာယုံကြီးပြုမြတ်စွာဘုရားရှင်ရဲ့ဂုဏ်တော်ကိုမြမလို့သိကြရင်တကယ်တမ်းနဲ့လည်းကြည်ညိုရမယ်အရဟံရှင်အရဟံအရဟံလူကြီးရွတ်တာမျိုးမဟုတ်ဘဲနဲ့ကိလေသာချင်းဆင်းတော်မူသောမြတ်စွာဘုရားမြတ်စွာဘုရားရဲ့စိတ်လေးမှာလောဘဒုက္ခစတဲ့ကိလေသာအကြီးကြီးတွေဘာမှမရှိဘူးတန်ရှင်းနေတာပဲကိလေသာအမှုလောင်တွေဘာမှမရှိဘူးအီးချမ်းနေတာပဲအဲ့ဒီလိုလက်ဆက်ဆက်ရဲ့စိတ်ဆင်မှာကိလေသာအမှုတွေပြင်းစင်နေတာကိုအာယုံယူရမယ်။ပုံတော်ရောပုံတော်ရောအာယုံယူလို့ရပါမယ်။ပြီးတော့တတဝါအားလုံးညမှချမ်းသာကြပါစေ။မေတ္တာဘာဝနာပွားများလို့လည်းရပါရစေ။ပြီးတော့မှသာသီဝါလေးပဋိပတ်လေးဝန်တိုင်းဆက်တိုင်းဖြည့်နေတဲ့သဘောလေးအာယုံယူပြီးတော့ဝင်နေတဲ့တည်းသလုံးမဆူလည်းပဲဒီဖြည့်တိုင်းဖြည့်တိုင်းဖြစ်နေတဲ့သဘောလေးကိုလူချာပြအောင်ကြည့်တူးတဲ့သဘောတူးတဲ့သဘောပူတဲ့သဘောအေးတဲ့သဘောစသဖြင့်ချင်းသဘောလေးကိုလူလူရှိပါလေ။ဉာဏ်ရည်တွေဖြည့်ဖြည့်လေးမြင်လေကိုမြင်တဲ့ဖြည့်တဲ့တွေကြည့်နေရုံပါပဲ။ဝင်လေထွက်လေမရနိုင်ဘူးပါဘူး။လဲလျောင်းနေတဲ့အချိန်မှာသင်ရှားတဲ့ရုပ်အာရုံပဲဖြစ်ဖြစ်နာမ်အာရုံပဲဖြစ်ဖြစ်ရှုမှတ်လို့ရပါပြီ။ကရင်ကျန်းနဲ့ကရင်ခင်းနဲ့သိရခင်းနဲ့ကြော်လေးနဲ့ဖြစ်နေတဲ့သဘောလေးလည်းရှင်းမလို့ရတာခန္ဓာကိုယ်ကနောင်တင်းတင်းလေးဖြစ်နေတဲ့သဘောလေးလန်နေတဲ့သဘောလေးလည်းရှင်းလို့ရတာစိတ်ထဲကတွေးမိတဲ့အတွေးလေးတွေကိုလည်းရှင်းမလို့ရတာပဲခုနတင်းခဲ့တဲ့ဒါနသီလသမထဘုရားနာမည်မေတ္တာကြောင့်ကိုယ်စိတ်ကလေးကြီးနေနေတာဝမ်းကြောက်နေတာလေးကိုလည်းစိတ်ဓာတ်ဥပဒနာသဘောနဲ့ရှင်းမလို့ရတာပဲနောက်ဆုံးတော့ဥပဒနာလေးနဲ့သိလိုက်ပေါ့သုံးသီးသီးမရှိမှတ်တာကိုဆိုရင်လည်းသာသီးဝါကြီးသတိခဲ့ပြီးတော့ဝင်နေထွက်နေလေးခြေတိုင်းပြီးပြီးတော့ဝင်နေထွက်တဲ့ရှုမှတ်ရင်ထိလိုက်ပေါ့အဲ့ဒါဆိုရင်တကယ်အပေကြီးနဲ့ပေကန်ကြီးကြတော့ဆင်းသက်မဖြစ်ဘူးလားဖြစ်တယ်ဒါနာဟိုကိုကသမထဝိပဿနာနဲ့ပြီးမယ်လို့ဆုံးဖြတ်ထားပြီးမယ်တကယ်ပေကန်ကြီးကြတော့သမထဝိပဿနာပေါ်မလားဘယ်နဲ့လုံးမလဲဒါနာနဲ့ပြီးမယ်လို့ဆုံးဖြတ်ထားပြီးမယ်ကိုပေကန်ကြီးဒါနာပေါ်မလားဘယ်နဲ့လုံးမလဲဒါနနဲ့ပဲသိမယ်လို့အသေးဆုံးဖြတ်ထားလို့ရှိရင်သေကဏိဒါနအာယုံမပေါ်ရင်အလိုက်သိမ့်ဘယ်လိုစီစဉ်နိုင်တော့မလဲအလိုက်သိမ့်စီစဉ်တတ်ဖို့ပဲလိုတယ်တဲ့အလိုက်သိမ့်စီစဉ်တတ်ဖို့တွေမသေးခင်သေကံမသေးခင်အသေးလေးနဲ့သေတဲ့အိခဏိအချိန်လေးမှာဒါနကုသိုလ်နဲ့အာယုံယူပါသီလကုသိုလ်နဲ့အာယုံယူပါသမထဘုရားနာမတိမေတ္တာနဲ့အာယုံယူပါဝိပဿနာတတိပဌံနဲ့အာယုံယူပါတကယ်သေတော့မယ့်အချိန်ကျတော့အဲ့ဒီအလိုက်သိမ့်စီစဉ်နိုင်မလားစီစဉ်နေတဲ့ဘယ်ကုသိုလ်ကိုအာရုံပြုပြီးတော့သင်ကျင့်မယ်ဆိုတာဘယ်သူမှအတိအကျမသိနိုင်ပါဘူးဒါနအာရုံပေါ်လာလို့ရှိရင်ကိုယ်က၄မျိုးလုံးအာရုံပြုရတဲ့ဆိုတော့ဒါနလေးချက်ကလေးပေါ်လာတဲ့ဆိုရင်အလိုက်တဲ့စီစဉ်လို့မရဘူးလားရတာပဲဘုံတော်မေတ္တာနဲ့ကိုယ်ကလေးပေါ်လာတဲ့ဆိုရင်လည်းအလိုက်တဲ့စီစဉ်လို့ရတယ်ဝိပဿနာရှုထားတဲ့ဆိုရင်လည်းအလိုက်တဲ့စီစဉ်လို့ရပါတယ်ဒါကြောင့်အလိုက်တဲ့စီစဉ်တတ်ဖို့ပဲလိုတယ်ဥစဉ်တို့သဘောကြတာကတော့ဒါနသီလသမထဝိပဿနာ၄မျိုးထဲမှာဒါနနဲ့လည်းသိတော့မသိချင်ဘူးဒါဥစဉ်နေနဲ့ပြောတာပါသီလနဲ့လည်းသီလကိုအာရုံပြုပြီးတော့လည်းမသိချင်ဘူးမေတ္တာပွားပြီးတော့လည်းသိမသိချင်ဘူးပေးဂျနာကတော့ဗုဒ္ဓနုတ္တိပွားပြီးတော့လည်းဗုဒ္ဓနုတ္တိပွားပြီးတော့တော့လည်းကောင်းသာသီဝတတိကဝင်နေတဲ့လူသုံးမဟုတ်လေသင်္ချာရရုံနိုင်ရဲ့ဖြစ်ချက်ကိုမြင်အောင်ရှုပြီးတော့ဝိပဿနာအားထုတ်ရင်တော့လည်းကောင်းအဲ့လိုလေးပဲသိနေတယ်လူတွေများမှာလူအများအနေနဲ့လည်းပဲအဲ့ဒီလူလေးဟိုဖြစ်တဲ့လူတွေဟာမိတယ်ဘာလို့လဲဆိုတော့တချို့ကဒါနကုသိုလ်အံပြည့်တဲ့ဆိုရင်ကိုလူခဲ့တဲ့နေရာဆွဲတယ်ကိုလူခဲ့တဲ့ပုဂ္ဂိုလ်ဆွဲတယ်အဲ့ဒီလူဒါနပြုလို့တန်းလို့တဲ့စေတနာကိုရဲ့ပိုင်ဆိုင်တဲ့ပစ္စည်းဝတ္ထုကိုဆွန့်လွတ်လို့တဲ့စေတနာဓာတ်ကလေးကိုအာယုံမပြုမိပဲနဲ့
ကိုပစ္စည်းစုခံသွားတဲ့ပုဂ္ဂိုလ်တွေ့လိုက်တဲ့နေရာဒေသကိုဆွဲလန်းသွားတဲ့ဆိုရင်အဲ့ဒီဆွဲလန်းရနေရာမှာလည်းဖြစ်သွားတတ်တယ်။ဒုက္ခရီအနေနဲ့ဖြစ်တဲ့ဆိုတော်သေးရဲ့ဒုက္ခရီအနေနဲ့ဖြစ်ရင်မကောင်းဘူး။တချို့ကြီးကဒီမှာတရေ၆တယ်တရေ၆တယ်ဆိုတာရှိတယ်။ကျောင်းတကတရေတွေပါ။ကျောင်းတကတွေခုကျောင်းဆွဲပြီးတော့တရေဖြစ်နေကြတာ။ဒါကြောင့်ဒါနအနေနဲ့လည်းကိုယ်နေရာဒီနေရာဟိုလူဒီလူတွေမဆွဲချင်ဘူး။ဒါကြောင့်ဒါနလည်းစိတ်တော့မတွေးချင်ဘူး။မလွဲတာလို့ဒါနတီးရမယ်ဆိုရင်လည်းရွှေတကုံမြန်မာရှင်စင်္ကန်ကတ္တာတို့ဘာလို့စသည်အားဖြင့်ဖျားနေမှတ်တဲ့ဒါနလေးပဲတွေးရကြလဲ။ဒါတော့ရွှေတကုံကုန်းတော်ကြီးဆွဲနေရွှေတကုံနာကဟိုမဖြစ်တဲ့မဖြစ်ထိုက်တဲ့မိဘဝင်နဲ့သွားကြည့်ဘယ်နဲ့လုံးမလို့နော်။သီလအနေနဲ့လည်းကိုတွေးလိုက်ခါကျမှမလုံခဲ့တာသွားပေါ်လေမကောင်းဘူး။မေတ္တာပို့လည်းဘယ်လိုပဲပါကျမ်းမှဆန္ဒပါစေ။ကိုင်းနဲ့ကိုဖြစ်တဲ့ပြီကိုတန်ရောက်နေတဲ့သူကိုဆွဲလန်းနေတယ်ပြောပြီးပေါ်လာလို့အဲ့လိုကြီးဆွဲလန်းနေသေးရမယ်ဆိုရင်လေသိစမ်းမကြဘူး။ဒါကြောင့်မလို့ကောင်းတာကတော့ဘုရားကောင်းလို့ပြောတဲ့ဆိုတော့ဆွဲကြလည်းမလို့တော့ဘုရားရဲ့အကြီးအကျယ်ဘုရားရဲ့သွင်ရည်တတိလေးအာရုံပြုနေရတာကောင်းမယ်လို့ဒီလိုယူဆတယ်။နာသီဝလေးတတိတဲ့ဝိညာဉ်ဆွဲလို့သူရှိနေတိုးနေတာလေအာရုံပြုလို့လည်းဘာမှကိုယ်နှကောင်းကိုလည်းဆွဲကြမလို့ပါဘူးနော်။ယုံနဲ့ထင်ရှားတဲ့ယုံနဲ့ဖြစ်ချက်ကလေးနေနေလေအမှဆွဲကြမလို့ဝိသနုအနေနဲ့သဘောကျဆုံးကတော့ဗုဒ္ဓဉာဏ်တည်းနဲ့သိရတာရဲ့အာနာပါနသမထနဲ့ယုံနဲ့ဖြစ်ချက်ဝိပဿနာနဲ့သိရတာကိုကျိန်ဆုံးပါပြီ။အဲ့တော့ခုတရားနာပြတဲ့ကတော့ကိုသိဉာဏ်နဲ့ပြီးကြပါ။လူရင်းကတော့အလိုက်တင်ဖြစ်စင်တတ်ဖို့ပဲလိုပါတယ်။ဟောပြောခြင်းခန္ဓာကြီးတည်ရှိသွားပြီးဖြစ်တဲ့အတွက်ဝိသနုရဲ့ပြည့်စက်သူတို့ဤရလတရားကိုဒီနေရာမှာပဲဒီကုန်းချုပ်ပါတော့မယ်။တရားနာပြီတဲ့များအားလုံးလည်းသိကြကြပါအရေးအကြီးဆုံးစကားထောင်းတဲ့တရားနည်းကိုချုပ်ပါမယ်အပမဒီနာသံပါတိတာအပမဒီနာမမိမလဲရောမပေါ့မစပြင်းပြထက်တန်မှန်ကန်သောတတိတရားရှင်သံပါတိတာသီလတမာတိပညာဥစွတ်သောသိက္ခာသုံးပါးတို့ကိုကိုယ်စီကိုယ်ငါပြည့်စုံအောင်ကြိုးစားအားထုတ်နိုင်ကြပါစီကုန်တတိကေကူပြုထားတဲ့ကုသိုလ်ကောင်းကောင်းကိုရည်စဲချပြီးတော့အရာတန်ပြေဝင်ကြရအောင်အလုံးမဲ့လိုက်ဆူကြပါဤဓမ္မီပုံညာနိဗ္ဗာန်တပစ္စယောဟောတုဘုရားတမီးတော်တို့ယနေ့ယခုပြုလို့အားထုတ်ရသောဒါနကုသိုလ်သီလကုသိုလ်ဘာဝနာကုသိုလ်ဝိယဝိသကုသိုလ်ဓမ္မတဝနာကုသိုလ်ဓမ္မတဝနာဆိုတရားနာတဲ့ကုသိုလ်ပေါ့ဓမ္မစေတနာကုသိုလ်တရားဟောရတဲ့ကုသိုလ်ပါအစရှိသောကုသိုလ်ကောင်းမှုအစစူသည်ဆင်းရဲခြင်းရာနိဗ္ဗာန်ချမ်းသာ၏အထောက်အပံ့ဖြစ်ပါစေသတည်းဤကောင်းမှုတို့ဤအဖို့ပါကသို့ဤဒါကြောင်းတိုက်တော့မဟုတ်ပါဘူးနော်ဤရက်ွယ်ဤမျိုးရွာဤပတ်ဝန်းကျင်၌ဤကြကုန်သောပုဂ္ဂိုလ်တ attva များနှင့်တကွာသက်ကြဝလာနန္ဒ၌ရှိကြကုန်သောလူနတ်ဓမ္မတတဝါအားလုံးသူအားအမြပြေဝေပါကုန်၏အမြရရွေတတဝါအားလုံးကိုစိတ်နှစ်ဖြာကျမ်းမာချမ်းသာ၏လူရသန္တာဤဝကြပါစီအမြဝင်ပါ